အဲ့ဒါကိုလည်းပြီးတော့ရှင်ပြားရဲ့အဲ့ဒါကိလမလာဒီလောကပေါ်မှာရှင်ပြားလို့မြင်သွားတဲ့မြင်ခဲ့တဲ့ဟိုပါပေါ့နော်အဲ့ဒီအဲ့ဒါကိလမထာကလူယောဂနဲ့ပတ်သက်ပြီးရှင်ပြားအမြင်ဘလို့ပြောင်းသွားလဲဆိုတာလေးသိကျင်တယ်ဗျာပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအရှင်ပြားလည်းတပည့်တော်ထင်တယ်ဗျာအရှင်ပြားသာသနာ့ဘုရားတော်ကတော့အဲ့ဒီအဲ့ဒါကိလမထာနဲ့ပတ်သက်ပြီးတော့ဘယ်လောက်ကြီးဟိုမြင်ထဲမှာသိရှင်းခဲ့ပုံမရဘူးလို့တပည့်တော်မြင်တယ်ဗျာကျေပါဘူးဗျာဟုတ်ပါအတက်ကိလမထာဆိုတာလဲဘာပန်းတောင်မသိပါဘူးကာဘာဒုခာလကနိယောဂဆိုတာလဲဘာပန်းသိပ်မသိပါဘူးဟုတ်ပါဘူးဆိုတော့ဒီဘက်စက်ကြာတော့ကတော့ဘာလေ့လာရမှာမဟုတ်တာပေါ့လားဟုတ်ပါဒီဘက်စက်ကြာဆိုတာတော့ခုနည်းတင်စားတဲ့မှာမပါဘူးလေအဲ့လိုပဲရက်ထဲမှာဟိုဘုတင်နေပါလေဒီပြောရွတ်ကြတာပဲရှိတာပဲပေါ့လားအဲ့ဒီကုဏကပဲ့ပါဟုတ်တယ်တော့တကြကြာအဲတို့ရဲ့အကျုပ်ကိုတရားပွဲပင်တယ်တမအဲတရားပွဲပင်တယ်တို့ရွာပင်တာပေါ့နော်တို့ရွာလေးရွာချင်းမဟုတ်ရွာခတ်သေးလေးတွေပါပဲတမအဲတို့ကဝတ်တင်းတယ်ရှိတယ်တို့ရွာကဝတ်တင်းချာမျိုးသားဝတ်တင်းရောမျိုးသမီးဝတ်တင်းရောရှိတယ်ဒါနဲ့ကျုပ်တရားပွဲပင်တာကျုပ်လည်းတရားဟောမှာပေါ့နော်ဟောတော့အဲတရားပလင်ကိုထိုင်ပြီးရယ်ဆိုပဲရှိပါထိုင်နေကြတယ်ဟိုတင်းကလူ40ယောက်တယောက်တစ်ဆယ်လောက်ရှိတယ်ဒီထိရဓမ္မစကြာတွေရွတ်ကြလာတယ်ဟုတ်တရားမဟောရသေးခင်ပေါ့နော်ဓမ္မစကြာတွေရွတ်ကြတော့ဟောသူတို့ကဓမ္မစကြာတွေကိုတော့ရွတ်ပြနေလို့ဆိုတော့ငါတို့ကလည်းပဲဒီဓမ္မစကြာတွေကတရားကိုဟောဖို့ကောင်းတာပေါ့ဆိုတော့ဟုတ်ပါကျုပ်ကလည်းဓမ္မစကြာဟောတော့ပေါ့ဗျာအဲ့ဒီနေရာဟောသလားနောက်နေဟောသလားတော့ပြောတာဗျာတရက်လောက်ညပဲပါတရားဝဲပြထားတာဟုတ်ပါတရက်ထဲပဲဗျာလို့တော့လည်းထင်ပါတယ်ကြာလဲကြာတော့နေဖြစ်တယ်ဒီမှာမေ့တော့နေ40ပါဟုတ်ပါဗျာအဲ40တော့နေလားဗျာကတော့ဟုတ်တယ်တကယ်တော့ဓမ္မစကြာကအတ္တကိလောထာနိယောဂလို့ဆိုရဟာရတကယ်တမ်းဒီမကောက်တတ်တယ်ဘောကောက်တတ်တယ်လို့ဖြစ်မယ်အဲ့ဒီမှာရောက်တဲ့အခါကျတော့သဘောတဘာတိပြီသဘောတဘာတိပြီဆိုတာတော်တဲ့နေရင်ကနေပြီးတော့ဘုရားရဲ့သဘောတရားကိုတိသွားတာပေါ့နော်ဘုရားဘုရားကိုအခြေကထင်တာကအဲငါတို့ဘုရားတကယ်ကိုပါရမီဖြစ်လာကြရတာကိုကဘာပေါင်းကိုအများကြီးဖြစ်လာတာတော့ဟိုအဲ့ဒါမှသူ့ရဲ့အကျွတ်တရားကိုရပါတယ်ပေါ့တော့ရပါတယ်လားပေါ့သူတော်ကအဲ့လောက်ကြီးဖြစ်လာတယ်ဆိုရင်သူကတော့သာသနာဆိုလည်းတွေးကိုတွေးဘူးဟာဟုတ်ပါဘူးအဲ့လိုဆိုတော့အခုသာသနာတွေးရတယ်လို့ဆိုတော့ခုဘဝမှာတော့ဘုရားရဲ့တပည့်ခံမကိုကတ်တယ်ခုတဘဝလုံးပြပဲကိုကိုပေးလိုက်တော့ဘူးเนาะဘသူကတောင်းတော့ကိုကိုမပေးနဲ့တော့ဘသူကြိုက်ကြိုက်တခါလည်းမပေးနဲ့တော့ပြပဲပေးအဲကြောင့်ကိုလည်းကြိုက်ခဲ့ပြီလည်းရှိတာပဲပေါ့တော့အေးဒါစိတ်ကပဲမင်းရမယ်ဒါစိတ်ပဲမင်းရလိမ့်မယ်တကယ်တော့ငါကိုတော့ပဲမပေးနိုင်ဘူးငါကိုကဘုရားကိုပေးပြီးသွားပြီတဲ့အဲ့လိုတော့ကျုပ်ကလည်းပြောသမားပြောခဲ့ဘူးသမားလို့ပြောရပါတော့အဲ့တော့ဒီလိုမျိုးလို့ကြိုက်တယ်เนาะဘုရားပေးတာလဲမောပြောင်းမှာမဟုတ်ဘူးပေါ့ဘာဖြစ်လို့လဲလို့ဆိုရင်အဲသူကကြိုက်တာကိုကိုကကြိုက်ကိုကကြိုက်သူကလည်းကြိုက်ဆိုရင်အဲနှောက်ကမခွဲနိုင်ဘူးခွဲနိုင်ဘူးလို့ဆိုရင်တော့လူထွက်ပြီးတော့ပဲယူဖြစ်ရမှာပဲလို့အဲ့လိုမျိုးလို့မဖြစ်အောင်လာတော့အဲကိုကလုံးဝကတော့ကြောင့်ဘုံကြီးလောက်ပါကဲပဲတော့ကြောင့်ဘုံကြီးဆိုတာကတော့အဲဆိုကြပါလို့တို့လည်းကိုမြင်ကြတိတ်ရှိဘူးကိုလည်းတို့ကမြင်တာတိတ်ရှိဘူးလို့ဆိုတာကြားတို့ကလည်းကိုကြိုက်တယ်လို့ပြောလို့မရှိဘူးကိုလည်းတို့ကြိုက်တယ်လို့လည်းပြောလို့မရှိဘူးဆိုတာကြားဟောဒါမှပဲငါသူ့ပေးရရောက်ပဲပေါ့သူ့တော့ပေးကိုပေးမှဖြစ်မှာဘာဖြစ်လို့လဲဆိုရင်ငါဒီဘဝသေးသွားပြီးနောက်တော်ဘွားဆိုတော့ရောက်တယ်လို့လည်းကိုသိရပါတော့အဲ့တော်ဘွားအရေးပြေဆိုရင်အကြာကြီးနေပါလို့
နတ်ပြည်ဆိုလဲအကြာကြီးနေရာပါလို့ဒီသာသနာကတော့2500ပဲရှိတော့တယ်လို့သိတာဟုတ်အဲ့လိုစေဒီသာသနာရှိနေသေးတော့သူပြေကိုလူပြန်ဖြစ်မယ်လို့ပြောတယ်ဘူးလို့အဲ့လိုပါဗျာအဲ့လိုဆိုတော့လူပြန်မဖြစ်ရင်သာသနာနဲ့ကတော့ဘုရားကိုမပေးရဖြစ်သွားတော့ပဲလို့အဲ့လိုဖြစ်တဲ့အတွက်ဒီဘွားကတော့ဘလောက်ပဲမပေးချင်ပေးချင်ဘုရားပေးလို့ပေးမယ်အဲ့လိုနဲ့ကျုပ်ကတောထွက်ခဲ့တာဟုတ်ဗျာအဲ့လိုတောထွက်တဲ့အခါကျတော့တောထဲမှာရောက်တော့လေဘုရားကိုယုံနေတာပဲလေဘုရားကိုပဲပေးထားတာလို့ဆိုတော့ဘုရားရှိဘွားတောင်းဘွားတွေကိုဘုရားကပြောတာလို့ကျုပ်ကသိတယ်ဘာလို့ဘုရားကပြောတာလို့သိတာလို့ဆိုငယ်ငယ်တော့အမေကနောက်ဘွားတွေနောက်ဘွားတွေကိုပြောတာပေါ့တော့ဟုတ်ပါဘူးအမေစားလည်းမတတ်ပါဘူးတူဖျက်တည်ပါတော့ဘောတူလည်းမြင်ရတာမဟုတ်ပါဘူးဘုန်းကြီးတွေဟောလို့သူသိရတယ်ဘုသူလို့ဆိုရင်တော့ဘောတော့ဘွားတွေဘုန်းကြီးတွေသိရဲ့တော့ဘွားစားတင်လိုက်စားတင်လာပြီကိုရင်ဖြစ်လာတဲ့ခါကျကိုရင်ပေါ့စားနေကိုရင်ကြီးဖြစ်လာတဲ့အချိန်ဒီစားတင်လိုက်တော့တော်လေးစားတင်ခန်းတွေလည်းပြီးသွားတဲ့ခါကျတော့ဟာငါတို့ဘုန်းကြီးတွေစားပဲတတ်တာပါလို့တော်ဘွားတွေမတိပါဘူးလို့ပြောဆိုင်ကြနေပဲတိနေတာအဲ့လိုဆိုရင်တို့ခွန်ကြီးတွေကတော်ဘွားအတိမရှိပဲနဲ့တော်ဘွားတွေပြောနေတာဘာဖြစ်လို့ပြောနေတာလို့ဆိုတော့တို့ခွန်ကြီးတွေရဲ့ပါဇက်သေးကိုတော်ဘွားအတိကိုပြောတိုင်ဖို့ရအတွက်ဖျားကြီးရလာဖြစ်ရမယ်ဖျားဟောတာရှိလို့နေပါအဲဖျားကြီးရရလာရလာတာဖြစ်မယ်လို့ဆိုရခကြတော့ဟောနဝါကိုဘုရားမှတိကြလို့ဘယ်လိုတိတာပါဗျာအဲ့လိုတိရင်ကနေပါဘုရားအဲ့နောင်ဘွားနဲ့ဆက်လင်းပြီးတော့ကျွတ်လို့ခွေရဆိုတော့ तू ကတော့ဒီဘွားပြီးရင်ကျွတ်ပြီအဲ့တော့ကျွတ်တော့ तू နောက်လိုက်တယ်ဆိုရင်အဲ့လိုပဲတို့လည်းကျွတ်တယ်ဖြစ်ကိုရောက်မှာပေါ့နော်ဒီတဘွားတဲ့နဲ့လိုက်တာနဲ့ကျွတ်မယ်လို့တော့မဟုတ်ဘူးပေါ့ဒီတဘွားကလိုက်ပြီးရင်နောက်ဆိုမပြတ်တော့ဖြစ်မှာပေါ့နော်နောက်တစ်ခါလဲဘွားတခုမှာတော့ရမယ်နောက်တစ်ခါလည်းဘွားတခုမှာတော့ရမယ်ပေါ့အဲ့လိုဆိုရင်ကိုလည်းကြွမှာပဲပေါ့အဲ့လိုနဲ့ဖះကိုဒါပေးနိုင်ဖို့ရအတွက်အဲဒီဘွားကတော့ဘုန်းကြီးဖြစ်နေလို့ကိုလုံးဝဆိုပြီးတော့အဲ့ဒါလည်းပဲလူဆက်ဖက်နေနေအောင်ကတော့စာတင်ပြီးလို့ဒါမေတ္တာလွတ်သွားတယ်လို့ဆိုတော့ညာ9ဝါရမှာမေတ္တာလွတ်တယ်ဆိုတော့ဟုတ်စမ်းနေပါဒီလွတ်သွားတယ်လို့ဆိုရင်တော့အဲအဲ့အဲ့လိုနဲ့ဒီလွတ်သွားပြီးနောက်မှာတော့ချောင်းပဲသွားနေတော့ပဲပေါ့အဲ့လိုနဲ့ငါးဝါရမှာတော့ထွက်လာခဲ့တာဗျာအဲတော့ထွက်လာခဲ့တဲ့ခါကျတော့တရားလည်းအာမထုတ်ပါဘူးကျေဆွလို့ရှိရဲတော့ထွက်တယ်ဆိုတာကိုယ်တိုင်ကလူထွက်မိမှာဆိုရင်လို့အဲလူထွက်ပြီးရင်ဖះပေးထားတဲ့ဟာကိုကောင်းတယ်ပြီတော့ပြန်ရုပ်ပေးလိုက်ဒီလိုဖြစ်သွားပါတယ်။ရှင်များစာမှုထဲမှာရေးတာပြီတော့တော်တော်လေးပတ်တယ်ဗျာ။ဟေး။ရှင်များဘွားဒီ3ချိန်လောက်ဘွားဒီလုတ်ခဲ့ရတယ်။ဟုတ်တယ်အဲ့ဒါလိုလိုပဲလုတ်ခဲ့ရတာပေါ့ဒါကိုရေးရှိတယ်ဗျာ။အဲအဲ့ရည်လည်းအဲ့လိုလုတ်လို့ဘယ်ဟာမှမရဘူး။မရတဲ့အတွက်တော့ထွက်တယ်ဟာတော့ငါလုတ်ကိုလုံးပါပဲဆိုပြီးတော့လုတ်တော့တာပေါ့ဗျာ။သူ့တော့တော်တဲ့ရောက်တဲ့အခါကျတော့လည်းပဲတော်တဲ့မှာကိုကသာနေနေရတာစိတ်ကမနေဘူးဗျ။အဲစိတ်ကမနေဟာငါစိတ်နဲ့ငါကိုငါတစ်ခုရှိတာ။ဟောငါစိတ်ကတော့လည်းမနေရဲ။ငါလည်းပဲတော့နေတာမဟုတ်ဘူးပဲလို့။အဲစိတ်ကရွာနေတယ်မြို့နေတယ်တခါလေ။မြို့တွေရွာတွေကိုတွေးခွန်တွေးခွန်ပြားလာရဲ။အဲဒါကနေပြီးတော့စိတ်ကနေပြန်ပြီးဆွဲသွားမှာပဲလို့။အဲအဲ့ဒါကြောင့်မို့လို့စိတ်ကိုလည်းတော့လည်းမှာပဲခေါ်ထားဆိုတော့သူစိတ်ကိုတော့လည်းခေါ်ထားတော့စိတ်ဆိုရလေခေါ်ထားလို့တိတ်လွယ်တာပေါ့အနဖူးမှနေလို့ဆိုရင်ထားထားတော့မယ်အလွန်ကြီးစူးစမ်းပြီးထားလို့အနဖူးမှနေပါရဲ့နေပြီဆိုပြီးတော့လွတ်ထားလိုက်လို့ဆိုရင်လွတ်လိုက်ဒီတိုင်းတူတယ်တော့လည်းအနဖူးမှရှိတော့အာဆယ်လို့ဆိုတော့ခါရဲစိတ်ကိုပဲပြန်မနာပါလားတဲ့အဲနောက်ဆုံးပဲစိတ်ကိုထိတ်တဲ့လောကကိုတော့ဝါပြီလို့ပါပြန်ဖန်လိုက်အဲ့ချိန်တော့အရှင်မြတ်အဲ့အာနာဘာနာပုံစံမျိုးကိုအင်္ဂလိပ်လာပြီပေါ့။အာနာဘာနာထိုင်တာတော့ဟုတ်မဟုတ်။အာဒီတည်းကိုအစဉ်ပြေတဲ့ဣရိယာပုံနဲ့ပဲတစ်ခုခုကိုပိတ်မှတ်လိုက်တာပေါ့။ဟုတ်တယ်။ပ
ပြောမစင်တော့မှန်တယ်ဆရာဘာစိတ်ဟာအဲနဖူးမှရှိရမယ်ဆိုနဖူးမှနှာခေါင်းမှရှိရမယ်ဆိုနှာခေါင်းပါတယ်ဘခုံးမှရှိရမယ်ဆိုဘခုံးပါထားပါဟုတ်လားမှန်ပါအဲ့သူစိတ်ရောက်နေတဲ့နေရာကိုပဲဝင်နေပြီးတော့အဲ့လုပ်ငန်းလုပ်တာဆိုတော့တရားထုတ်တာမဟုတ်ဘူးတရားအတိတ်ကုတင်လုပ်တာတော့မဟုတ်ဘူးကိုယ်စိတ်ကိုသူနေမယ်လို့ထင်တဲ့နေရာကိုပါတာနော်ထားတာဆိုတော့လည်းမနေပါဘူးစိတ်ကလည်းပဲအဲ့လိုမနေတော့ဟုတ်ပါအိတ်ချင်အိတ်ချင်လာတယ်ဆိုတော့ဩအိတ်ချင်တယ်ဆိုတာနိုင်ကြီးတာပဲကြိုက်ပြီးတယ်ဆိုတာအမြဲထူတယ်သူရဲ့လုပ်ပဲပေါ့ဩတလူဆွေးတော့ဒီလူတော့ဓာပေးပါဖြစ်မယ်ဆိုတော့မရဘူးအဲ့လိုမျိုးပေါ့နော်အထိုင်ဝဲထိုင်ထိုင်တာညောင်းလာဘတ်တထပေါ့ဘတ်တထတယ်ကတော့ညောင်းပြီဆိုလမ်းလျှောက်ပေါ့လမ်းလျှောက်တာရဲ့ဘတ်တထတာရဲ့ထိုင်တာရဲ့လုံးခုတယ်ပဲနေဆိုတော့အဲ့အဲ့လိုမျိုးကိုယ့်ကိုယ်ကိုထားလိုက်တဲ့အခါကျတော့ဒေါက်တာပြပန်းလာဒေါက်တာပြပန်းလာတော့သားလို့လည်းတိတ်မကောင်းတော့ဘူးနေလို့လည်းတိတ်မကောင်းတော့ဘူးပေါ်ပြတော့အဲ့လိုဖြစ်တဲ့အခါကျတော့အာငါဒီစိတ်ကလေးကိုတတရားလေးကိုနေဖို့ရကြိုးစားလိုက်တဲ့အခါကျတော့အများကြီးကကြိုးစားတာတဲ့ပေါ့အားထက်ရတယ်အဲ့လိုအထေရရတဲ့အခါကျတော့လေဒီစိတ်ကဖြင့်ငါထားနေတော့ဝင်တည်ရဲ့လို့ငါနေပြီဆိုပြီးတော့လွတ်လိုက်ပြီးသွားရင်သူဖြစ်မနေတော့ဘူးလို့ဘလို့ဆိုရင်ငါရတာလေးနဲ့ငါပြရတာကပြားတယ်လို့ရတာများပြီးတော့ရတာနဲ့တယ်ဆိုရင်အဲ့ဒါရှုံးတာပဲလို့အဲ့ဒါလို့ရှုံးတဲ့လူပန်းကြီးကိုရှုံးမှန်းသိရတာနဲ့လှုပ်တယ်ဆိုတော့တော်တော်အားနာတယ်တဲ့ချာကြီးဖြစ်လိမ့်မယ်အဲ့တော့အဲ့လောက်ရှုပ်တဲ့လူကကြီးတော့ဖြစ်အများကြီးလှုပ်လို့ရတဲ့အတိုင်းနယ်လေးအတွဲဒီထဲမှာတော့ငါမနေတော့ဘူးအဲ့တော့ငါတော့တုံးကြီးလို့သူနေချင်တယ်လို့ပဲနေပြီတော့ဘူးတကယ်ငယ်တော့ဗျာသူနေချင်တယ်လို့နေတာပါပဲလို့ဘဲပါကထားတာပေါ့အဲ့ဒါငါပါအသိမရှိရပါဘူးတကယ်ငယ်တော့ကတော့ဘာအန်တီဘင်တက်တက်ပေါ့နော်အဲ့တော့မဟုတ်လည်းပဲယခုကြီးကူပေါ့တော့အဲ့တော့ဟိုပြေးချင်းပြေးအဲ့လိုနေနေရမှာဘယ်ဟာမှငါမစင်မစင်ရဘူးအဲ့လိုသူနေချင်းလို့နေအောင်ထားတာကဘာမှမစင်ပဲတယ်ဒါအခုလည်းသူနေချင်းလို့နေအောင်ထားတာဆိုကြီးတောင်လာပြီဆိုတော့ဘယ်တကယ်ပူစင်ရမှာတော့ဘောအဲ့လိုဘာဖြစ်တာမှလည်းပဲထားလိုက်ပါတော့သူအဲ့လိုထားရင်းနဲ့နေပြီးတော့အညာရှင်းတယ်လောက်ပါပဲအဲ့မောင်နဲ့မထိုင်နေရင်လည်းအဲ့စိတ်တဖြစ်တာပေါ့ဗျာကဲဟုတ်ပြီတော်ပြီလို့အဲဘာမှကားကူကတန်လည်းမပေးတော့ဘူးအဲ့လိုဆိုတဲ့အခါကျတော့ခုဘယ်လိုနေချင်တယ်လဲလို့ခုကပြန်မေးတယ်ပေါ့နော်ပြန်မေးတော့အဲငါခုလိုပဲထိုင်နေချင်တာပါလို့တကယ်တော့ထိုင်နေရတာကိုညင်းငွေနေရာနေပြီးတော့ဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ညင်းငွေနေရတာနဲ့เออถ้าတော့ဖြစ်သူနေခြင်းလို့မျောငါထားတော့ပဲလို့ဆိုရတယ်ကြွယ်တင်းလွတ်လပ်သွားတဲ့သဘောရှိရလေအဲ့တည်းဘယ်လိုနေမလဲဆိုတော့ခုလိုပဲထိုင်နေချင်ပါသေးတယ်ပေါ့အေးထိုင်နေလို့ဖြစ်ထိုင်နေဆိုပြီးနေလိုက်ရင်းကနေတော့မှတော့ဘာလုံးမှလည်းရှိတာပါပဲအမောင်ကြီးတဲ့မှာလက်ခကြတိတ်ကူးလေးတစ်ခုပေါ်လာတယ်ဟုတ်ဒီစိတ်ကူးလေးကဘယ်အချိန်မှပေါ်လာတာလဲတကူလည်းကိုဒီစိတ်ကူးရှိရလည်းမဟုတ်ပဲနဲ့ဆိုတော့ဒီစိတ်ကူးလေးအစအုပ်တိထားပြီလားဟုတ်ပြီဒါဆိုတော့ဒါစိတ်ကူးဟာအစစပြီးမှကူးတာဆိုရင်ကြာဒီအစအုပ်ပြီးတာကဥပတိပဲပေါ့ဒါနဲ့အဲ့ဒီစိတ်ကူးပြတ်သွားတဲ့အခါကျတော့လည်းဟောဒီစိတ်ကူးလည်းပြတ်သွားပြီတကူတော့လည်းဒီလိုပဲစိတ်ကူးတိုင်းကတော့ပြတ်ပါတယ်ဒါပေမဲ့ငကူတော့လည်းပြတ်တာလည်းမသိခဲ့ပါဘူးဒီစိတ်ကူးစားတာလည်းမသိခဲ့ပါဘူး။သူကသူရောက်လာတယ်၊သူကသူပြီးသွားတယ်၊နောက်တစ်ခုကူးသွားတယ်ပေါ့တော့။အဲ့လိုဆိုပြက်သွားတာပြီးတော့လည်းဒါအပြက်အတည်ပဲလို့။ဟောအပြက်အတည်ကလည်းပြက်တာတည်းကဘာအကျိုးများလို့လဲပေါ့။ဖြစ်တာပြီးတော့လည်းဘာအကျိုးများလို့လဲပေါ့။အဲ့လိုကနေပြီးတော့အဲဘာမှအကျိုးမများတာဆိုတော့ဘာမှလည်းတော့ချတာမဟုတ်တာဆိုတော့အလကားပါပဲလို့ပေါ့တော့။အတူတိတာတိတာပဲဖြစ်ပါလေငကူကမတိတာတော့မတိတာပဲအခုတိတာဖြစ်တော့ရောက်တယ်ဒါပဲလို့
အဲ့လိုကနေပြီးတခါဘာမှစိတ်မကူးဘဲနဲ့နေတဲ့အဖြစ်ကိုရောက်ပြန်တယ်အဲငါဖြင့်အရင်တော့အဖြစ်ဘာမှစိတ်မကူးဘဲနဲ့နေတယ်လို့ဆိုတာဒီကိုမသိပါဘူးသူဆိုရင်ငါစိတ်ကဘာမှစိတ်မကူးဘဲနဲ့နေနေတာကိုငါတွေ့ရတယ်ဒီလိုမျိုးတွေ့ရတာကတော့အရင်တော့လည်းဖြစ်ဘူးမှာပါငါလုံးလို့ဘာမှစိတ်မကူးဘဲနေတာရောက်တာပါမဟုတ်ပဲလို့သူ့ဟာသူရောက်သွားတာပဲလို့ဘာမှစိတ်မကူးဘဲနေလို့ရဟောရလို့လားပေါ့။ဤရတယ်ဗျလို့။ဘာဖြစ်လို့ရတယ်လို့ပြောနေတာလို့ဆိုရင်တော့ဘယ်အာယုံမှကိုယ်စိတ်ထဲမှာမရှိဘူး။ဘယ်အာယုံမှကိုယ်စိတ်ထဲမှာမရှိဘူးလို့ဆိုတာဘာမှစိတ်မကူးတာပဲ။အာယုံမှမရှိဘဲနဲ့ဆိုတော့စိတ်ကလည်းမရှိဘူးပေါ့။စိတ်ကမရှိဘူးလို့ဆိုရင်တော့စိတ်မကူးတာပေါ့နော်။အဲဗျာလို့ငါစိတ်ကိုဟိုရွာသွားလိုက်ဟိုမြို့သွားလိုက်ဟိုတငယ်ချင်းစီသွားလိုက်ဟုတ်တယ်တော့မော်ဒီသွားလိုက်အဲ့ဒါလို့သွားနေရကနေပြီးတော့အဲ့ဒီစီမသွားစီကျင်လို့ငါသာဟုတ်လုတ်ခဲ့တာလို့လုံရင်းလုံရင်းနဲ့မရတဲ့အခါကျငါအခုလိုမျိုးလို့လျှော့လာခဲ့တာအခုလိုမျိုးလို့လျှော့လာခဲ့တဲ့အခါမှာမဲဘာမစိတ်ဘူးကူးတဲ့ဖြစ်စီကိုငါရောက်ပြီဆိုရင်ဘာမစိတ်ဘူးကူးရဲ့ရွာလည်းမသွားတော့ဘူးမြို့လည်းမသွားတော့ဘူးငွေချင်းနေကြီးလည်းမသွားတော့ဘူးဆိုတော့မဲငါတော်တယ်ပါပဲမစိတ်နေပြီပဲပေါ့ဟောအဲ့ဒါလေးကိုဖမ်းလိုက်တာပေါ့ဗျာအဲ့ဒါလေးကတော့တော့ကောင်းတဲ့ဟာလေးပဲပေါ့အဲ့ဒါနောက်ထပ်ပြန်လှုပ်လို့ရသေးလားမသိဘူးပေါ့ဒါနဲ့သူ့ဟာသူစိတ်ကူးနေတာစိတ်ကူးအဲ့စိတ်ကူးရတဲ့အဲ့စိတ်ကူးဆုံးသွားပြီးရနောက်ကျဗာစိတ်ကူးမှမလာသေးတာဒီကိုရောက်သွားတာကိုတွေ့ရတယ်ပေါ့အဲရောက်ပြီရလို့ဗာစိတ်ကူးကမရှိတဲ့နေရာကြီးလို့အဲဗာစိတ်ကူးကမရှိတဲ့နေရာကြီးရောက်ပြီဆိုဟောဒါလို့ဆိုရင်တော့စိတ်ကူးမရှိတဲ့နေရာကြီးကိုသူကရောက်တာဟာလို့ရောက်တာဆိုရင်တော့အဲ့ရောက်တာဟာတော့ငါအတွက်တော့ကြောင့်နေဖို့ရအတွက်အသက်ဖြစ်ပြီပေါ့တော့လည်းပါငါစိတ်ကလည်းနေနေပြီဆိုရင်တော့ငါပြောယူတော့အဲ့တော့ငါဖျားကိုငါကိုပေးထားတာတော့ဖြစ်တသက်လုံးကပေးနိုင်တယ်ဖြစ်ရောက်ပြီပေါ့အဲ့တော့ဘာမှမရှိတဲ့ဟာကိုကိုယ်ကမြင်လိုက်တာလဲတော်တော်ကိုအတွက်အားပြုလောက်တဲ့အရာကြီးတစ်ခုဖြစ်နေဟိုဒီကြောင်းဒီကြောင်းရဲ့အတွင်းထဲမှာကိုယ်ရောက်တယ်ဆိုတော့ဟုတ်ပါအတွင်းထဲမှာရောက်နေဆိုအပြင်ဘက်လည်းမြင်နေရတယ်။အပြင်ဘက်မှာကိုယ်အနှောင့်ယှက်ပြီးခြင်းနဲ့အကောင်ဘလောက်နေပါလိမ့်လို့ဆိုရတယ်။ရှိမယ်လို့တော်ကြီးထဲမှာပေါ့နော်။ငါအတွင်းထဲမှာပဲအေးဆေးပဲလို့ဘာမှကိုအနှောင့်ယှက်ပြီးမှမရှိဘူး။အော်ဒီဘာမှမရှိဘူးလို့ဆိုတဲ့စိတ်ကူးကပေါ့နော်။ဘာစိတ်ကကိုကဘာမှခါနဲ့မကူးတော့တာဆိုတဲ့အခါကျတော့အဲဒီဟာကဒီဖုန်ကြီးဖြစ်နေတော့တယ်ပါအေးစီစီနေဖို့ရအတွက်ဖြစ်စီတယ်ဆိုပြီးတော့အဲဒီကိုသိတ်ဝါတာတယ်သိတ်ဝါတာပြီးနောက်အဲဒီဘာမှမရှိဘူးလို့ဆိုတဲ့စိတ်ကူးကိုအဲကအမြဲလိုကူးတယ်အမြဲလိုကူးနေတယ်ဆိုတော့နည်းနည်းရက်ကြာလာပြီလို့ဆိုတဲ့အခါကျတော့ဒီကအကူကဖုန်ကြီးလုတ်တယ်ပဲပြောရတာလို့ငါဖုန်ကြီးဆိုတာသာသနာဝန်ထမ်းတယ်ငါဘာဝန်ထမ်းလဲပေါ့ငါဘာမှဝန်မထမ်းဘူးဘာမှဝန်မထမ်းရင်တကယ်ပဲကဘုန်းကြီးကဟုတ်ပါဟုတ်ပြီးတော့ရလားဘုန်းကြီးအလုပ်မှာဟုတ်ပြီးတော့ရလားပေါ့အဲလို့ဆိုရင်ဝန်တစ်ခုကိုတော့ထမ်းပါပေါ့အဲ့လိုဘာမှမရှိဘဲနဲ့ရည်ရဲမနေပါနဲ့ပေါ့ဘာမှမရှိတဲ့စိတ်ကူးနဲ့တည်းပဲမင်းကနေနေရဆိုရင်တော့သာသနာဝန်ထမ်းတာမဟုတ်ဘူးပေါ့အဲ့လို့ဆိုရင်သာသနာဝန်တစ်ခုတော့ထမ်းရဘာဝန်ထမ်းမလဲဆိုရင်တော့ဥပမာငယ်ငယ်ကကိုယ်ဆရာတမားလှုပ်လှုပ်ခဲ့တဲ့ဟာလေးတစ်ခုပြန်ပြီးတွေးပြတာပေါ့သူကပတိလေး30နဲ့နှလုံးဂေတာလောမာနခါနဲ့သူကစိတ်တာပေါ့ပတိစိတ်တာပေါ့ဘယ်ကြာငါလေးလုတ်ရတာပဲဆိုတော့ပတိစိတ်တာပေါ့ဗျာပတိကတော့မရှိပါဘူးလက်ချိုးပြော်ပဲပေါ့နော်အဲ30နဲ့9ထာတာလုံးလည်းရတယ်အဲရတာဆိုတဲ့ခါကျတော့အစင်းရင်စင်းနဲ့35ရက်လောက်ရှိလာတော့ဝေဘာတာပေါ့ဘယ်လိုဝေဘာလဲလို့ဆိုရင်တော့ကိတာကငါတိတယ်လောမာလည်းငါတိတယ်တခါလည်းငါတိတယ်ကိတာလောမာတခါဒန္တာ၄တစောငါကုန်လုံးတိတယ်ဒါပေမဲ့လို့ငါကိုယ်ရဲ့အပြင်ဘက်မှာပဲလက်သေးကလည်းရှိတယ်ခြေသေးကလည်းရှိတယ်တွားလည်းရှိတယ်အကြီးကလည်းရှိတယ်အဲ့လိုမျိုးလို့ဆိုငါတိတာပေါ့အဲ့စပင်တို့မွေးခြင်းဆိုတော့လည်းပဲပြင်းပြမှာရှိတာဆိုတော့ငါတိတာငါတိတဲ့ဟာအတွက်ငါတော့ပြီးတော့ငါစိတ်ကိုအဲ့လိုအတာပေးတာလို့ဆိုရခဲ့တယ်။အ
အဲ့ဒါတော့ကောင်းတယ်ပေါ့ဒါဒါမလို့ဟာဒီယံရကနာနဲ့ဆိုရပြနှလုံးလို့ဆိုရခဲ့ပြနှလုံးကငါမသိဘူးလူတွေပါနှလုံးပါတယ်လို့ ਆ ဒီကနှလုံးဘယ်လိုနေမှတောင်းလဲသိရမဟုတ်ဘူးလို့ဘာလို့လုံးတယ်ဆိုတာလဲသိရမဟုတ်ဘူးအဲ့လိုအแทတို့အဆုတ်တို့ဥဒိန်တို့ဥမာလို့ဆိုတာတွေလည်းပဲအဲဥဒိန်ရှိတယ်ဥမာရှိတယ်လို့လည်းသိပါတယ်လို့ဒါပေမဲ့ဥဒိန်လည်းမမြင်ဘူးလို့ဥမာလည်းပဲမမြင်ဘူးလို့ဥဒိန်ဆိုလို့ရှိရင်ပေ30လောက်တောင်ရှိတယ်တောင်ပြောတာမဟုတ်လားအပိုက်ထဲမှာပေ30လောက်ကြီးရလဲဘယ်လိုလုပ်နေမှာတော့ပေါ့အဲ့တော့ငါဖြစ်သူ့လည်းမတိပါဘူးပေါ့အဲအဲ့လိုဆိုတော့ဒီမတိတဲ့ဟာတွေကိုဒါဥဒိန်ဖြစ်တယ်ဥမာဖြစ်တယ်နဲ့တခါတည်းလျှောက်လုပ်နေတော့ငါလည်းမတိပဲနဲ့ပြောနေတယ်လို့ဆိုတာကတော့ဒါပြောဆိုတော့သူများစီကကြားတဲ့ဟာကိုပဲကိုယ်ကလိုက်ပြောနေတာလို့ဖြစ်နေပြီဆိုတော့ဒါမကြိုက်သေးပါဘူးပေါ့ဒါတည်းလို့လို့ဘာဆိုတော့မလုပ်တော့ဘောဗျာဒါ။ဒါရလောက်ရှိလိုက်တယ်ပြစ်လိုက်ရောသူလဲ။ပြစ်လိုက်ပြီလို့ဆိုတော့ဘာဝန်ထမ်းမှာတော့မင်းဝန်ထားဘယ်ဝန်ထမ်းမှာတော့လဲဆိုတဲ့ကြာ။ငယ်ငယ်ကဝန်မထမ်းခဲ့တဲ့အရာတခုရှိတယ်။အဲ့ဒါဘာလဲလို့ဆိုတော့ပူရင်ကလေးတွေကစားပြီးတကလား။ခရဲဆွန်းစားရင်လည်းပဲအဲ့ဆွန်းစားတာရှင်ကျင်ဖို့တင်ကန်းဝတ်ရင်လည်းတင်ကန်းဝတ်တာကိုရှင်ကျင်ဖို့အိယာနေရာသုံးသွားရင်လည်းအိယာနေရာသုံးတော့တာကိုဆင်ကျင်ဖို့အဲ့လိုပဲဆေးတို့ဝါတို့ဖြစ်မဲ့ဟောစတုဝတုစားတာတို့ဘာဖြော်ရည်တောက်တာတို့ပေါ့ဗျာအဲ့ဒါဆိုရင်လည်းပဲကိုယ့်ရဲ့ညဘက်မှာဆာလောင်မှုတိတ်နေတာတို့ပါလို့ဆိုတာပျောက်ပြေးသွားအောင်တဒါယောဂဗျာကိုတားမြစ်တာပေါ့တော့အချင်းရတဲ့ယောဂဗျာတားမြစ်တာဆိုရင်ဗျာဩဒါလေလို့ဆင်ကျင်ရမယ့်ဟာလေးလို့ပြောတယ်ဒါဘာလို့မဆင်ကျင်တာတော့လို့ဆိုရင်သူများဆင်ကျင်တာမသိလို့ခေါ်ဘူးကိုယ်တကယ်ချင်းနေအကုန်လုံးစားရီအံပြီးသွားပြီဆိုညအိတ်တော့မယ်ဆိုမိခင်ပတိလေးတစ်ပတ်လောက်ကတော့ဖိတ်ကြတာပါသူတို့ပတိလေးရှိတယ်တရားနဲ့ရှင်းလို့ဖြစ်တယ်ပတိလေးသူတို့ကဟုတ်အဲသူတို့အဲ့ရချက်တော့ဟာချက်ချိထားတယ်ဘုရားတော့ကိုယ်တိုင်ပတိလေးတစ်ခါမှမရှိခဲ့ဘူးကိုယ်ရောတော့လည်းပဲကိုယ်ရပြိခရာတဲ့မှာပတိပါရတယ်လို့ဆိုတာမျိုးရကိုရင်ဒီဝတ်တဲ့ခါတော့ဤတွေ့ရတယ်။ကိုတော့ပါတော့ကိုရင်ဝတ်တာပတိမလိုပါဘူး။ရံခန္ဓာတောင်မှလည်းရံပြေခရာတယ်မှာပတိမပါဘူး။တကယ်ပြေခရာတယ်မှာလည်းပတိမပါပါဘူး။အဲ့လိုတိုင်းပဲမြို့ပါရံခန္ဓာတာတွေဒီမြို့ဘက်ကရံခန္ဓာတာတွေကြတော့ပတိမပါတဲ့အဲရံခန္ဓာဖုံးရလို့မရှိဘူးလို့ပြောရမှာပေါ့နော်။အဲ့လိုဆိုညို့တို့ဘက်ကပတိလည်းပဲအဲ့လိုပဲမပါကြတာဆိုတော့ကျုပ်တို့ပတိကိုရှိခဲ့ဘူးခုနောက်ဆုံးညီမဟိုပြန်တော်ဝူးသွားတဲ့ဟိုဗမော်ဆရာတော်တောင်းသူ့ကလေးချေရင်းမှာပတိပတိကိုတွေ့တဲ့လူတိုင်းတော့သူကသူမသိခင်မှာပတိစိတ်ဖို့တောင်းလျှောက်ပြောတာအဲ့လိုဟုတ်တယ်ဟုတ်တယ်အဲ့ဗမော်ဆရာတော်ဆိုတာလည်းအဲ့လိုပြောသလိုဗမော်ဆရာတော်တဲ့ရှေးလဲတော်ကြတဲ့လေဒီချာတော်ကြီးလေဒီချာတော်ကြီးတပ်ပုံကြီးဆိုလို့ရှိရင်လက်လွာကြီးကိုချာလို့ဟုတ်လားကောင်းကြီးကလည်းပြန်ဆိုင်တယ်ဟောပတိကောင်းကြီးကိုလက်တစ်ဖက်နဲ့ကြိုင်လို့လေအဲတင်မလင်းကြီးခွေလို့ဟောပတိကလေဒီချာတော်ကလေးကသိခဲ့တာလို့ပြောပါပါတော့ဒါပေမဲ့ဒီပတိကဘယ်တော့မှပတိလဲလို့ပြောလို့ရှိရင်ပကံခေတ်တော်ဘုန်းကြီးတွေဒီမှာပတိရှိလားရှိဧဝကိအစပိုင်းမှာဘုန်းကြီးတွေဆိုတာပတိရှိလားဆိုရှိဦးဧဝကိအလယ်ပိုင်းမှာလည်းဘုန်းကြီးတွေဒီမှာရောက်တဲ့ကားတွေကဘာတွေပါစီပါဘုဒ္ဓဘာသာတွေဒီမှာပတိရှိဘူးအင်းအင်းရလားလားလားအဲ့ဒါတည်းရစေအဲအဲ့ဒါနဲ့ဧဝကိနောက်ပိုင်းကျတော့ဘုန်းကြီးတွေလည်းထဲပတိရောက်လာတာအဲ့ဒါဘယ်အလာတော့ဆိုတဲ့ခါကျတော့ဒီအိန္ဒိယကိုဒီမှာတိဘက်လူမျိုးတွေအတည်ပြီးတော့သွားတဲ့အခါမှာဥပက္ခနေကပ်ပြီးသွားတယ်လို့ဒီဘက်ကနေပြီးတော့သွားတာလဲရှိလာတဲ့ပုံရှိတာပေါ့ဒီတော့အင်းဝါတွေပါလေလဲဝဲမှာပေါ့ဘုန်းကြီးကျောင်းတွေလဲတဲမှာပေါ့သူတို့ကလဲဘုန်းကြီးကိုဟောအဲ့လိုကနေပြီးတော့ပတိလက်ကြံကြံနေတာပတိအစိတ်ပိုင်းဟာဘုန်းကြီးတွေလက်ထဲကိုစားရောက်တာအဲ့တော့ဘုန်းကြီးတွေလက်ထဲကိုဒါပတိကျောင်းရေးတဲ့ဥတိလောကတာရလို့ဆိုတဲ့ဇာယိဆရာတွေအော်တမပဲဆရာဘုန်းကြီးဟိုရောမဆရာမဟုတ်နော်ရောမဆရာဟုတ်ဘူးရောမဥဒိလောကမဟုတ်ဘူးအခုအဲ့ဒီဥဒိလောကကဟာတာဝရီ
တင်းစားပါအမြဲဆောက်ပါရေးတဲ့အတွက်သံသာဝတီတင်းစားကနေပြီးတော့သူ့เจ้าကိုတယ်လီဖုန်းတောင်ချိန်ပေးထားတယ်သူ့เจ้าကဘယ်သားမှလို့ဆိုတော့ဂါရက်ကြီးဖျားရဲ့တောင်ပတာလေးပါဟုတ်ပါပါအဲဒီเจ้าကိုလည်းကျုပ်ကလည်းကျုပ်တို့ကလည်းရောက်ခုတာပေါ့တော့အဲဒီเจ้าဘုန်းကြီးကလည်းပဲเจ้าကလည်းတိတ်မထွန်းလားဆိုတော့ဟုတ်ဟိုနေ့ဈေးကြီးတော့သူထဲထဲမှာကျောင်းဝိုင်းထဲမှာဈေးတောင်ဖွင့်ခိုင်းထားတယ်အဲတို့တို့ရောက်တဲ့ချိန်တော့ပေါ့နော်အဲအဲ့ဒီကျောင်းမှာနေတာဥတ္တလောကနောက်တော့အဲဥတ္တလောကအဲ့ဒီမှာမနေဘူးအဲရွှေတကုံဖျားရဲ့ရှေ့မြောက်ဖက်တာမှာဇာကြီးလိုက်တခုရှိတယ်အဲ့အဲ့ဒီဇာကြီးလိုက်မှာနေတယ်နောက်ကျတဲ့ခါကျတော့ဘုရင့်ကိုတွားနေတယ်မိတိလာပဲမိတိလာရဲ့မြောက်ဖက်တာမျိုးတစ်မျိုးပါတွားနေတယ်အဲအဲ့လိုရှိတာပေါ့ဗျာကျုပ်လည်းတိနေတာဆိုတဲ့ခါကြတော့ကျုပ်လည်းသူ့ရဲ့ရေးထားတဲ့ဒီဗုဒ္ဓဘာသာအကြောင်းတရားဆုံးတော့ကျုပ်ကလည်းဖတ်ထားရတာဆိုတဲ့ကြအဲ့ဒါလည်းဖတ်မိတယ်ပေါ့ဗျာဟုတ်ကဲ့ပါဒါပတိနဲ့ဆက်လျင်းလည်းသိရတယ်ပေါ့ဗျာတော့ဝေသီလာနဲ့ဆက်လျင်းလို့လည်းသူပြောတယ်ဘာပြဲမေသီလာတွေဟာတဲ့ဘယ်ရတာလို့ဆိုတော့တိဟူစရာတွေရတာတဲ့တိဟူရဲ့မေသီလာတွေကဘာဖြစ်လို့ဆိုတော့ဘိက္ခုနီတွေကသာသနာကွယ်သွားရတယ်ပွဲသွားတဲ့ခါကျအမျိုးသမီးတွေလည်းပဲအဲ့လိုသာသနာ့ဘောင်ကိုဝင်ကျင်တာပေါ့နော်ဝင်ကျင်မလို့သာတဲ့ဘိက္ခုတွေကမရှိတော့ဘူးဆိုရင်ဘိက္ခုနီစီကတာဃာကအတိပတ်ပြူတာရဲ့ဘိက္ခုတာဃာကအတိပတ်ပြူတာရဲ့ဆိုတော့သူကတော့ဘယ်နည်းရှစ်ချက်တယ်ပေါ့နော်မှန်ပါပါအဲအဲ့လိုမျိုးလို့ဒါဒေသောတော့ဘာခေါ်လဲဘာကမ္ဘောပေါ့နော်အမအဲကမ္ဘောပြီးတော့ကမ္ဘောဘက်တဲ့ကမှာအဲယဟန်ဘက်ကရောဘိက္ခုနီဘက်ကရောဟုတ်တယ်ပုံပါမှာအဲဒီလိုမျိုးလို့သူရေးထားတယ်ပြီးတော့လည်းအဲ့ဒီကအဖြူတွေဝတ်တာလေဖြူတွေဝတ်တာဆိုတော့ဟာတို့ရဲ့မင်းတို့ဘင်းလက်ထက်ကလည်းအဖြူတွေဝတ်တာပဲဟာလို့ဟောတယ်ဒီလိုက်ရှင်းတာပေါ့ဗျာဘာလို့သိရတယ်လဲလို့ဆိုတဲ့အခါကျတော့ဒီစခိုင်းဘက်မှာဆရာတော်ကြီးတစ်ပါးရှိတယ်ပေါ့နော်အဲ့ဒါဆရာမပါဆရာတော်ဤတပါရှိရသူကလည်းပဲဒီလိုက်ရှင်နေသူကြောင်းပါရှိတာပေါ့နော်အဲကျုပ်တို့ဘောဆရာတော်ဆိုတော့မင်းတို့ပဲနေပြီးတော့ညံထုတ်ဘမောနင်ထုတ်လိုက်လို့တော့ပြန်ခေါ်တဲ့ခါကျတော့သူနင်ထုတ်တာကိုကိုကအရေးထားတဲ့အတွက်ဘမောဆရာတော်ကြီးကပြန်တော့လိုက်လာတယ်ဘမောကပြန်လိုက်လာပြီးတော့မန္တလေးမရောက်ခင်လေးရောက်တဲ့ခါကျတော့မင်းကုန်ဖျားကြီးတန်းရောက်တဲ့ခါကျတော့အဲ့လေကိုကပ်ပြီးတော့ငါမင်းကုန်ဖျားကြီးကိုဖူးခဲ့ပေးခွာလို့ပြောလိုက်တာလေတကယ်တော့လေအဲ့ဒီသွားခေါ်တဲ့လေသမားတွေကိုဆရာတော်ကြီးကိုဘယ်တော့ပြန်ခေါ်ခဲ့ကြပြန်ခေါ်လာတဲ့ခါလာမှလူဖူးခြင်းနဲ့ဘုရားဆွေလည်းဘယ်တော့ကပ်ပေးကြတယ်မာလိုက်တာကိုခံရတယ်လို့ပြောတယ်အဲ့လိုဆိုတော့သူတို့ကပ်ပေးကြတာပေါ့နော်ကပ်ပေးတဲ့ခါကျမင်းကဘုရားကြီးဘောတက်ပြီးအဲ့ဒီကနေပြီးတော့ပြန်ပြီးတော့လေဘောတက်တော့ဘူးအားလေးစီပြန်မလိုက်တော့ဘူးအဲ့ဒီကနေပြီးတော့မင်းကကနေပြီးတော့မင်းကတော်ရုတ်တယ်မေကွန်ဒါမေကွန်တော်ရိုးရဲ့လာကြလောက်နေတော့ဟိုဘက်တိုးဒီခါလေးစကိုင်းဘက်ရောက်ပေါ့နော်အဲတနေ့တော့အဲ့ဩရေမွန်ပမောဆရာတော်ကြီးကယုံကပါလားမသိဘူးအကောင်တကောင်ကိုကဲနေရတယ်ခါလေးလမ်းလေလမ်းလေတော့တက်ပါဟုတ်ဆိုဘူးဟမ်ဖုတ်ကင်းနေတာဟုတ်ဖုတ်လားယုံလားပါမသိဘူးကဲနေရဝါချရာရဆုံးခလာဆုံးခလာတဲ့ခါကျတော့သူ့ကိုနောက်ကနေပြီးတော့တွေ့တာပေါ့ညီမအဲဝါဝါမောဘောဟာဘယ်နာတော့ဘောတခါလဲအဲ့လိုပြောတဲ့ခါကျတော့သူ့ကပြားဆက်လိုက်တာဝါချရာဘာတို့ရောကြက်ဖြူတွေနဲ့ပြောနေတဲ့ဘုန်းကြီးစာပါလားလက်ရှင်တွေနဲ့ပြောနေတဲ့ဘုန်းကြီးစာလဲလက်ရှင်ဆိုတာကအဖြူတွေဝတ်တာဆိုတာသင်ချာပါ။ဟုတ်ပါဘူး။ညာဘူး။အဲဒီခုနကသူကိုဖျက်လာတယ်ဆရာတော်ကြီးအရှင်ပြပြောတဲ့ခုနကဒီလက်ရှင်ဒီနဲ့နေတဲ့ဆရာတော်အเจ้าပါထား။ဟုတ်တယ်။အဖြူသူ့သူ့ပွဲတာပဲလည်းမင်းနေလို့ကတော်တော်ဟောတာပဲကြီးပါတယ်အရှင်ပြရလဲ။သူကပြားကြီးရေးတယ်လေ။အဲကပြားကြီးဆိုတာတပေါက်ကပြားကြီးပါပဲ။ဟုတ်ပါရေးတာကြီး။တကုတ်ကလည်းခုတော့မပေါ်ဘူးရစီထဲပါတော့။ဟုတ်ပါ။အဲထားလိုက်ပါတော့။ဟုတ်ပါ။တာပဲကြီးတယ်သူကလည်းအဲ့လိုဆိုတော့ဩဒီလက်ရှင်ဆိုတာအဖြူတွေဝတ်တာလို့ပါ။အဲနောက်ကြတဲ့ခါကျမှလက်ရှင်အဖြူတွေဝတ်ရတယ်တဖြည်းဖြည်းတဖြည်းဖြည်းတည်းမင်းတို့တွင်နေဘာဘာကြီးရောတယ်မဟုတ်တော့ဘူးအင်္ဂလိပ်မင်းရောက်လာပြီဆိုတဲ့အခါမှာမတကယ်တော့အဲ့ဒီအဖြူတွေကိုရေဒီခ
ခဲကိုအေးဖြောပြီးတော့အဲ့ဒီအေးကိုမှတခါတည်းပို့ပြီးတော့အတက်ရအောင်လှုပ်တာပေါ့နော်လှုပ်ပြီးအဲ့ဒီအနှစ်ကိုမှတခါတည်းဟိုနောက်ထပ်ရေနဲ့ဖြောပြီးဒီကလာဆိုးသေးလှုပ်လိုက်တော့ဒီလရှင်အောင်ဖြစ်လာတယ်။အဲ့ဒီလရှင်အောင်ဖြစ်လာဆိုတော့ပြုတ်ဘေကုန်းဒီလရှင်နေဆိုလို့ချင်းသူတို့ရဲ့ခေါင်းကိုရောသူတို့ရဲ့ကိုယ်ရုံရောအရောင်ကအတူတူပဲအဲ့လိုအရောင်တွေဒါဟုတ်လားရေအနေပြီးတော့သူတို့ရဲ့ဒီမင်းတို့ပဲလက်ထက်တော့ဟာဒီလရှင်ကြီးဆိုတာလည်းပဲသူတို့မင်းကကလို့လို့ပဲမင်းကဆရာလေးတို့နေရရဲ့အနောက်ခဏကျောင်းပါကျောင်းမကင်းမကင်းဒီလရှင်မကင်းအဲ့မကင်းအဲ့ဒီလရှင်မကင်းကအဲ့ဒီဟာလို့လို့တရားတယ်အဲ့မကင်းရဲ့အကူကလည်းပဲဖန်လေးတင်ကရင်ဒါတင်ပြီးတဲ့ခါကျတော့သူကတင်ကရင်ဒါပြန်တန်းထုတ်ခိုင်းလို့လို့ဒီကနေပြန်လန်းထုတ်ပေးရတယ်။ရှမ်းလေးကျုံဆရာရှမ်းလေးကျုံဆရာတော့ဟုတ်တယ်။အဲရှမ်းလေးကျုံဆရာတော့ရဲ့ဟိုတဲ့နမလို့ပဲပြောတယ်လား။အဲအဲ့လိုပဲပေါ့အဲရှမ်းအဲမကင်းနဲ့ဘဝဆရာတော့နဲ့ဆရာလည်းပဲ။ရပ်ပြန်လို့ဖြစ်တယ်။ဟုတ်တယ်ခဏခဏတို့လည်းဖြစ်တယ်။တော့ဟိုရှမ်းလေးကျုံဆရာတော့နဲ့ဟိုကတော့ကစားလည်းဖြစ်ပြီးဟိုဘမောဆရာတော့ဘမောပြန်ကြွတယ်လည်းရှမ်းလေးကျုံကြောင့်ပဲလို့ပြောလို့ပြောရင်ရမှာပေါ့ဗျာ။ပြန်ကြွပြန်ကြွရမှာဘောဆရာတော့ဘောမဟုတ်ဘောဆရာတော့ဘယ်ရလို့အော်ဘာဘမောဟိုပြောဘမောဆရာတော့လားသိကြတယ်ပြောဘမောဆရာတော့မှတ်တာလားအဲဟုတ်ဘောရင်တို့ထားရဘောဆရာတော့လားအော်ဟိုရင်လိုပဲငါလည်းပြေဦးသွားရနေပြောမလို့ကားလည်းပြက်တယ်အဲ့ဒါပါလေရွှေတောင်ကအေးရွှေတောင်နဲ့ပါဘွားပင်ဆလားဘာဆလားဗျာချက်ခွေရောကလာပြီးသားပါလေ။ဟောကအဲ sorry ခဏလေး။ဘတော်ဝလေ။တခင်ကိုတော်ကလာပြီးသားပဲ။အဲတခင်ကိုတော်ပိုင်းတို့နဲ့တော်တဲ့နီးနီးပဲဗျ။ဟော။ဟုတ်နော်။ဩ။အဲအဲ့ဒီချာတော်ကြီးကဘာလဲဘမောချာတော်ဆိုတာဘမောကျောင်းတိုက်ကသူ့ကျောင်းအလုံးလို့သူတကာကဘမောတော်တဲ့ဖြစ်ပါလို့နော်။ဘဘွားဒီဆိုရရဲ့ဟိုဒီတော့ကြားပြန်မေးဦးမလားဟိုရွှေချင်းကြီးပထမဆရာတော်ကြီးကဗမောဒါဗမောရွာเนาะသူလည်းဟုတ်ပါဘူးဗျာဟုတ်အရွှေချင်းရွာ sorry ရွှေချင်းရွာပါဗျာရွှေချင်းလားဆိုဒီရွာသာလာတော်ဆိုရရဲ့မြောက်ခဏကတ်လို့ရောအစကိုင်းတိုင်းသာသူဆိုစကိုင်းတိုင်းနဲ့မှာပါဝလက်နေတယ်ရပါတယ်ဟုတ်တယ်အဲ့လိုပါဖြစ်ပါတယ်ဟုတ်ပါအဲ့ရွှေချင်းဆရာတော်ဆိုတာရွှေချင်းဆရာတော်ဆိုတာမင်းတို့ပဲကသာသနာရေးဘာခေါ်လဲအကြီးဆုံးဖြစ်တဲ့ပုဂ္ဂိုလ်သာသနာပဲသာသနာပဲအေးသာသနာပဲပေးခြင်းပေးခြင်းလားဒါပေမဲ့သူမိမသူပေးခြင်းတဲ့ဟာဥပ္ပခြင်းပေါ့ဟုတ်တယ်ဟာလည်းလို့ရှိတယ်ဟုတ်တယ်အဲသူမိမပေးခြင်းတာဥပ္ပုံပြဆိုလားဟုတ်ဥညေရတယ်ဥညေရဟုတ်ဥညေရအဲသူမိမကိုသူမလွတ်စားနိုင်လို့မလို့ဥညေရဥပ္ပဟိုဒါဟိုလည်းလောက်ခိုင်းရဒါသူမိမရဲ့ဆရာတော်ကဒါတန်းတာပဲရှာတော့ဖြစ်သွားတော့ပေါ့နော်အေးဒါလည်းတော့အပြည့်ဟိုရောက်တော့ပါလိမ့်မယ်စကားတော့တင်ပါတယ်ပါအဲ့လိုပါအဲ့လိုကနေပြီးတော့အခုတို့ကနေပြီးတော့ဟိုပဋိစိတ်တာစီကိုရောက်အောင်ပြောမယ်ဆိုရင်ဘာလို့ပဋိစိတ်တာလဲဆိုတော့ရွှေချင်းဆရာတော်ဟိုသူလည်းရွှေချင်းခိုင်းရတယ်တူတယ်ပါအဲ့ခုနတော့ပါဆရာတော်ဟိုတဲ့ဘယ်မှာဟိုတဲ့ဘယ်ကင်းရဲ့ကလေးဆိုရှင်လေးကျော်ရှင်လေးကျော်ဆရာရှင်လေးကျော်ဆိုတာမလေးနောက်တောင်တာပါလေနောက်တောင်တာပါဒီကံတော်ကြီးဟိုပဲချမ်းပါဟုတ်တို့အေးဘယ်ဘောရအဲ့ဒီကိုရောက်ခုရလားရောက်ခုရဒီတော့အမျိုးတွေရှိရဗျာဩအေးအဲ့ဆိုရင်မဲဘူတိဟာပေါ့ဒါလည်းအဲ့ဒါလေးပါရေတွေကြီးတဲ့နှစ်ကအဲ့ရေတွေကြီးတာကိုလိုက်ကြည့်ရပေါ့တော်တော်ကြီးကိုကြီးနေပြီလို့ဆိုတော့ကျွန်တော်လိုက်ကြည့်အဲ့ဒါလည်းဘုရင်ကနေပြီးတော့နောက်ထပ်ဘောကြီးခတ်ထားတာဘောကြီးပြင်းခတ်ထားအဲ့မှာတော့အဲခါတာအဲ့ဒီပုံညို့တခါတော့ဘုရင်တရားတခါဟိုတဲ့ဘုရင်တရားနာတရားခတ်တာဟုတ်လဲဟုတ်ပါအဲ့ဒါကြီးပေါ်ဟိုတခါတော့ဘောတော်ကတည်စင်းတယ်ပဲသွားကြည့်ရတာသွားကြည့်ရနေပြီးတော့ဟောဟိုရှမ်းလေးကျောင်းနေအဲရှမ်းလေးကျောင်းစာလေးရည်ရဲပါပဲပေါ့နော်အတရားနေပြီးတော့သွားရတာပေါ့နော်အဲ့လိုဆိုတော့အော်လို့ဗန်လေးရဲ့နောက်တောင်ကလက်သူကျိုးကျိုးကျင်လို့လာတယ်ဘဘွားနေလောက်တာပေါ့နောက်တော့တသူလို့လာဆိုတာရှာကလေးကျိုးပဲဒါမှမကြည့်ဘူးလေသူကအဲ့ဒါအဲ့ဆရာတော်ကဟုတ်လည်းမဟုတ်ပဲနေ
ဒီခရင်းကိုပါတယ်ဓမ္မဝိညာဉ်ကြီးညာသာရန်လို့လည်းကြီးညာသာရန်လို့တာလည်းပဲဟုတ်လည်းမဟုတ်ဘူးဓမ္မဝိညာဉ်ပြန်တန်းကြီးလို့ဟုတ်တယ်ကဲပြန်တန်းဆိုတာကဘာလို့ဒီအင်္ဂါယနာခရင်းလို့တဲ့ဒီကိုဘွဲပေါ့နော်ဟုတ်ပါအကွေဘာဒီဒီဘာဒီစီလိုရေဘွယ်ပေါ့နော်တနေ့ကလုံးဆိုင်ရဘာဒီခါလေအစီဝေးကြီးကနေပြီးတော့ဟောဒီလိုဝါဒတဲ့ဝါဒဆိုလို့ရှိရင်ဒီဝါဒကိုဒီဝါဒတဲ့ပိုတိုးကဘာဘာလဲဒီဝါဒတဲ့ဘယ်ဟာလျှော့ပါလဲအဲ့ဒါတိုးတာတွေလျှော့တာတွေလုတ်ပြီးရင်ဒီဝါဒကိုထပ်ကြည့်ရမှာပေါ့လားအဲ့လိုပဲသူတို့ရဲ့စီကံကလန္တာကိုလည်းပဲအဲဘယ်လိုဖြတ်ရမလဲဘယ်လိုတိုးရမလဲအဲ့လိုဆိုတဲ့ခါကျတော့အေးစီဝေးကပြီးသွားပြီဆိုရင်ဟောအတူပြချက်ကိုဒါကြင်ညာမှာပေါ့နော်အဲ့လိုကြင်ညာသလိုသင်္ကန်းသားတင်နေဆိုတာဒါဘုရားဟုတ်တယ်ဒါဘုရားဟုတ်တယ်ဒါဘုရားဟုတ်တယ်ဆိုပြောလို့နဲ့အတူပြပြီးသွားပြီဆိုရင်အဲ့ဒါကိုသင်္ကန်းတင်ပြီးတော့ဒါတော့ဖြစ်ဒီခါတော့ဘုရားဟုတ်ဖြစ်တယ်ဆိုတာမျိုးကြင်ညာတာပေါ့ဗျာဒါအဲ့လိုမျိုးကြင်ညာတာမျိုးလောက်အောင်ပါဘူးခုတော့မဟုတ်ဘူးဗန်းလေးမျိုးတဲ့ကိုဘုန်းကြီးတွေဖဏာကြည့်မသွားရဘူး။အဲဘုန်းကြီးတွေကနေပြီးတော့သင်္ကန်းမယုံဘဲမသွားရဘူး။တိကျရံဒီနေ့ပြောတာ။တိကျရံရောတရားဟောတယ်။ရုပ်ရှင်ကြည့်တဲ့ကိစ္စလေးပါလေ။ဘာမလုပ်ရဘူး။အဲ့တော့ရုပ်ရှင်လည်းမပေါ်သေးဘူး။ဟိုဇက်ဘွဲ့ဇက်ဘွဲ့ကြည့်တာ။ဟုတ်တယ်မလုပ်ရဘူးပေါ့။ဆိုလိုတာကတော့ဒါမလုပ်ရဘူးလို့ဆိုရတာလေ။အဲ့ဒီဓမ္မဝိနည်းကစာတန်းကြီးကိုအခုရွှေကျင်ခိုင်းကဘုန်းကြီးကြောင်းနေမှာ။ဘုချိန်ကြီးကိုဝိနည်းနဲ့ပတ်တန်းကြီးအလို့လို့ဆိုရတာပါလေဒီချိန်ဒီတမဘာဝရတာကတော့စောက်ပြီးတော့မှအဲ့ဟာပေါ့ဟုတ်တယ်ဟုတ်တယ်အဲဘောရင်တို့အုပ်ခိုဆရာတော်ဤတဲ့ရွှေရည်ဆရာတော်ဤနဲ့တိတ်ကိုတစ်ခါစာပြန်သားတော့အတူတူတင်းလာခဲ့ကြတာလို့ပြောတယ်ဟောအရှင်များပြောတဲ့အုပ်ခိုဆရာတော်ဤဟာဟိုဒါရကန်ယူဆရာဟုတ်တယ်ဒါရကန်ယူဆရာလားလေဒါအဲဒါရကျတော့သူအုပ်ခိုဆိုမှသူအင်ကပူပေါ့ဗျာတရားဒီတိုင်းပတ်ရောက်သွားတာပေါ့ရောက်သွားတယ်လေအဲတကယ်ကျတော့ဒါဘောရင်တို့အုပ်ခိုကဆရာတော်ကြီးဒီဆရာတော်ကြီးပါเนาะဟုတ်တယ်ပါအဲလို့ဆိုတော့အဲ့ဆရာတော်ကြီးကလည်းရွှေဆရာတော်တဲ့အတက်တော်တည်းတည်းကြီးတယ်နဲ့တူတယ်သူရေးတဲ့နိဗ္ဗာန်စာကိုလေတအုပ်တော်တွေ့ဦးတယ်ဟုတ်တယ်ပါအာ7မျက်နှာလောက်ရှိမလားခွန်တမျက်နှာလောက်ရှိမလားမသိဘူးအဲ့လောက်ပဲရှိပါတယ်ဟုတ်ပါအဲသူကလည်းပဲဓမ္မမေ့နေဦးပါတာအဲအဲ့ဒါလည်းပဲပေါ့တော့တာအဲ့ဒါလည်းနိဗ္ဗာန်ကိုရေးတာပဲအိမ်ပါရေးတာဆိုရင်အမလေးခရိယာနေရာတောင်ကြိုက်လိုက်ကြတာဆိုတော့အဲ့လိုပဲပေါ့လေဘယ်ရွှေချင်းဆရာတော်ရေးတဲ့နေပါလဲကြိုက်ကြပါပေါ့ဟုတ်ဆိုနေပါဆိုတာလေကောင်းကင်ဘုရားဘယ်တော့မှမပြတ်တော့နေပါရောက်တဲ့ပုဂ္ဂိုလ်ကဘယ်တော့မှမတည်တော့ဘူးရွှေဘိမ့်ပါရေးတဲ့တကယ်ကိုဒါပြမပြေအထက်ပါအဲ့နေပါဘုံကြီးရှိရဲနဲ့ရေးခဲ့တာဗျအဲရွှေရှင်ဆရာတော်ပေါ့နော်ရွှေရှင်ဆရာတော်ကအဲ့ဒါလိုရေးတယ်လို့အုပ်ခုဆရာတော်လည်းရေးတာပဲဗျာနော်ဘယ်သူအရင်ရေးတယ်လဲတော့သိမသိတော့ဘူးဒါထားတော့ဒါလည်းအပြည့်နည်းနည်းတော့ရောက်တော့နည်းနည်းရောက်တာအဲစကားစကားနေတာပေါ့နော်စကားဥပမာပြန်တက်အပ်ဆရာဟုတ်တယ်ဆိုလိုတာတော့အမင်းကဒီလားရှင်နေရဲ့အယောက်ကကိုယုံအယောက်အတိုင်းပဲခါဝတ်ကလည်းပဲအဲ့ဒါကိုစကားကဒီလားရှင်နေရတော့မွေခါဝတ်ကအနီရောင်ဖြစ်လာကိုနဲ့ကိုယုံနဲ့အကြောင်းတခြားစီဖြစ်လာတယ်။ဟောအခုကျတော့မင်းကဒီလားရှင်နေလဲပဲ။ခောက်ကလည်းပဲအနီပဲဖြစ်လာတာပဲ။စကိုင်းနေကူးလာတာပေါ့နော်။စကိုင်းကတော့ဘယ်ကမှကူးလာတယ်လည်းမသိဘူး။သူတို့ဟာသူတို့ပဲခောက်ကခောက်နဲ့အတူအောင်ကိုပဲသူအကြောင်းကိုသိုးပါပဲတဲ့။တဖြည်းတဖြည်းအကြောင်းပြောင်းပြောင်းလာတာလို့ဆိုတဲ့အကြောင်းပြောလို့တော့ပါ။ဟုတ်ပါပါ။ဟောဒီအောင်ပဲ။စကိုင်းဟိုကညိုရောင်ကိုပြေဟိုကဘက်ကအဲတောင်သောဘချမ်းကပြောင်လေဟိုနဲ့ညူပုတ်ပုတ်ပြောင်အေးဒီအနီရင်းရင်းကိုပုတ်ပုတ်ပြောင်ညူပုတ်ပြောင်ပေါ့အဲအဲရောင်သင်္ကန်းလေးနဲ့တော့ပြစ်ပုံဒီလားရှင်အဲ့ဒါလည်းပဲဟောဒီဘကိုးကစတယ်လို့ပြောပါဗျာနော်အဲ့လိုအရောင်နေဝုတ်ပြူပြီးတော့ဘဲချောင်းဘဲချောင်းကလို့တော့မတည်ဘူးပဲဘောလို့ဘန်းလေးနေတော့သိရပါပေါ့နော်အဲတပိတ်နဲ့ဆုံးခတ်တာအဖိုးကြီးတွေကကန့်ကွက်ပါလေရောဗျာအဲ့တော့ကြောက်ကခွက်ကြီးတွေနဲ့ဆုံးခါရတဲ့အဖြစ်ရောက်သွားတော့ဆုံးခါရတယ်ခုတော့ပဲရောက်နေလဲမသိဘူးအဲ့ဒါလည်းဘယ်လိုဖြစ်နေလဲမသိဘူးပေါ့နော်အဲ့ဒါဒီလားရှင်ကြောက်ပြောတာနော်အဲ့ဒီဒီလားရှင်ကြောက်လဲဥဒိလောကရေးတာပဲအဲစောက်တုံးတတ်တတ်ကိုရှိတာဒီလားရှင်ပေါ့နော်ဒီလားရှင်ရုပ်ကလေးနဲ့ရှိတယ်ဒီလားရှင်ရုပ်ကလေးနဲ့ကိုအဲ့ဒါကိုခေါ်ပါပေါ့နော်အဲ့လို
ไอ้ปฏิจจ์เนี่ยแหละตุยีด่าแหละครับเนาะใช่ป่ะเออแล้วสรุปก็แล้วปฏิจจ์ก็อันน่ะติอ่ะวะเนาะใช่ป่ะครับไอ้ปฏิเนี่ยจะเลี้ยงบีแล้วรู้โหเนาะอ่ะประกันเนาะไม่ชิวเอวะเคประกันเอวะเนี่ยประกันจ๋าได้มาแล้วแหละได้ชีได้บ่ล่ะบ่ได้ปัญญารู้โหรู้ป่ะโหเนี่ยไอ้รู้ชีได้อ่ะไทยวะรู้ตะแกทินช้าได้กระเด็งก็တော့คิดก็တော့เอวะเคกันคิดเอวะคิดกุบองคิดဒီလုံးကတော့ပဲသူလည်းသိပါတယ်ဟုတ်တယ်မှာเนาะဘဝကဟာတွေကရှားရှားလည်းအတုံးဟမ်ဒီနေရှားရှားရှိတာအထင်းရှားရှားတွေလုံးကိုပဲရှိတာအထင်းရှားရှားရဲ့ရှိတာဟောစကိုင်းကလည်းခစ်တခစ်ပဲကစကိုင်းကလည်းဒရိုက်ဘီလုံးရဲ့အုပ်ချုပ်တဲ့နေရာပဲအာပင်းကလည်းဒရိုက်ဘီလုံးရဲ့အုပ်ချုပ်တဲ့နေရာပဲဟုတ်เนาะအဲစကိုင်းတို့ပင်းရတို့အင်းဝတို့ခါနေဘောတော့အဲတခြားတော့ရှိသေးတယ်လို့ထင်တယ်ဒါပေမဲ့မသိတော့အဲထားပါတော့အဲ့ဒီခေတ်တွေတော့မရှိဘူးပေါ့နော်အဲ့ဒီခေတ်တွေတော့မရှိဘဲနဲ့အင်းဝခေတ်နောက်ပိုင်းတတိယပိုင်းကြမှာပရိပေါ်လာတာတဲ့အဲ့ဒီပရိပေါ်လာတာတသာတသာတော့လုံးစီပတိရောက်သွားအောင်ကတော့အရှမ်းလေးကျော်ဆရာတော့ရေးလိုက်တဲ့ဟိုစာရနဲ့မှာပရိသင်္ခါယောနိသောတဲ့ဆိုတဲ့ဟာရောက်တဲ့အခါကျတော့ပတိစိတ်လေးပုတ်လို့အာအမေတ္တာတော်ပါလားဟုတ်ပရိစိတ်လေးပုတ်လို့ဆိုတဲ့အခါကျအဲ့ဒါကိုယ်ရည်နေကိုဝတိစိတ်ခိုင်တာတော့ခေါ့လားဟောအဲ့ဒါကနေပြီးတော့ဒိသဒနာတော်တဲ့မှာပတိတွေကသိရောက်လာတာလို့ဒီလိုပြောကြဆိုတာတော့တကယ်တော့ပတိကဒုသဒနာတော်ရဲ့အလုပ်မဟုတ်ဘူးပြည်ကဈာပြက်လို့ဘုဟုသုတာပါပြီးတော့ဒီလက်ရှိဟိုကလုပ်နေတဲ့ရားထိုင်နေကြတဲ့အာနာပါနာလို့လုပ်ငန်းတွေဟိုဝိပဿနာလို့လုပ်ငန်းတွေကဘယ်ခေတ်လောက်ကစပေါ်လဲခင်ဗျာလေဒီနောက်ပိုင်းမှာလာလေဒီအရှင်ကလေးကပေါ်ခဲ့တာမာတော့ရှိရတော့ရှိတော့ရှိပါပဲဒါပေမဲ့လေဒီခေတ်လောက်ရောက်တယ်ကကြလေဒီကပဲအပြီးတပါဘူးတအားတနိုင်ငံလုံးထွတ်တောက်လာအောင်ဟောတာဟုတ်ပါအဲ့လိုဆိုတဲ့အခါကျတော့လေဒီမှာဘူးပေါ်လာတယ်လို့ပြောရမှာပေါ့เนาะလေဒီရှိရလည်းရှိပါတယ်အဲ့လေဒီရှိရလည်းရှိပါတယ်ဆိုလို့လေဒီမာမထွတ်တော့လာပြီပါလေဒီကအပြီးတမဟောတော်တော်လေးဟိုတည်းဖြစ်တာဟောအပြီးတမတန်ခိတ်ဆိုတာလေးဆိုလို့ရှိရင်တခါတန်ခိတ်ချမ်းလေးဆိုလို့ရှိရင်တင်းကျူကိုတန်ခိတ်ကလေးလှုပ်ထားရတာဟုတ်အဲအဲ့လိုဆိုတဏ္ဍာငါလုံးကိုလိုက်ပြီးတရားဟောတယ်ဆိုတော့အပြီးတမကြီးဟောတာအဲလေဒီပန္တိတာတို့ဘာလို့ဆိုရလဲအဲသူ့ရဲ့သူ့ရဲ့တပည့်ဟောတပည့်တွေကလည်းတော်တော်ကိုထပ်ပြတ်တယ်တော်တော်ကိုလည်းတော့တိပကတဲ့သူပေါ့เนาะအဲ့ဆိုတော့သူ့လည်းပဲတခါတဲ့ခိုင်တခိုင်ဖြစ်နေလွတ်တာပေါ့เนาะအဲ့လွတ်တဲ့ကကြပြမနာကိုလွတ်တဲ့ခါပြမနာတူတယ်သူကရလူထွက်ပြီးတော့သွားတော့တာပေါ့เนาะလေဒီရှာတော်ရဲ့တပည့်တွေလူထွက်ကြတာတွေလည်းပဲအဲ့ဒီသဘောမျိုးကြီးရှိတယ်ဟုတ်တာအပြီးတစ်ပါးကိုတိတ်ခစ်စားတဲ့သူပြီးတော့သူမရှိတဲ့နောက်မှာရွှေရှင်ရဲ့သာသနာပိုင်ဖြစ်မဲ့ဒါအရှင်စေနဂါဘိဝန္တာတို့ခေတ်ကအရှင်စေနဂါဘိဝန္တာတို့ရဲ့ဆရာဖြစ်တဲ့အဲဆရာတော်ကြီးဘောတော့သူကလည်းဒုတိယကမ္ဘာစစ်မှာသိတယ်ဝိသုဒ္ဓရောဆရာဝိသုဒ္ဓရောဆရာတော်ရဲ့နောက်နောက်ကျတယ်ဗျာအဲဝိသုဒ္ဓရောဆရာတော်ရဲ့နောက်ပါဆိုတော့ဒုတိယလောက်ကတော့ဘာလို့ဖြစ်တဲ့ဒီဘာလဲညောင်းလေးပဲညောင်းများဟမ်ညောင်းများဆရာညောင်းများဒါညောင်းများတော့ဆိုပဲညောင်းများတည်ရပါမကြသေးဘူးပဲတော့အဲဒုတိယဆရာတော်ပြီးတော့တတိယဆရာတော်တတိယဆရာတော်ပြီးတော့သုတ္ထဆရာတော်အဲ့ဆရာတော်ကြီးပြီးရဲ့ဖြစ်မဲ့ဆရာတော်ဟောတော့သူကသူ့ဘာတွေကနေပြီးတော့ရွှေချင်းစီကနေပြီးတော့ဟိုစံစကရတိရဲ့ကနေပြီးတော့ရွှေချင်းဂိုင်းဖြစ်သွားရွှေချင်းဂိုင်းတော့ကောင်းတာမရှိဘူးဆိုတော့ရွှေချင်းကိုပြောပြီးသူကရွှေချင်းရဲ့သာသနာပဲဖြစ်ပါသူကရွှေချင်းရဲ့သာသနာပဲဖြစ်မဲ့အလောင်းလျာပေါ့နော်အဲ့ဆရာတော်ကြီးဒီတော့အဲ့ဆရာတော်ကြီးမတိကဘာလုပ်တယ်လဲလို့ဆိုလို့ရှိရင်ဗမာပြည်မှာတဲ့အကုန်လုံးကသောတာပန်ကြီးတွေပါပေါ့သူရေးထားတဲ့သူ့ကိုယ်ရဲ့အထုပ်ပတ္တိလေးသာပြတ်တာတော့တရားတရားတမို့ထမှာဒီတော့နာမည်အကြမ်းပြလိုက်ခဗျာအဲ့ကဟုတ်ကလားတက်ပါလားဟုတ်တယ်ဗျာသူကနေပြီးတော့အကုန်လုံးရှင်းလိုက်ရင်ဟောတန်ဒီတန်သားလေးနဲ့ပြောလိုက်ဒီခုအဲ့တရားတွေမှာဒီလိုသာလိုက်ရဟုတ်တယ်ဗျာအဲအဲ့လိုမျိုးလို့ဆိုတဲ့အခါကျသူကလည်းပဲတော်တော်ကိုအပြီးတပါဘူးစိတ်ထားတဲ့ပုဂ္ဂိုလ်ဟုတ်တော့
အဘိဓမ္မာကိုသာသိလို့ရှိရင်ကတော့ဖြစ်ဓာတ်တော်တာပါမယ်လို့ပြောတဲ့ခါကျတော့ဒီအဘိဓမ္မာကိုတော်တော်ကြီးလောက်ကြရတယ်ပြီးတော့ဒီသာသနာတော်မှာအဘိဓမ္မာလည်းဘုရားတဲ့လုံးဝပါပတ်သက်တဲ့ဟာပဲအဘိဓမ္မာတရားကိုများတခါတည်းတရားလုံးနေပြီလို့ဆိုတော့ဒါဗုဒ္ဓဘာသာဟုတ်ဘူးလို့ဒါထေရဝါဒဘာသာပဲလို့ထေရဝါဒဘာသာဆိုတော့ဘာလုံးလုံးပဲရဲ့ဘုရားရဲ့တပည့်မထေရကြီးတွေကနေပြီးတော့တတိယတင်္ခါရဒါတင်တဲ့ချိန်ပါဒါဘုရားဟောတရားတော်ဆိုပြီးတော့သူတို့ကနေတင်္ခါရဒါနဲ့ထက်တင်ပေးလိုက်တဲ့အခါကျဒီဒီတပါသောကဆိုတာတော့တော်တော်ကြီးလဲဩသာတာရှိတယ်ဘုရားကြီးလို့ဆိုရတယ်သူကလည်းသိကြိုက်တာကိုဒီပြီးပါတော့အဲ့ဒါနဲ့ဒီသာသနာတော်ထဲမှာအဘိဓမ္မာလဲဝင်လာတယ်အာတာလဲဝင်လာတယ်လို့ဘာဒီလိုမျိုးလို့ကျောင်းကတော့ဒါပြောပါဘောတော့အဲ့လို့ဆိုတော့ဒီအဘိဓမ္မာဟာအဲ့ဒါပြီးသွားတဲ့နောက်ဒါသာသနာနှစ်200လောက်ကနေပြီးတာပေါ့သာသနာနှစ်400လောက်ကြရင်သင်္ခါရနာတက်ပါဟုတ်သာဘောပါဒီဒီကျွန်တော်သဘောတရားတွေကိုတင်တော့ပါပေါ့เนาะအရင်တော့တော့ပါဇာထဲမှာပဲခုကတော့ပုံပြင်ဆောင်တယ်လို့ပေါ့အဲကိုပြောကိုကိုပြောတဲ့ပုံပြင်ကိုကြားတယ်လေလူများကိုကိုပြောရပြီဆိုရင်ကိုစကားလုံးတယ်အဲ့ပုံပြင်ကိုပြောတာကိုလူပြောတဲ့စကားလုံးကိုမှတ်မိတာပေါ့ကိုအဲ့လို့ဆိုတော့ဒါဘုရားတရားတွေကိုလည်းအဲ့လိုဆောင်းလာရနေပြီးတော့400ရောက်တဲ့အခါကျတော့ရစာဝတ္တညာပါတော့အိစာဝတ္တတဲ့ခေရောက်တဲ့အခါကျတော့ဘုရားရဲ့သုတ္တလို့ဆိုတဲ့သုတ္တနေဟုတ်တယ်ဟာရီယာအများကြီးပဲမမေ့လင့်တဲ့ပညာဝတ္ထုလို့တော့ပါတယ်ဒီထဲမှာအဲတခြားတခြားဒီ10ချမ်းလောက်ပါ17ချမ်းလောက်ပါတခြားတခြားနေဒီပါအဲမလိတာပိတာမဲ့ဟုတ်တယ်ဗျာပတိတာပိတာမဲ့တို့ပါလို့ဆိုတဲ့ခါလဲပါအဲဒါနဲ့ပထေရီကသမာဓိထေရကထာရီရောလေဟုတ်တယ်မှာဒါလေးလည်းပြောပဲစင်တော့သူပါဠိတော်တွေဇီယာနေသေးတာပထမဆုံးဟိုပါပထမဆုံးစာပိုက်ကြီးကိုညီမပြန်လေးကြည့်လိုက်တော့ဟိုအစွန်းနှစ်ပါးကိုတစ်စွန်းကယူစွန်းတစ်စွန်းကနန်းစွန်းဆိုလောက်ထားတယ်ဟာဟုတ်တယ်ဟုတ်တယ်တကယ်တော့အဲ့လိုမျိုးလို့ဖြစ်လာတဲ့အခါကျတော့အာဒီအဘိဓမ္မာဟာဘုရားတရားတော်ပါမဟုတ်တာဘုရားတရားတော်မဟုတ်တာဖြစ်တဲ့အတွက်ဒီဘိဓမ္မာတရားကိုကျင့်ကြသိကျင့်ကြပြီလို့ဆိုရင်လေဒီဆိုဆိုအဓိကအဘိဓမ္မာကိုကျင့်တာဆိုတဲ့အကြတော့ဒုက္ခမှာတော်တော်ကြီးပုံပြီးတော့ခေစားလာတယ်ဒုက္ခမှာပတိုင်ခင်ကလေးကလည်းပဲတင်းတင်းတော့ခေစားတင်ပါပြီရှိကြတယ်ဒါဘုန်းကြီးတွေပေါ့နော်ယောမင်းဖိုးလိုင်းတို့ပါလို့အရှင်မြတ်တခါပြောကဖိုးလိုင်းတို့ရေးတဲ့နိဗ္ဗာန်နဲ့ပတ်သက်တဲ့ကျမ်းတွေရှိတယ်ဟုတ်ပါဟုတ်တယ်ဗျာအဲ့ဒါကြီးကလည်းဟုတ်တယ်တော်တော်ကိုမမကမဟုတ်သွားလားမမမပြောတာတမဝါစာကတတိယအမြဲတမ်းကုတ်တင်လို့ရအဲ့ဒါအေးဗျာတမဝါစာတမဝါစာပဲတဲ့ခါလဲဝါစာလည်းမဟုတ်ပဲနဲ့ဝါစာလို့ဆိုတော့ဘယ်လိုလုပ်ပါတော့မပြောရနေတာဟုတ်ကဲ့ဟုတ်တိကျဘူးဒါအဲ့လိုပြောလို့ဖြစ်ပါတယ်ဗျာနော်အဲ့တော့ဒါဖြင့်ဘုန်းကြီးကဘာလို့သိရတော့ဘယ်လောက်တက်လို့သိရဘာတက်ဘူးပြောစစ်တာဘာမှလည်းတတိယဘာလည်းမရှိပါဘူးသာမန်လူတကယ်ကိုအမေအမွေးထားတော့အဲဒီဘုရားကျောင်းသားလေးဖြစ်တယ်နေကိုရင်လေးဝတ်သာမန်လေးစားတယ်ဘာစားတယ်လဲဘာမှထက်ထက်မြက်တယ်လဲမဟုတ်ပါဘူးတိတ်ကြီးဒီအဲစာမတက်ပေမတက်အနေထားမျိုးစီရောက်အောင်တော့လည်းမဟုတ်ဘူးကိုအဲ့ဒီစာပေကိုတိတ်လက်စိတ်ပွေစားတာဆိုတဲ့ခါကျတော့အဲတိတ်ကြီးဒီတတိမရှိတာပေါ့တော့ပြီးတော့တောထားလိုက်တဲ့အခါကျတော့လည်းပိုးပြီးတော့တော့ဘာဖြစ်သွားတယ်လို့ပြောကြပါလို့တော့အဲ့တော့ကို့ပါဘာတတိပါမရှိဘာအတိမှလည်းပိုးပုံမရှိဘူးဘုရားပါဟောတယ်လဲလို့ပါဠိတော်ဖတ်မယ်ဆိုဖတ်လို့ရတာဒါပဲရှိတယ်အဲအဲ့ဒါပဲရှိတယ်ဆိုတော့ဘာမှလည်းတတ်တာမဟုတ်ဘူးဘာအလင်္ကာတို့ပါတော့ဆိုရင်အစာရည်တတ်ဖို့ရအတွက်ဒီကြားတဲ့ဟာပဲဘုန်းတို့တင်သုံးကြရအလင်္ကာဆိုတာစာရည်တတ်တယ်ပေါ့စာရည်တတ်ဖို့အတွက်ကြတာပဲသာစာရေးစားမယ်လို့လည်းမဟုတ်ဘူး။ဒါတော့ကြောင့်ဘုန်းကြီးလုပ်ပဲသူ။ဒါကြီးတော့ဇာဘွဲအောင်လောက်ပဲ။ဒါတော့မှတ်ပြီးဖြေရမှာပဲဆိုပြီးတော့။ဟောအဲ့လိုမျိုးပေါ့ဗျာ။တခြားတခြားစာတွေလည်းပဲ။ဘုရားဒါကြီးနဲ့ကိုကုန်ယူလည်းမလုပ်ဘူးလေ။တမန်။အဲ့လိုဆိုတဲ့အခါကျတော့ဒီစာကိုသိကယူဆိုင်ပြီးတင်တာမဟုတ်တာဆိုတဲ့အခါကျတော့သိကယူဆိုင်တယ်လည်းဇာဘုန်းကြီးတွေဘာတွေဖြစ်လို့ဖြစ်သွားပြီးတောထက်လို့မရပဲနဲ့ကိုကျော်ကြားတဲ့ပြုတ်မှာဖြစ်မှာပဲပေါ့လား။တမန်။လုတ်ဘူးကြတော့လည်းလားအစာအန်းကိုပါအညီဘူးပြောမစင်တော့စာအန်းနေရတယ်ဆိုတော့ကအသေးပဲမရှိဘူးမလွဲလာလို့သာအန်းနေရတာပဲဟုတ်ဟဲ့အဲ့လိုပေါ့ဗျာဒါအဲ့တော့ကျုပ်တို့ဘာတတိမှမရှိပြီပဲက
တို့တို့ကဘာနေပြီးတော့ဖြစ်လာတယ်လဲလို့ဆိုရင်ကိုယ့်ရဲ့ဇာတိတော့လည်းတင်းနေရှိပါဘောဇာတိကဘယ်လိုဖြစ်တော့ဆိုရင်တော့ဘယ်ဟာဘာဖြစ်တယ်လို့ဆိုတာမျိုးမမြင်ဘူးပေါ့နော်ဥပမာမြင်းမျိုးလားမြင်းမျိုးလားကိုမမြင်ဘူးဘယ်မျိုးမြင်းမျိုးတဲ့ဘယ်မြင်းမျိုးတဲ့နဲ့ကြားရတယ်ပေါ့နော်ဘယ်မြင်းလဲမျိုးလဲမမျိုးဟုတ်နော်တကယ်တော့ဘုရားလက်ထက်ကဘုရားရဲ့ရောက်ခမကြီးလည်းမြင်းမျိုးတယ်ဘုရားကိုဆန့်ကျင်တဲ့ဒီဝတ္တကြီးလည်းမြင်းမျိုးတယ်ဩဘုရားအဖြစ်45နှစ်ပဲကြာတယ်ဒီ45နှစ်အတွင်းထဲမှာပြုကျင်လည်ခဲ့တဲ့နေရာလေးရလည်းပဲပြည်နယ်လေးတနေနဲ့နဲ့ပဲရှိတာဘီဟာဆိုတဲ့ပြည်နယ်လေးနဲ့ဥဒ္ဒဗရာတိဆိုတဲ့ပြည်နယ်ဒီပြည်နယ်လေးနဲ့နဲ့အတွင်းထဲမှာရှိတာဒီပြည်နယ်လေးနဲ့နဲ့ကလည်းချင်းချင်းကလေးဒီချင်းချင်းကလေးထဲမှာနှစ်ကလေးကလည်း45တင်ရှိတာဒီထက်ထက်မှာမြေမျိုးတဲ့တူလေးကလည်းအများကြီးလို့ပြောမှာပေါ့နော်အဲခုနကเนี่ยเอาแท้มากอูบ่เนาะอปูฤทธิ์ดาบ่เนาะไอ้ดอโหลไอ้นี่ตรงอ่ะมีมิวดาบ่ฮู้หรอกกูไอ้ตรงอ่ะมีมิวดาฮู้หยังโหลดีแท้เจ๋ได้ไอ้ตยาปี่อีตะปี่โหลหุล่ะบะบาปี่อีตะปี่โหลกบ่าอีตะคูโหลเบ้มามีมิวดาบ่ရှိกูมีมิวดาရှိหยังโหลเอ่อคาเรทเทลิเวชั่นนี่บ่าเลยย้ายจ๋าครับกบ่าลงมาสิอะตันเล่ยังว่าเลยอะตันนี่ล้วนจ๋ามาเว้ยโหลအတန်လွဲ့နဲ့ခစ်မပေါ်သေးဘူးဆိုတော့တရဇာတွေကနေပြောရေးကြပါပဲလို့တရဇာတွေကရေးရေးဒီတရဇာဟိုလူဖတ်ဒီလူဖတ်နဲ့ဆိုတော့တနင်္ဂနွေလုံးကိုပြန်နှံ့ပါပဲ။အိုးအမေရိကတိုက်ပါဆိုရင်ဒီခါရဲပြည်နယ်တိုင်းပြည်တွေရှိတယ်ပေါ့။ဒီတိုင်းပြည်တွေဘယ်ပြည်မှမြေမျိုးတာရှိတယ်ပုံရှိဘူးလို့ဒါလို့ဆိုရင်တကယ်မြေမျိုးတာမရှိဘူးတင်ပါပါလို့ဖျားလက်ထက်ကမြေမျိုးတယ်ဆိုတာလေမဟုတ်ဘူးဖြစ်ပါပါလို့ဟောကျုပ်ကလည်းအဲ့လိုမျိုးလိုအရှိနဲ့ဒီကြားတဲ့စကားနဲ့ကြိုက်ကြည့်အောင်ပြန်ပြီးတော့ကြည့်ရတာပေါ့ဗျာကြိုက်ကြည့်အောင်ပြန်ကြည့်တဲ့အခါကျတော့အရှိစီကိုမရောက်တဲ့စကားတွေကိုဆိုရင်သိလည်းမခံကြဘူးပေါ့နော်သိလည်းမခံရင်တော့အဲ့လိုတော်တဲ့နေတဲ့အခါကျတော့တောင်ဘွားတွေကိုဝယ်ယုံထားတာပေါ့လားတောင်ဘွားတွေကိုအထုစရာတွေဘာသွားမလဲဘယ်လိုသွားမလဲအထုစိတ်ကသွားပါဆိုလို့ရှိရဲ့ဘုရုစိတ်ကလည်းဖြစ်တဲ့နေရာပါတယ်ပြက်ပြက်သွားတာအဲ့လိုဆိုတော့လည်းပဲဘုရုစိတ်ကနောက်ဘောကိုဘယ်လိုလုပ်သွားမှာတော့အဲ့လိုကနေပြီးတော့ဗတ်နောက်ဘောကလည်းလက်ခံထားတာဆိုတဲ့အခါကျတော့တွားလို့ရအောင်ကိုစဉ်းစားရတာပေါ့ဗျာစဉ်းစားတဲ့အခါမှာလည်းပဲဥပမာနဲ့ပဲရတယ်ဒီကအသက်ထွက်သွားတယ်ဆိုတာစိတ်ကဘယ်လိုလုပ်သွားမှာတော့ဘယ်သွားမှာတော့ဆိုတာမျိုးအလိုလိုမရဘူးပေါ့ဗျာအဲ့လိုမရရာကနေပြီးတော့အဲမရှိဘူးလို့လည်းသူပယ်လို့ကတော့မရဘူးဒါကတော့ကိုယ့်ရဲ့ဘာသာရေးဖြစ်တယ်ဖြစ်တဲ့အတွက်ပယ်လို့မရရာကနေပြီးတော့အဲ့ဟိုလည်းပေါ့တရားကိုဘာကျင့်တယ်ခုနကပစ္စည်းလေးပါးကျင့်တယ်ပစ္စည်းလေးပါးကိုပတိကလည်းမစိတ်မစိတ်တော့လည်းပဲကဲတော့တဲ့ရောက်တော့ဘာမှလည်းသာသနာဝန်ထမ်းအဖြစ်နဲ့သာသနာအကျင့်အကျင့်ကြရလည်းမရှိဆိုတဲ့ခါကျတော့မဲငါတကယ်တော့သုံးနေတင်ငါနေဘုဒ္ဓစားတဲ့အခါမှာအဲ့ဒါကိုစင်ကြရမှာပေါ့ကဲစင်ကျင်တဲ့အခါကျတော့ဝတိသင်္ခါယောနိတော်လို့ဆိုတာယောနိတော်ကိုရင်တော့တည်တာတင်တော့အကြောင်းအဖြစ်လို့ခုနဘုရင်ဆရာတော်ကြီးပဲရှိတာလေတာအမျိုးပြေပါမျိုးပြေကိုတာတော့ပါဆရာတော်ရှမ်းလေးကျွန်းအဲရှမ်းလေးကျွန်းဆရာတော်ရေးခဲ့တဲ့ဟိုလေးရှိတာရှင်ကျိုးဥစာအုပ်ရှိတာဟုတ်ပါအဲ့ရှင်ကျိုးဥစာတော်ထက်ပါတင့်သောအကြောင်းအားဖြင့်လို့ဆိုဟာတင့်တာဘယ်ဟာတော့တင့်တာဘယ်လိုတင့်တာတော့အကြောင်းမတင့်တဲ့ဟာဘယ်လိုတော့တင့်တာလည်းမတိမတင့်တာလည်းမတိဆိုတဲ့အခါကျတော့အဲမတိမှမတိတာအိဝက်ကဒါကြီးဆင်ရင်လည်းလကားပါပဲတဘောငငယ်ကမဆင်ရင်ခဲ့တာမင်းဆင်ရင်เมตตาวาจาเมตตาจาจาจ้วยสัตว์เนี่ยแหละบ่อ่านาวะแหละอวีบ่กว่าก็ได้ติอ่ะบ่บ่รู้เออสัพพะนี่แหละบ่รู้ดีว่าแหละอลุชุบกว่าแหละดาจิก็ไม่สินญินได้มาอู้เนี่ยจุกก็แหละไอ้ลูกเปียเปียเมี้ยอิจน่อก้องเนี่ยแต่ไม่เมี้ยสินญินได้ก็ไม่รู้กูเนี่ยปิดติญญะเลยบ่เนาะตินแล้วเอออะล่ะก็ดีโหลบ้องเตี้ยมาดิอ่ะตะเกงจีนเนี่ยตะเกงจีนเนี่ยบอกจ๋า
တကယ်ကြီးတရားပြောရလဲမရဘူးကြော်မစင်ရဘူးကိုတော့တဲ့ရောက်တဲ့ခါကျတော့ကိုစင်ရင်စရာရှာတဲ့ခါကျတော့အဲယောနိတော့လက်ထင်လိုက်တာပေါ့တော့မှန်အဲယောနိဆိုတာကအကြောင်းပဲရတာပါလို့ယောနိပါဠိစကားလုံးရဲ့မြန်မာပြန်အကြောင်းပဲဘာလို့တင့်သောအကြောင်းလို့လို့ဟာလဲသူမတင့်တဲ့အကြောင်းလို့လည်းပဲဖြစ်ချင်ဖြစ်နေတာပဲလို့တင့်တဲ့အကြောင်းလို့လည်းဖြစ်ဖြစ်တင့်ဆိုတာကိုဒီယောနိကယောနိတော့ကတင့်ပါလို့လားဟာအကြောင်းပဲပါတာပါဒီလိုဆိုရင်စားရင်စားတဲ့ဟာကိုဒီအကြောင်းအလျောက်ယောနိတော့ဆိုတော့တော့အလျောက်လို့ပဲပြောမှာပေါ့ဝိပါပဲတွားတာတမအကြောင်းအဖြစ်ပေါ့တော့ပဋိသင်္ခာဉာဏ်ပညာနဲ့ဆင်ခြင်ပြီးတော့ပဋိသေးဝါပြီပြီးဝဲရမယ်စားရမယ်ပေါ့ဗျာဘုဒ္ဓဟာဆိုဝဲရမယ်နေရမယ်ဟာနေရဆိုနေရမယ်ဩစားစရာဝိုးစရာနေစရာကိုအကြောင်းအလျောက်ဆင်ခြင်ပြီးအတိညာနဲ့တခါလဲဆင်ခြင်ပြီးတခါလားဝဲရမယ်စားရမယ်နေရမယ်လို့ပြောတာဟာဒါတော့ဖြင့်တင့်သောအကြောင်းရင်လို့ဟုတ်ပါဘူးဟာပေါ့ဘောဇေတော်ယောတိရဲ့အ낵ကအကြောင်းပဲရတာလို့ဆိုရကြအကြောင်းအလျောက်လို့ပြောပါလို့လူစုစားတာဘာအကြောင်းရှိလို့လဲဝိတ္တဘာအကြောင်းရှိလို့လဲအဲကြတော့သူ့ရဲ့အဲ့ဒီတရမှာပါနေတဲ့အတိတ္တပဋိဃာတယဩတ္တပဋိဃာတယနဲ့ပါတာပေါ့တယ်ဝဲရခြင်းရဲ့ဟာဘာလို့ဝိတ္တတော်အေးကာကွယ်ဖို့ရအတွက်တိတ္တပဋိဃာတယလို့ညာနဲ့ဆင်ခြင်းအဲ့ဒီရတယ်ပြီးတော့အတွေ့ဖယ်စေနဲ့ပေါ့ဗျာအဲ့ဒီအေးကိုကာဝယ်ဖို့ရာကအကြောင်းအဲ့ဒီအကြောင်းဟိုဖြည့်ဖို့ရာအတွက်ဒီအဝကြီးကိုဝတ်ထားတယ်အပူကိုကာဝယ်ဖို့ရာအတွက်အဲ့ဒါအကြောင်းအဲ့ဒီအကြောင်းကိုဒါလုံးဖို့ရာအတွက်သင်္ကန်းကိုဝတ်ထားတယ်လေအဲ့ဒါဆင်ကျင်တာပေါ့အဲ့ဒါအကြောင်းလျောက်ဆင်ကျင်တာပေါ့ဗျာတော့အေးဟုတ်ပြီကွာလို့ဒါတွေတော့တော်တော်ဆင်ကျင်လိုက်တယ်ဟာပဲလို့တို့ကအဝတ်တွေကိုဝတ်ပေမဲ့လည်းအပူကာဝယ်ဖို့လို့လည်းမပါပါဘူးလို့သိခဲ့ပါဘာဖြစ်လို့ဝတ်တယ်ဆိုတာကိုတို့မသိဘူးလို့ဘုံကြီးလို့ဝတ်တယ်ဆိုတာအမျိုးပဲဘုံကြီးပြည့်လို့ဝတ်တာကတော့ဘုံကြီးဝတ်ပေါ့ဗျာဟောလူတွေကရောဝတ်တယ်တာပဲမှန်ပါတယ်သူတို့လည်းပဲတကယ်တော့ဘာဖြစ်လို့ဝတ်တယ်လို့ဆိုတာဆင်ကျင်ရမှာပဲပေါ့နော်အဲ့တော့ဟာဘသူလို့ဆင်ကျင်ဘူးလို့ဘာလို့မဆင်ကျင်တာဒုက္ခလို့တခါကိုယ့်ကိုပြန်စစ်ဆေးတဲ့အခါကျတော့အဝတ်ကိုဘဒုကဝတ်တာဖို့ဘူးဟာလို့အဝတ်ကငါတို့ကိုလာဝတ်တာလို့ဘဒုသိနေတာလို့တို့ငယ်တော့ကဘယ်အဝတ်ဝတ်လို့လဲလို့ဘိုးဘောတာကိုကိုယ့်ပဲလုပ်တဲ့သူဟာနည်းနည်းလေးကြီးလာပြီလို့ဆိုတဲ့အခါကျအဝတ်ကလေးကိုတခါချီပေးတာလို့ဆိုလေးပေါ့ဗျာခါချီပေးလဲသူချီပေးတာတော့နေလိုက်တာပေါ့လားသူဟာပြီးသွားပြီဆိုလို့ရှိရင်လည်းကြွချင်ကြွချကိုယ်ကပြန်မိုးတော့ပါတော့အနာအဲ့လိုမလုပ်နဲ့အဲ့လိုမလုပ်နဲ့ဆိုခါပြန်ချီပေးတာတစ်ခါတော့သုံးခါတော့ချီပေးတယ်ကွာဟာငါတို့ကြွလို့ရှိရင်သူကလာလာချီပေးနေတာအဲ့ဒါကတော့ငါတို့လည်းမချီတာဘူးလားချီကြည့်ပဲလေချီတာပေါ့နော်ဒါဝိုးတာပေါ့လားဩအဝတ်ကိုငါတို့ကဝတ်ချင်လို့ဝတ်တာမဟုတ်ဘူးလို့အဝတ်ကငါတို့ဒီလာဝတ်လို့ပေါ့လို့ငါတို့ကနေမြဲနေအောင်လေးတယ်လို့လုပ်ပေးကြရတာဆိုတဲ့အခါကျတော့ကိုကအဝဝတ္တရဲ့အကြောင်းဘာတိပါလားတူလာဝတ္တဟိုအစားလည်းဒီတိုင်းပဲလို့အစားကိုအစားခြင်းလို့စားတာမဟုတ်ဘူးတို့ကနေတမင်းတွေဝါပြီးတော့တခါကိုယ်စားတဲ့ခွတ်ခွတ်နေခါကြတော့ကိုကနေပြီးတော့ဒါမျိုးရုံဝင်ရှိတာပေါ့ဟောတမင်းကိုကိုယ်စားတာမဟုတ်ပဲတမင်းကကိုယ်စားတဲ့လာဝင်လာဟိုဟာလို့ဟောအဲ့လိုဆိုတဲ့ခါကြတော့လေကိုကမျိုးရတာပေါ့လို့အဲ့ဒါနေပြီးအလေးဖြစ်ပြီးတော့တမင်းစားတဲ့ခါကြဘာကြောင့်တပင်းစားရတယ်လို့ဆိုတော့ဘူးမဆင်ကျင်ဘူးလို့အဲ့လိုပဲအိယာတရားသုံးသွဲတာလည်းပဲကိုမွေးတာကွာအိမ်မှာပဲမွေးတာလို့ဆိုတဲ့ခါကြတော့အဲဒီအိမ်ကကိုကနေကျင်လို့နေရဖို့ပဲတဲ့ကိုဒီနေရာနေနေရလို့ဘုလို့နေတာပဲပေါ့နော်ဒါလို့ဆိုရင်အဲဒီအိမ်လည်းပဲဘာကြောင့်ဒီအိမ်မျိုးနဲ့မင်းကနေရတယ်လဲလို့ဆိုတာဆင်ကျင်ရမလဲလို့ဆိုတာအိမ်အိမ်ရဲ့အကြောင်းအဲကိုအိမ်သုံးဆောင်ခြင်းရဲ့အကြောင်းဆိုတာဘယ်မစင်ရတော့ဘူးလေဒါအဲ့ပါအဘယ်ဟာမစင်ရဘူးဟာလို့အစားလည်းမစင်ရဘူးဥပလည်းမစင်ရဘူးအနေလည်းမစင်ရဘူးလို့ဟုတ်တော့မစင်ရတဲ့အခါကျတော့အရန်ကာယောဝတ်အရန်ကာယောစား
เนเนจี้ล่ะတော့လှလှပါပါဟိုကလေးတွေဆိုဘိုးဝချင်းဟုတ်တယ်လားเนาะအဲအကောင်းကစားစားလေးတွေဆိုဘိုးစားချင်းအဲ့ရနေရာလေးလဲတကယ်ကိုအဆင်ပြေပြေလေးတဲ့ကောင်းကကအဲ့ချင်းဟောဖြစ်လာတာပေါ့ဗျာเนาะအဲ့တော့ဩဒါရီယာပြောဆိုမှားနေကြတာပဲလို့ကိုအဲ့ချင်းတဲ့ဟာဟိုကွက်နေကောင်းကလေးတို့ခင်လေးကိုရွေးပြီးกว่าအဲ့အဝတ်လည်းပဲအဲ့လိုပဲကိုဝချင်းတဲ့ဟာလေးရွေးပြီးပေါ့အစားလည်းကိုစားကျင်တာကိုပဲအဲရွေးပြီးတော့ပဲစားတယ်ဆိုတော့အဲ့ဒါကိုတဏှာလေးဖြစ်တာပေါ့လို့ဟုတ်လို့လားနော်ဒီစားဝတ်နေရေးအပိုင်ဆိုင်ရာကိုမစင်ကျင်နိုင်တဲ့အတွက်တို့အသည့်တွေမရှိကြတာမှားကြတာပေါ့အဲ့ဒါကနေပြီးတော့စင်ကျင်စင်ကျင်ရတယ်ကျုပ်ကလည်းစင်ကျင်တာအချိန်ပြည့်စင်ကျင်တာတော်ကြောင်ဘုန်းကြီးဆိုတဲ့ခါကျတော့အလကားနေနေတာမဖြစ်အောင်ဒီတာဝန်ထမ်းဆောင်နေတာဖြစ်အောင်တွေ့အဝတ်ကိုစားဖို့ဒုံးလေးဆင်ကျင်တာမဟုတ်ဘူးအကြောင်းထဲမှာနေရင်းနဲ့ဝတ်ရနေပြီးတော့နေဘူးတဲ့သွားတဲ့ခါဝတ်တာဝတ်ရခြင်းအကြောင်းအောင်မတူဘူးလို့ဝတ်ထားတာတော့ဒါတာပဲလို့ဩဒါအကွာနေဘူးကွယ်ဖို့ပါဒါတော့လေးအေးကွယ်ဖို့ပါအဲအစရှိပြန်အဲ့လိုနောက်ဆုံးပြကြတော့ခြင်းနေရင်နေကြိုက်တယ်ဆိုတော့ဩခြင်းနေရင်နေကြိုက်တာမလားအောင်အတွက်ပခံရအောင်အတွက်ကာကွယ်ဖို့ပါပေါ်ရတော့နောက်ဆုံးပဲအဲ့ဒါတွေတော့မှမရှိတော့ဘူးလို့ဆိုတဲ့ခါကျရှက်ကြောက်ကြီးငယ်ကွယ်ဖို့ဆိုတာဘလို့ရှက်ကြောက်ကြီးငယ်ဆိုတာဘာလို့ခေါ့တော့တော့တို့ရှက်ကြောက်ကြီးငယ်ဆိုတာပေါ်ယောက်ျားဆိုရင်လိန်ရှိတယ်လိန်ကွယ်ဖို့ကလေးတွေပြဘာမှကွယ်ပါဘူးเนาะအဲ့ဒီလိုအမျိုးသမီးတွေပါလို့ဆိုရင်တမက်တွေပါလို့ရှိရပါတော့เนาะဩသူတို့တမက်တွေပါလို့ထလာတာကိုလည်းကွယ်ဖို့ဒါလည်းကျွတ်တော့ဖြင့်မကားကိုရင်ဘာဖြစ်တယ်လဲအဲ့လိုလည်းသိတာပေါ့နော်အဲကျုပ်တို့ဘာဘာပြေကရှစ်လေးလုံးကနေပြီးတော့ထွက်ပြေးသွားကြတဲ့လူတွေကသူတို့ကလည်းကွန်မြူနစ်စိတ်ရှိတဲ့သူတွေဆိုတဲ့အခါကျတော့ကရင်နေနဲ့မတည့်ဘူးကရင်နဲ့မတည့်တဲ့အခါပြေးတာကရင်စီပြေးရတာဟုတ်အဲကရင်နဲ့လည်းအတူနေတော့ပဲတော့ဆုံးကြတော့သူတို့ထိုင်းတဲ့ဟိုသွားထိုင်းတဲ့ဟိုသွားတဲ့အခါကျတော့ထိုင်းရဲ့အဲအတော့အနုအနုပါဟုတ်သူရထိုင်းမြို့လေတော့အယုဒ္ဓယာအယုဒ္ဓယာအယုဒ္ဓယာရဲ့မြောက်နားစီမှာရေစကြိုးနဲ့ဘုန်းကြီးတစ်ပါးရှိတယ်လို့ပြောတယ်ဘုန်းကြီးရဲ့ရေစကြိုးနဲ့အဲ့ဘုန်းကြီးကလည်းသိတော်တယ်လေထိုင်းစာတွေရေးတာဆိုလို့ရှိရင်သူရေးတာဗျာတခြားထိုင်းဘုန်းကြီးရေးတာမရှိဘူးတဲ့ဟောအဲ့လောက်အဲ့အကြောင်းပါပဲဆိုတော့ရောက်သွားပြီနောက်ဆုံးပြီကြတော့အဲ့အကြောင်းပါဘုန်းကြီးလောက်တယ်အဲ့လိုဘုန်းကြီးလောက်တဲ့အခါကျတော့ဘုန်းကြီးမလောက်ခင်သူဘန်ကောက်ကိုရောက်တယ်ပေါ့တော့ဘန်ကောက်ရောက်တဲ့အခါကျသူတို့ကလည်းဆင်းရဲပြီးနေတယ်မှာဆိုတဲ့အခါကျတော့ဘောင်းပြီးရှည်တော့ဝတ်တော့ဝတ်တယ်ပသိုးတော့မဟုတ်ဘောတော့ပမာနဲ့တူတာဟုတ်ပသိုးကြတာဘောလူတွေကပသိုးမဟုတ်တာဆိုတော့ဘောင်းပြီးရှည်ဝတ်တာဆိုတော့ဘောင်းပြီးရှည်ဝတ်တယ်သူကအတွင်းကဘောင်းပြီးမပါဘူးအဲ့ဒီလိုပဲတခါပတ်ကန်းစီးတဲ့အခါကျတော့ဘာစကားဘောကောမလီနဲ့စပါတခါလဲသူလူထဏာဖြစ်လာအဲ့လိုဖြစ်တဲ့အခါကျမဲလူကကိုယ်ကအဖြစ်လာဒါနဲ့တခါဒါရီကလည်းလူမြင်ချက်စရာကြီးဆိုပြီးတော့ဖြစ်သွားတဲ့အခါကျတော့အဲ့ဒါကိုတတိထားမိတဲ့နေရာမှာတဲ့ကားပေါ်နေချင်းရှင်းပြီးတော့အိမ်သားမှာရှိနေတဲ့ဝတ်ထည်ဆိုင်ထဲမှာဝတ်ပဲတခါဘောင်းပြီတို့အတွင်းထဲကဘောင်းပြီပေါ့ဗျာအတွင်းကဘောင်းပြီကိုဝတ်ရတာတဲ့ဩဟုတ်တာပဲလို့ဒါလို့အတို့ဘာပြေပါလည်းပဲဖြစ်ကြတာပဲလို့ဥပမာကားကြည့်ကြတယ်ဆိုလို့ရှင်တိုးကြတာလေဆိုလို့ရှင်အဲ့လိုပဲတခါယောက်ျားတွေနဲ့မိန်းမတွေနဲ့မိန်းမတွေကလည်းထကြွတာရှိတာပဲယောက်ျားတွေကလည်းထကြွတာရှိတာပဲပေါ့ဗျာအဲ့ဒါတွေတွေ့ရတဲ့အခါကျတော့ဩဒါတွေကိုကာကွယ်ဖို့ရတဲ့ဝေးရတာဟုတ်လို့ဆိုတာဒါလည်းသဘောပေါက်ရတာပေါ့ဗျာတော့ကဲဆူလူတာတော့ဖြင့်ဒီဖះကပြောတဲ့ဒီအဝတ်ရဲ့အကြောင်းတွေကိုအများကြီးပြတဲ့ဟာတွေကအကုန်လုံးဟုတ်တယ်ဟာမျိုးသမီးဆိုရင်လည်းပဲဆိုကြပါစို့စိတ်ထလာပြီဆိုရင်တမျက်တွေပါတွေကလည်းပကတိပုံတရားတိုင်းမနေတော့ဘူးเนาะသူကလည်းထကြွလာပါပေါ့เนาะထကြွလာဒါလည်းတကယ်လို့သူ့အတွင်းကံတို့အပြင်ပါအပြင်ဘုံတို့ဆိုတာတွေမရှိဘူးဆိုရင်သူလည်းပဲသူများတွေကိုဖိတ်ခေါ်သလိုဖြစ်တယ်ဟောသူတို့ပေါ်မှာမှားကြပါလို့ဆိုတာမျိုးပေါ့เนาะမြင်တဲ့လူတွေကလည်းမှားကျင်မှာမဟုတ်လားအနွားတွေမှာတခါလဲဘာလဲဖြစ်တယ်ဆိုလို့ရှိရင်သူတို့ပါဝေးလာတယ်ခေါ်လာပြိုင်လာတယ်ဆိုပြိုင်လာပြီဆိုရင်တတိတွေကလည်းပဲဓမ္မတွေကိုကြီးလိုက်ကြတာပေါ့လားမှန်ပါပြိုင်မလာတဲ့ဓမ္မစီကိုလည်းတတိကမလိုက်ပါဘူး
ဟုတ်တော့ခွေးတွေလည်းဒီလိုပဲသူတို့ကလည်းမြိုင်လာပါပဲသူတို့မြိုင်လာတော့လည်းသူတို့မြိုင်လာတဲ့ຢာစီပါဟောခွေးကြီးတွေကလည်းပဲလိုက်ကြတာမဟုတ်လားတို့ဝင်ခွေးမတဲ့ခွေးကြီးဘာဖြစ်ပါဘူးနော်ဟောလူတွေလည်းအဲ့ဒီလိုပဲသူတို့မြိုင်လာရမှာပေါ့လို့မြိုင်လာရင်ကသူပေါ်ရမှာပေါ့နော်အဲ့ဒီလိုပေါ်ရင်ကနေပြီးတော့ဟောအထီးမတွေဖြစ်ကြတာဆိုတဲ့ခါကျသောအဲ့လိုမျိုးလို့မဖြစ်အောင်ဆိုပြီးဒါလားဒါဖုံးကြလွှမ်းကြရတာပေါ့တော့ဩတကယ်တော့အိုးဝရခြင်းရဲ့အကြောင်းတရားလဲအကုန်လုံးပြည့်စုံတယ်ဟာလို့အဲ့ဒါတွေကိုမပြောင်းအောင်ဆင်ခြင်တယ်ပြုတ်ပါလေမပြောင်းအောင်လဲဆင်ခြင်လာဟောဗျာတော်တယ်မှာအတဝါအတွင်းထဲမှာပဲတော်တော်ကြီးကိုကြုံဖြစ်မဆင်ခြင်မဲနဲ့ဒီလိုတစ်ခုသုံးဆောင်တာဘာမှမရှိတော့ဘူးအဲ့ဒီဖြစ်မျိုးဖြစ်လာတာပေါ့ဗျာအဲ့ဒီဖြစ်မျိုးဖြစ်လာတဲ့ခါကျတော့ဒါကျုပ်ရဲ့အသည့်ထဲမှာအကြောင်းအရာတစ်ခုကိုကြားရတယ်ဆိုရင်အဲ့ကြားရတာ ਨੇ အဲ့ဒီကြားရတဲ့အကြောင်းအရာကိုကိုတကယ်သိရတယ်လို့စပ်ပြီးအောင်ပြောတွေးတဲ့အလေးထားရှိတယ်။အဲ့စပ်ပြီးအောင်တွေးတဲ့အလေးထားရှိလာတဲ့ခါကျတော့နောက်ဆုံးပေးကြတဲ့ခါကျတော့တော့ဘဝကြီးရောက်လာရောနောက်ဘဝလည်းပဲဟင်းစပ်ပြီးအောင်ကတွေးလို့မရဘူး။အဲ့တော့ဘွားတွေကလည်းရှိတယ်လို့လည်းပတ်ထားတယ်။အဲအဲ့လိုမျိုးလို့မရနေရတယ်ပြီးတော့နောက်ဆုံးပြီဘာဖြစ်လာလဲဆိုတော့ကိုယ့်ရဲ့အဲ့ဒီစိတ်ဘာမှမရှိဘူးလို့ဆိုတဲ့အစောပိုင်းတော့နေခဲ့တဲ့အရာပေါ့ဗျာ။မှန်ပါ။အဲ့ဒီဟာကနေပြီးတော့စိတ်ဘာမှမရှိဘူးလို့ဆိုတဲ့ဟာအဲဒါလို့ဆိုရဲ့အဲ့ဘာမှမရှိဘူးလို့ဆိုတဲ့ဟာဘယ်လိုအဓိပ္ပာယ်ရှိတယ်လဲပေါ့။ဘယ်လိုအဓိပ္ပာယ်ရှိတယ်လဲဆိုတာဖြန့်ကျက်လိုက်တဲ့အခါကျတော့ဟာငါအဝတ်လဲအဝတ်မရှိဘူးဟာလို့ဆိုတော့သူ့အစိတ်ပိုင်းတွေစုနေတာတိုင်ချီဝင်နေတဲ့အဖောက်ချီဝင်နေတဲ့မစုရဲ့အထဲမဖြစ်ဘူးလို့အထဲမဖြစ်ရင်ဝတ်လို့မရဘူးလို့ဝတ်လို့မရရင်အဝတ်မဟုတ်ဘူးလို့ဘာလို့အဝတ်လို့ပြောပြီးသူဝတ်နေရတာသူလဲတကယ်အရှိမဟုတ်ဘူးဟောကအဲအဲ့လိုမျိုးလို့ကနေပြီးတော့တည်ရင်ကနေပြီးတော့ဒီအလုပ်တွေဟာအပြက်တည်းကိုသိသွားသိသွားတဲ့အခါကျဘာမှမရှိတာကြီးထီရောက်တဲ့အခါကျတော့အဲ့တော့ထဲမှာစပြီးနေတဲ့ချိန်တော့တစီလေးကြောက်တာပဲဟုတ်လားတစီကြောက်လို့တစီချောက်တာအကြောင်းတွေကိုပြန်ပြီးမတွေးရဘူးတွေးရင်ကြောက်ကြရပြန်ဖြောက်လို့မရပဲဒီမှာဆိုရင်ကြောက်လို့ပေါ့ဗျာနော်နောက်ကြတဲ့အခါကျတော့အဲ့လိုမျိုးလို့ဖြစ်ရနေပြီးတော့အဲ့တစီချောက်တာကိုလည်းပဲတွေးကြည့်ဝင်လာတယ်။တွေးကြည့်ရုံတည်းမှာကပဲတဲ့။တတိယလား6ဆန်းပါလို့ဆိုတာဖြစ်လာတယ်။ငါလား6ဆန်းပါဆိုတာလည်းမ6ပါဘူး။ဒါနဲ့လူ6တဲ့နေရာကသွားကြည့်မယ်။အဲလားမ6ချင်ဘူးဆိုသူစီသွားရလဲသူ6ပါပေါ့တကယ်ရှိရဲ့ဆိုရင်ဒါလည်းမ6ဘူး။အေးတတိယဆိုတာတကယ်မရှိတဲ့အရာပဲပေါ့။တတိယဆိုတာတကယ်မရှိတဲ့အရာပဲဆိုတဲ့ခါကျတော့တတိယမကြောက်တော့ဘူး။တစီမကြောက်တာလည်းမကပဲねမဲချစ်စရာဆိုတာလဲအလှပနေဆိုတာလေဘယ်ဟာတွေတော့ပေါ့အစိတ်ပိုင်းနေရယ်စူဝေးနေတယ်သမှုတိတွေပဲမဟုတ်လားဒီမှာအလှပတွေကိုပြင်းရင်ကြိုက်ချင်ကိုဘာလို့ကြိုက်ချင်လို့ဘယ်လိုပြောမှာပေါ့လဲဟောဆရာပြောပြီးဖြစ်လာတယ်ကပါအေးငါအဲ့ဒီစိတ်ဓာတ်လည်းပဲဒါကမရှိတော့ဘူးယောဘယ်လိုဆိုရင်ငါပါချစ်တာလည်းမရှိကြိုက်တာလည်းမရှိကြောက်တာလည်းမရှိမက်တာလည်းမရှိပေါ့နော်အဲ့လိုမျိုးလို့ဖြစ်လာတဲ့ခါကျဟာငါတော့တကယ်ကိုချမ်းသာနေတာပဲပေါ့ဒါဆိုရင်အဲ့လိုမျိုးလို့ငြိမ့်နေတာကြီးဟာလွတ်လပ်နေတာကြီးဟာတရားမြန်ရနေတာလားပေါ့ဘယ်ငါတရားရလို့ဖြစ်ပါလဲလို့ဘာလို့ဆိုငါဘာတရားအထုတ်လို့လဲဆိုငါဘာတရားဘာအထုတ်ပဲဘယ်လိုလုပ်ရပါလဲလို့ဒါပေမဲ့လေကိုယ့်ရဲ့အဲ့ဒီငြိမ်းချမ်းရဲ့ချက်ကြီးလွတ်လပ်ချက်ကြီးကိုကိုယ်တွေးမိလာရဲ့ဒါတရားမဟုတ်လို့ပါလေဒါတရားရတာမဟုတ်လို့ပါဖြစ်တာလေအေးဒါတရားရတာမဟုတ်လို့ပါဖြစ်တာလေလို့ဆိုတော့ဒါတော့ဘာဖြစ်တာလို့ကိုပြောလို့မရဘူးဒီဟာဒီလိုလွတ်လပ်တာဟာတကယ်ကိုငါပါဖြစ်နေတာအဲ့လိုဖြစ်နေပါတော့ဒါတရားရတာပဲဖြစ်အောင်ပေါ့ဘုရားလက်ထဲကဘုန်းကြီးတွေလည်းဒါလိုပဲရကြပြီးတော့သူတို့လည်းမကြောက်တတ်တာတွေမမက်တတ်တာတွေကြည့်တော့ပါပါဘာလဲအခုမကြောက်တာဘူးမက်တာဘူးအဲ့လိုဆိုရင်ငါတရားရတာလားအေးငါတရားရတယ်လို့ထင်နေတယ်ဆိုရင်ဘာအထုတ်တယ်ဆိုတာမင်းပြောကိုကိုပြောငါဘာအထုတ်ဘာမှအထုတ်ပဲနဲ့တည်းပဲ
ရတာတော့ဖြင့်ပိုက်ဆံဘာမှမလုပ်ခဲနဲ့သူများအိမ်ထဲကနေနှိုက်ယူလို့ရတယ်ပိုက်ဆံဆိုရင်ခိုးလို့ရတယ်ပိုက်ဆံခိုးလို့ရတယ်ပိုက်ဆံကိုယ်လုတ်အားနဲ့ရတယ်ပိုက်ဆံမဟုတ်တာဆိုတယ်ခင်ဗျာဒီပိုက်ဆံကိုယ်လုတ်အားရဲ့အားမဟုတ်ဘူးအားမဟုတ်ဘူးလို့ဆိုရင်သုံးလို့မရဘူးဒါဘလမန်ဒီပဲလို့အဲ့ဒီမှာနေရပေါ့နော်ကုလကတရားလည်းပဲဘလမန်ဒီဆိုရဟာပဲလို့ပဲဘလက်ပဲဖြစ်မှာပဲလို့ကဲဒါလို့မဖြစ်အောင်ကတော့တရားအထုတ်ကြတဲ့เจ้าနေကိုသွားပြုပြီးအဲ့ဒီเจ้าနေမှာအထုတ်ကြတဲ့တရားတွေကိုမင်းသားလည်းအောင်လုပ်သူတို့ပါသူတို့ပဲလို့ရကြတယ်အဲ့ဒါနေမှာအာသူတို့ရတာနဲ့ငါရတာလည်းမကွာပါဘူးနောက်ဆုံးပြီးတော့သူတို့ရတာကတော့ငါရတာစီကိုတောင်းလျှောက်ရလာတာတော့မဟုတ်ဘူးဒါပေမဲ့သူတို့အဆုံးအထိဘွားရင်ငါစီကိုရောက်လာတာပဲပေါ့ဘယ်လိုစေသူတို့တက်တာနဲ့လည်းသူတို့အထုတ်လို့ရတာလည်းအပူပါပဲပေါ့ငါအားမမထုတ်ဘဲတတော်ရနေသေးတာပဲလို့ဆိုတာဖြစ်လာတော့ဒါတရားတော့မဟုတ်တော့ဘူးတရားမဟုတ်တော့ဘူးသူကဲမင်းရတာကိုဘာလို့ပြောမလဲသူတို့ရတာလည်းဘာလို့ပြောမလဲအေးဘာလို့ပြောဖို့ရဆိုတော့မင်းအချက်လက်အကုန်လုံးပြည့်စုံအောင်ဒါတိဖို့လိုလာတယ်အဲ့တော့မင်းတော့ကြောင့်ပြမင်းကပဲအထုတ်ပေါ့ပြရမယ်ကြည်စမ်းပေါ့ပြရမယ်ကြည်စမ်းလို့ဆိုပြီးတော့လေးလာတဲ့အခါမှာကျတော့ငါဘာမှမရှိတဲ့အာယုံကိုတည်တာဘာမှမရှိတဲ့အာယုံကိုတည်တာဆိုတော့ဘာမှမရှိတာအတိပြန်ပါကွာတည်တယ်ဆိုတာရှိတာလေတည်ရအာယုံတည်ရတာအာယုံမဟုတ်တဲ့ဟာကိုဒါဘယ်လိုလုပ်ပြီးတည်မလဲပေါ့အေးဘာမှမရှိတာကြီးကတော့ငါအနေနဲ့တည်တာလည်းအမှန်ပဲဗျာလို့ကားစိတ်ကဘာမှမရှိတာတည်တဲ့အခါကျငါစိတ်တော့မရှိတော့ဘူးအဲ့လိုဖြစ်သွားတယ်လို့အဲ့တော့အဲ့လိုတည်တယ်ဆိုကြတဲ့ကဘယ်အာယုံတော့ဖြစ်လို့ပဲအဲ့လိုဆိုအဲ့ဘာမှမရှိတာအာယုံလားလို့ဆိုတဲ့ခါကျဘာမှမရှိတာကိုအာယုံလို့ဆိုတာကိုတည်သွားခဲ့တယ်။ဟုတ်ပါ။တည်သွားတာကအိုးအာကာသဆိုတဲ့အာယုံဆိုတာတော့ရှိတယ်ဟာလို့။အာကာသဆိုတာကောင်းကင်ကြီးပဲ။ကောင်းကင်ကြီးကဘာမှမရှိဘူး။အဲ့ဘာမှမရှိဘူးလို့ဆိုတော့အဲ့ဘာမှမရှိတာကိုဘာမှမရှိဘူးလို့မင်းတည်တာပဲလို့။အိုးကောင်းကင်ကြီးမှမဟုတ်ဘူးလို့။ဒါတည်တာကောင်းကင်ကတည်တာလည်းမဟုတ်ဘူး။ဒီလူဆိုရင်လည်းပဲဒီလူကိုစိတ်ဖြာကြည့်လိုက်ဘာမှရှိဘူးဒီเจ้าလေးကိုစိတ်ဖြာကြည့်လိုက်เจ้าမရှိတော့ဒီဝတ်ကိုစိတ်ဖြာကြည့်လိုက်ဝတ်ကမရှိတော့ဒီချီပဲကိုစိတ်ဖြာကြည့်လိုက်ချီပဲတော့မရှိတော့ဘောဗျာအဲ့လိုဆိုတဲ့အခါကျတော့ဩဒါစိတ်ဖြာကြည့်လိုက်လို့ဘာမှမရှိတာဆိုတဲ့အခါကျတော့ဒီစိတ်ဖြာကြည့်တာကိုယ်တိုင်ကအတိကြည့်တာပဲလို့အဲ့လိုကြည့်တဲ့အခါမှာဘာမှမရှိတာဟာတကယ်တော့အာယုဘောလို့ဘာအာယုလို့ဆိုတော့အာကာသပဲဟုတ်ပြီဒါလို့ဆိုရင်ငါရဲ့အတိစိတ်ကရောဘာလို့ဆိုတော့ဩအာကာသစိတ်ဘောလို့ဒီအာကာသစိတ်ဆိုတာဟာတကယ်ကျတော့ဒါတရားလားလို့ပြောဟာတရားမဟုတ်ဘူးဒါကတော့ဖြင့်လောကုတ္တရာစိတ်မဟုတ်တာလို့လောကီစိတ်ပဲဆိုပြီးတော့အဲ့လိုလောကီစိတ်ဆိုရင်တရားစိတ်မဟုတ်ဘူးအဲ့လိုဆိုရင်ငါရင်တရားသိမဟုတ်တာမဟုတ်ဘူးသူတို့လည်းတရားရတာမဟုတ်ဘူးအဲ့တော့ဂါဒီလောကီစိတ်ကိုရတာဟုတ်အဲဝါလဲတာတယ်ဟောလို့ဆိုအာကာသစိတ်ဆိုတာကကသာလူကတော့တရားရတော့အကျဉ်းတစ်ထောင်ကရွတ်ခဲ့ရတာပါတရားကသာနေသားရဲ့အတသိတာဝိညာဉ်နေသားရဲ့အတသိတာနဲ့ပေါ့ဗျာမသိဘူးလားဘယ်ဘုန်းကြီးကလည်းသူတို့သိကြတဲ့ပုံရှိပါဟုတ်ဟုတ်တော့သူတို့အတိဘယ်တော့ဖွင့်ကြတာပေါ့အိဗေဖွင့်ပေမဲ့လို့အဲ့ဒီအိဗေကိုတကယ်ပေါ်ပြောက်တဲ့နေသားတိရှိစီတိလို့ရောက်တဲ့ပုံရှိပါဘူးဟောတာကိုကတော့အဲ့ဒါကိုတည်တည်ချာချာတိသွားပြီလို့ဖြစ်တော့အာကာသကအာယုဘာမှမရှိတဲ့အာယုအဲ့ဒီဘာမှမရှိတာကိုတိတဲ့စိတ်ကဘာမှမရှိတာတိတဲ့စိတ်အာကာသစိတ်ဩအဲ့ဒီအာကာသစိတ်ဆိုတာအာယုပါစိတ်ပဲဆိုတော့ဒီအာယုပါစိတ်ဒါတော့ပထမဆုံးတိတာတော့ကံပဲပေါ့လို့ကုသိုလ်ပေါ့အဲ့ဒီကနေပြီးတော့နောက်ကြတော့လဲဒါကတော့အလို့အလျောက်ကိုသူ့ဘာသာသူချင်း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 လာတာဆိုတော့ဒါဝိဘက်စိတ်ပဲလို့။ဟောဝိဘက်စိတ်ဆိုတာအာကာသဝိဘက်ကပဋိသန္ဓေကိစ္စ၊ဘဝင်ကိစ္စ၊သုတိကိစ္စဒီသုံးကိစ္စအပြင်သူမရှိဘူးလို့။ဟုတ်ပါလား။အဲ့ပဋိသန္ဓေဘဝင်သုတိဆိုတာလဲပဋိသန္ဓေမှမရှိရင်ဘဝင်လည်းမရှိဘူးသုတိလည်းမရှိဘူးလို့။ဝိဋ္ဌိသန္ဓေရှိတယ်ဆိုတာအစဆုံးအကောင်ဘလောင်ဖြစ်တဲ့အခါမှာအစာဆုံးဖြစ်တဲ့စိတ်ကိုပဋိသန္ဓေစိတ်လို့ဆိုအောင်ကျွတ်တော့စာလုံးပြီလို့အတိထားတယ်ပေါ့ဗျာ။ဟာဒီအကောင်ဘလောင်အစာဆုံးစဖြစ်တဲ့ချိန်အမေဝါတဲ့ပါအစာဆုံးပဋိသန္ဓေတည်ရတာပါ
အဲ့ဒီစိတ်ကိုသာလဲဘုဒ္ဓတာတေလို့ဆိုရတယ်လို့ဆိုအဲ့ဒီဘာဖြစ်မှာကအဲ့လိုအမေပိုင်ထဲမှာနေလို့လားဟာမနေဘူးပဲဆိုတော့ဒီလိုဆိုရင်ငါတို့ရဲ့ဒီအာယုဘပြမအာယုဘဒီဝိဘစိတ်ကလို့ငါတို့အသက်30လောက်မှာလာဖြစ်တာငါတို့အသက်30လောက်မှာပါလာဖြစ်တာလို့ဆိုတဲ့အခါကျတော့ဒီလိုဆိုရင်ဒီအသက်30လောက်မှာဒါပဋိသန္ဓေစိတ်ပဲပေါ့အစားဆုံးဖြစ်တော့ပဋိသန္ဓေစိတ်ပေါ့။အဲဆိုရင်အစတာဟုတ်ဟိုအလုံးနဲ့ဖြစ်တယ်ပေါ့ဗျာ။အဲ့လိုစားရတော့ပဋိသန္ဓေစိတ်လို့ဆိုတဲ့အခါကျတော့အဲ့ဒီပဋိသန္ဓေစိတ်နဲ့ဘဝင်စိတ်နဲ့သုတိစိတ်တရားသုံးခုလုံးရှိတာဆိုရင်နောက်စိတ်တွေကျဘဝင်နေသုတိအဖြစ်။အဲဘဝင်နေဖြစ်ဆိုတော့ဒါအိုက်ပါပြပါဖြစ်။ဟာကလည်းအိုက်ပါပြပါဖြစ်ပြီလို့ကိုပြောရတာပေါ့တော့။နေ့အိုက်ပါပြပါဖြစ်အောင်အိုက်ပါပြပါပါအမျက်စိမပါဘူးတဲ့ဗျာပေါ့။ဓာရီနှာခေါင်းတွေလည်းမပါဘူးတယ်ပေါ့အကားပြည့်ဓာရီလည်းပါပါနှာခေါင်းတွေလည်းပါပါမျက်စိတွေလည်းပါပါအဲဒါလို့ဆိုရင်ဘယ်လုံးလဲဒါလည်းအယူခက်တာပဲပေါ့နော်အယူခက်တော့အဲ့ဒါလည်းရှင်မားဟောခုနကပြောလို့တင်းညိုနဲ့ပဲပြန်ပြီးတော့တိုက်ကြည့်တာပေါ့ဒါပေါ့အပိဓမ္မာနဲ့ပဲတိုက်ကြည့်တာပေါ့နော်အပိဓမ္မာနဲ့ပဲတိုက်ကြည့်နေရနေပြီးတော့ဩအပိဓမ္မာမဟုတ်မဖြစ်နိုင်ဘူးလို့ပြောတာဟောဟောကျုပ်ကဖြစ်တယ်ကျုပ်ဖြစ်တယ်ဆိုရင်ဟာပြီးတော့မဖြစ်နိုင်ဘူးလို့ပြောပေါ့အဲ့ဒါကနေပါအာအိုက်ပါပြပါပါမျက်စိချိုးတဲ့တယ်လို့ဆိုတာမျက်စိမပါဘူးလို့ပြောတာမဟုတ်ဘူးလို့နားလည်းချိုးတဲ့တယ်လို့ဆိုတာဒါမပါဘူးလို့ပြောတာမဟုတ်ဘူးဖြစ်ရမယ်လို့ဘာလို့လဲဆိုချိုးတဲ့တယ်လို့သာပြောတာမပါဘူးလို့ပြောတာမဟုတ်ဘူးတကယ်ကြောင့်လည်းသူ့မှာရုပ်မှမရှိတာဆိုတော့မျက်စိတို့နားတို့ကရုပ်တွေမဟုတ်လားဆိုတော့မပါဘူးလို့ပြောတာမျိုးပေါ့နော်မပါရင်သူမျက်စီရနာရောနှာခေါင်းရောရှာရောကိုရောဒီပတာရ၅ခုမပါဘူးလို့ဆိုလို့ရှိရင်ပဝန်းကျင်ကိုသူဘယ်လိုလုပ်တည်ပါလဲဒီအာယုဘပြမှာပဝန်းကျင်ကိုဘာမှမသိနိုင်ကြပဲပဝန်းကျင်ကိုဘယ်လိုမှမသိနိုင်ဘူးဆိုရင်သူအသက်မရှိဘူးအသက်ရှိတဲ့သူဆိုတာဟာပဝန်းကျင်နဲ့အဆက်ဆံရှိရတယ်လို့ဥပမာတစ်ပင်အသက်တောင်လူတသိမ့်မသိပါဘူးလို့ဒါပေမဲ့တစ်ပင်အသက်ရှိတယ်လို့အသက်ရှိတယ်လို့သိရတာအသက်ရှိတဲ့တစ်ပင်ဟာဘာလို့ရတယ်ဆိုလေကိုလည်းသူရှူတယ်လို့နေအောင်ရှူလည်းသူတို့ချတယ်လို့ရေကိုလည်းသူတောက်တာပဲလို့အမျိုးစားလည်းသူစားတာပဲလို့တို့ဆိုရင်ရေတို့မြေတို့လေတို့နေတို့ဆိုတာရတစ်ပင်မဟုတ်ပါဘူးလို့ဘာလို့ကျင်တယ်လို့အဲ့ဒါတွေကိုသူကနေပြီးတော့အသုံးချပြီးနေတယ်လို့ဆိုတာဒါသူအသက်ရှင်ဖို့ရအတွက်ပဲအဲ့ဒီတစ်ပင်အသက်ရှင်တယ်ဆိုမှအရွက်တွေထွက်အပွင့်တွေထွက်ဖြစ်ပါအောင်အသီးတွေထွက်အဲ့လိုဆိုတော့အာပြမဆိုတာဟာလည်းပဲတက်မဲ့လားတကယ်လို့သာ तू ဘာမှမသိဘူးဆိုရင်တော့ तू တက်မဲ့ဘာမှမသိနိုင်ဘူးအဲ့လိုတဲ့ तू သိတယ်ဒါဖျားပဲဒါပါပဲတဲ့သာပြောတယ် तू သိတယ်ဆိုရင်အဲ့ तू သိတာဟာဘာနဲ့သိတာလားဟောမျက်စိပါဟာမျက်စိမရှိဘဲနဲ့ဘုံတော်ထဲကိုဘာမှမပို့နိုင်ဘူးဒါမရှိဘဲနဲ့လည်းနားကြတာမဟုတ်ဘူးဘာမှမပို့နိုင်ဘူးဟုတ်တော့ဘာမှလုံးမလုံးဘူးဖြစ်ပါဘောတော့အဲအဲ့လိုဆိုတဲ့အခါကျသူတို့ကမျက်စိတော့ရှိတယ်ဒါလည်းရှိတယ်နှာခေါင်းတွေရှာတယ်ကိုယ်တွေလည်းရှိတယ်ဒါပေမဲ့အဲ့ဒါတွေဟာအမှန်တော့သိတာမဟုတ်ဘူးအမှန်မသိဘူးချွေရင်းနေဆိုမင်းရောအမှန်သိလို့လားလို့ကိုယ်ကမေးတယ်ခါကျအဲငါလည်းမြင်တာတိုင်းကိုအမှန်တိုင်းမြင်တာမဟုတ်ဘူးငါသိတယ်လို့ပဲသိတာလို့ကြားတာလည်းဒီဒီလောက်ပဲလို့အဲ့တို့မြင်တာတွေကြားတာတွေကိုတပ်ပေမဲ့ချွေးတာတွေရှိပါတယ်လို့အမှန်တိုင်းမြင်တာကြားတာတွေလို့မဟုတ်ပါဘူးပေါ့ကဲအဲ့လိုဆိုတဲ့အခါကျတော့ပြမာတော့ဖြစ်ထိုက်နေပြီစားရှိပြဲပေါ့လေကိုကိုကိုပြမာဖြစ်တယ်လို့ဆိုတဲ့အခါကျတော့ဟာငါပြမာဖြစ်တယ်လေမြင်လိုက်တာမြင်တာဆိုတဲ့အခါကျတော့မြင်တဲ့သူကိုနှိမ့်တဲ့သူကမမြင်ရဘူးတဲ့နှိမ့်တဲ့သူကိုတော့မြင်တဲ့သူကမြင်ထိုင်တဲ့သူတို့ဆိုရင်မင်းယူပါပြပါဦးမြင်လို့လားလို့ကြည့်ရအောင်ယူပါလုတ်တယ်လုတ်ယူပါပြပါပေါ့တဲ့ဆိုကြပါစို့ထွက်လို့ဝင်လေရှုတယ်ဆိုရင်ပဋိစိတ်တယ်ဆိုရင်ရုပ်တွေကိုသူလုတ်တာပေါ့လားဩအဲ့ဒီရုပ်တွေလုတ်တာတကယ်တော့ယူပါတွေကိုပဲစိတ်အာယုံနှစ်ထားတာဘယ်ဟိုမှမတော့ဒီယူပါတွေကိုပဲစိတ်ကနှစ်ထားပြီလို့ဆိုရင်တော့ဒီယူပါတွေကဘယ်အရောလှတယ်ဘယ်အရောမလှဘူးဘယ်အရောကျိုးတယ်ဘယ်အရောခါတယ် ਨੇ ဥပမာလို့မြုပ်သီးလည်းပဲမြုံနဲ့စတာလည်းမသိပါဘူးဟုတ်တယ်လားတကယ်ကလည်းမြုံနဲ့ချိုတာမသိပါဘူးဟုတ်တယ်လားတော့အဲ့လိုပဲသူကရတာတို့ဘာတို့ဆိုရအစတို့ဆိုရတယ်ဘု
သိတာတွေကဘာဖြစ်လို့သိတာဆိုသူ့ရဲ့ဟိုတဲ့ခေါင်းကြီးတွေကိုသိတာပေါ့လားအဲ့လို့ဆိုတော့ဒီအသည့်တွေကိုလို့ဒါတကယ်တော့သိကြတာလို့အဲ့လိုပဲဒီယူပဟိုလုံနေပြီဆိုတော့သူကတော့ဘာသိပါလဲတဲ့ပေါ့တော့ဟိုထက်ကဲကပေါင်းတဲ့တယ်တဲ့ပေါ့တဲ့အရှိပဲတဲ့၆လုံးပြူဆိုတဲ့ကြောင့်တရားဟောသွားတယ်တရားဟောသွားတဲ့အခါကျတော့ဘုန်းကြီးကြောင့်ဘုန်းကြီးလည်းမရှိဘူးလားဘုန်းကြီးကလည်းတည်းဒီတော့တဲ့ဘုန်းကြီးဘုံလိုပဲအဲဗီတိပိတာတရားတော်ဒီကြောင့်သိမ့်မကြည့်ဘူးသိမ့်မကြည့်ပြီပဲလို့တစ်ထပ်ကြောင့်ဆိုတဲ့ခါကျအထက်ထပ်ကြည့်ပေါ်ပါလူတွေအိုးအိုးတဲ့လာကြပြီစကားကြီးလည်းပြောလိုက်ကြတာအဲ့ဒါမှဘာပြောလို့ပဲတော့သူကတပြာတိစားလည်းမချင်တော့ဘူးအဲ့လိုငေဥတိစားလည်းမစားတော့ဘူးတညက်ခဲစားလည်းမကြိုတော့ဘူးလေသူကတရားဖြစ်နေပြီပေါ့နော်ဒါယူပါဖြစ်နေတာဟုတ်သူပြောတာပဲလို့သူတစ်ခါလောက်အဖြစ်တစ်ခုဖြစ်တာဟုတ်သူပြောနေတာလို့ဟုတ်တယ်လားတော့အဲ့တော့လေတကယ်ယူပါတာရှုနေရင်ဩမစက်တာတွေမချိုတာတွေမချင်တာတွေဟုတ်သူပြောနိုင်သွားတာပေါ့တော့အဲအဲ့လိုပါပဲတကယ်ကြတော့လည်းပဲယူပါကိုပွားတယ်ဆိုတာကဒါယူပါမြမဖြစ်တာပေါ့လို့မြမဆိုတာဟာဘာမှဟိုတည်းမဖြစ်ဘူးလေလုံကျူးတာတွေဘာမှမရှိဘူးပေါ့တော့အဲလို့ဆိုတော့ဒါယူပါပြပါဆိုတာရဒါတွေပဲကာမတေဝါတွေရောဆိုပြီးတော့လဲဩကာမတေဝါတွေလဲကိုယ်ကသာကျွေးပေးနေတယ်ဆိုရင်တော့ကျွေးလို့ပေးတဲ့လူကိုလို့သူတို့ကနေအာကိုပါပဲလို့ကိုယ်ကကျွေးသူပေးသူဖြစ်တဲ့ခါကျသူတို့ရဲ့အာကိုခံဖြစ်ပြီဆိုရင်ကိုယ်ကနတ်ဖြစ်ပြီပေါ့လို့ဩလူကနတ်လည်းဖြစ်တယ်လူကပြပါလည်းဖြစ်နေတယ်သူကငရဲတွေပိတ်တာတွေလည်းဖြစ်နေတယ်ဆိုတာတွေ30တဘုံကိုကျော်တိသွားတာဗျာပြောလို့သာပြောလို့သာတော့ဝေဖန်မှုနဲ့တိသွားတယ်အဲ့လိုတိသွားတဲ့အခါကျတော့ဟာငါဒါတွေတိတာလားတော့ငါအတိတွေတော့ထက်လာတာပဲပေါ့အဲထက်လာတာဖြစ်ပြီဒီအတိကလည်းငါဘာမှအကျိုးမရဘူးလို့ဒါတကယ်တမ်းတော့တိတော့တိတတ်လာပြီဆိုရင်တော့ဒါတရားကိုတကယ်ဘုရားကျန်နေရအောင်လုပ်တယ်ပဲပေါ့အဲ့လိုဆိုရင်ဘုရားဘာကိုဟောတယ်လဲအရိယာတရားကိုဟောတာအဖေအရိယဆရာတရားဆိုတာနာတော်မနာဘူးလို့အနာတော်မနာဘူးလို့ဆိုတော့အရိယတရားကိုဒါဖို့ရလို့လာတယ်ဒီအရိယတရားနာဖို့အတွက်ဆိုရင်အရိယတရားဟောသူကိုရှာရင်ဘယ်မှမတွေ့ဘူးရေးထားတဲ့စာအုပ်တွေလည်းဘယ်မှဖတ်လို့မရဘူးလို့ကိုယ်လည်းအရိယတရားမသိတာဆိုတဲ့အခါကျတော့မင်္ဂလာတုတ်လည်းတကယ်ကျတော့အရိယတရားပဲမေတ္တာတုတ်လည်းပဲအရိယတရားပဲပြောင်းကြတဲ့သုတ်တံนี่အကုန်လုံးကအရိယတရားတွေပဲဒါမှမဟုတ်အရိယတရားမှမတိဘူးနောက်အရိယတရားသိပြီးတဲ့နောက်ပိုင်းကျတော့အော်မင်္ဂလာသုတ်ကလည်းအရိယတရားပါလားဘာလို့လူပိုက်ကိုမြွေရဘူးလူလိမ္မာကိုမြွေရပဲပညာရှိကိုပူဇော်တတ်တဲ့သူကိုပူဇော်ရမယ်တဲ့ဒီအချက်သုံးချက်မင်္ဂလာတွေပြောလိုက်ရင်ဒါတွေဒါပြောလိုက်လို့ရှိရင်တော့ဒါဘယ်လိုပေါ့နောက်ဆုံးပိတ်ဂါထာလေးမှာပြောတယ်ပေါ့နော်เออดีเตียรี่ตัยกูอ่ะนี่จิ่บมีสุเยเอตาริตานี่กัตตวาเอตาริตานี่กัตตวาณะสุบิรดีมิงลาเตียรี่โหจิ่บมีสุเยตัพพะทะมะปะราสีตาตัพพะทะอลุงสงดอยัดโตนอะปะราสีตาปะทุกะมะอันใดรู้บะยาโหตูอะริป้าเรอะละกะหาริวะบาจาเดตูโผ่ผ่ลุบะยาโหล่ะโหตัพพะทะมะปะราสีตาตัพพะทะตุถิโหอะลุงชะตาဒါလောကုတ္တရာတရားရဲ့ပြောဆိုလွတ်မြောက်ဖို့ကိုပြတာပဲမဟုတ်လား။ဟုတ်။ဒီမင်္ဂလာတရားတွေကလည်းအရိယတရားပဲဟာပေါ့။မင်္ဂလာတရားကအရိယတရားဖြစ်တယ်လို့မေတ္တာတရားလည်းအရိယတရားပဲလို့။အတိတ်သီသအနုဘကမဒီလောဟာဓာတ်တဏ္ဍသံပါတော့ကာမေတုဝိနည်းဒေရာနဲ့နိဂုံးကပြောတာတော့အမေတ္တာတွေပွားလို့မဟုတ်လို့ဖြစ်လာတယ်ဟာ။ဟောဒါဆိုတော့တကယ်တော့အဲ့ဒီမေတ္တာပွားတာတွေလည်းပဲလောကုထာတရားပဲအရိယတရားပဲပေါ့ဗျာဒါတော့မသိပါတော့ပေါ့အဲ့ဒီတော့ကတော့မသိဘူးမသိတော့ရှားတာဘောလေအရိယတရားခင်ဗျာဟောတာဘုရားကြီးသွားလဲပဲဘုရားတွေ့လဲပဲသူပြောတဲ့စကားမသိရင်တော့သူမသိပါဘူးပေါ့အခုတော့သူပြောတဲ့စကားကိုမကြားရတာလဲမှန်ပေမဲ့ကြားရတာကိုအစင်အစင်ဆောင်းလာခဲ့ပြီးတော့မှတ်တမ်းစာပေါ်မှာတင်ထားတဲ့အတွေ့အဲ့ဒီစာပေထဲမှာတော့ဘုရားရဲ့အရိယတရားရှိရပါတယ်ဆိုပြီးတော့အရိယတရားရှာတာပေါ့ဗျာဒါရှာရင်းရှာရင်းနဲ့အရိယတရားမသိလို့လို့အရိယတရားကတော့မတွေ့ပါဘူး
ကရိယာတရားမတွေ့ဘဲနဲ့ဘာသွားတွေ့တယ်လို့ဆိုတော့ရှင်းဘဝနောက်ဘဝဖြစ်တာတွေမဖြစ်တာတွေမေးတဲ့ပုဂ္ဂိုလ်ရဲ့အဖြေတွေကိုသွားတွေ့ရဆိုကြတော့အဲရှိတယ်ဆိုတဲ့ဟာမျိုးရှိသလားလို့ဆိုတော့မေးမေးတဲ့ဟာမျိုးကမပြောဘူးတဲ့မရှိဘူးလားလို့ဆိုတော့မေးမေးတဲ့ဟာမျိုးလည်းကမပြောဘူးအဲတချို့ဖြစ်တချို့ဖြစ်သလားမဖြစ်ဘူးလားမေးတဲ့ဟာလည်းပဲကမပြောဘူးတဲ့ဆိုတော့အဲ့သူမပြောဘူးလို့ပြောတဲ့ဟာတွေကဆယ်ချက်လောက်ရှိပါဆယ်ချက်ရှိလာတယ်ခင်ဗျာဒီဆယ်ချက်ကဘုရားမပြောတဲ့အဘိဓမ္မာကထာတရားဆယ်ပါးပေါ့ဗျာဟာလို့အဲ့ဒါသွားတွေ့တဲ့ခါကျလူကတော့တခါလည်းပက်လက်လာသွားလောက်ဖြစ်တယ်ဘာလို့ဆိုရှင်ဘုရားတော့ဘုရားပြောသူဟာငါတို့ဘုရားလို့ကိုယ်ငယ်ငယ်ကလေးကပတ်ချက်ချခဲ့တာငါတို့ဘုန်းကြီးတွေမသိဘူးငါတို့အမေတို့ငါတို့ဘုန်းကြီးတွေပြောလို့တရားသူလည်းမသိဘူးအဲ့တော့တို့ဘုန်းကြီးတွေတော့မသိနေမှာတို့ဘုန်းကြီးတွေရဲ့ခေါင်းထဲကိုဘုသူထည့်ပေးတယ်တို့ဘုန်းကြီးတွေရဲ့ပါဇတ်ထဲကိုဒီခေဘဝနောက်ဘဝတွေဟောတော့ဘုသူထည့်ပေးအောင်တော့ဘုရားထည့်ပေးတာပေါ့ဘုရားသိတယ်ဆိုပြီးသိတာအခုကျတော့ဘုရားကြီးကိုရောက်တဲ့အခါကျတော့ဟောဘုရားသူမပြောဘူးသူမပြောဘူးနဲ့ရေလုံးတဲ့အခါကျတော့ဟာဘယ်လိုလဲဆိုပြီးတော့ခံတယ်ဘာကြောင့်မယူတာလဲလို့မေးတဲ့သူကတော့ယူမေးလေတယ်ဗျာအာမိစ္ဆာအမြင်လေးကြောင့်ဒါရဖြစ်တာပေါ့ပေါ့ဒါဒိဋ္ဌိကတ္တရာကြီးပဲဒါဒိဋ္ဌိကဟတာကြီးပဲဒိဋ္ဌိလန်းကြီးဖြစ်တယ်အဲဒိဋ္ဌိတော်ကြီးဖြစ်တယ်တဲ့ဟောအဲ့လိုပြောတာကတော့အဲ့လိုဖြစ်တဲ့အတွက်ဘယ်လိုမှမငြိမ်းချမှုဆိုပြီးတော့ဆက်လက်ပြီးတော့နှုတ်ထုတ်တာ73ချက်လာမသိရတယ်အရာလေခင်ဗျားကနှုတ်ထုတ်ဟောရသေးတာတော့တကယ်တော့73ချက်တော့မကဘူးဖြစ်ပါတကယ်အတိုင်းကတော့ကျုပ်ကတော့35ချက်ပဲမှတ်မိပါတယ်ဗျာတော့တော်လည်းသားချက်ပါပြီတရားတော့ရခုမရဘူးလို့ဆိုတာပြောလို့ဟုတ်တယ်ပြောတာဆိုတဲ့အခါကျတော့ဟာဘုရားကတော့ဒါဒီလိုပြောတာဘာကြောင့်ဝင်ယူတာလဲလို့ပြောတာဟာဘာနဲ့သွားတူလဲဆိုတော့ကျုပ်ကတော့မြင်တယ်ဗျအဲ့ဒီပြောတာဟုတ်ကြိတ်တာနဲ့တူတယ်ဟာလို့ဥပမာကိုစကားတစ်ခုကိုပြောလိုက်တယ် तू ကမယုံဘူးလို့ဆိုလို့ရှိရင်မိုးချိုးကိုပြရစီရတဲ့ကျုပ်တို့ပြောစကားကိုကြိတ်ပြီးပြောတာပေါ့လားအဲဘိုးကျိုးပြစ်တာတောင်သူမကြောက်ဘူးလေလူစင်းတဲ့တရားသူမှန်လို့ပြောတာနေမှာပါလေဟောယုံသွားမှာမဟုတ်လားဗျာပြီးတော့လည်းအဲ့ဒါအဲစကားပြက်လို့ဗျာပြီးတော့အဲ့မှာကိုလင်းထက်စင်တဲ့ပြောပြတာဟောဒီတုတ်ဗုဒ္ဓရဲ့ဒီပြိကတုံးဝန်တော်မှာရှားကြည့်ရင်ဒီအပြက်ကလည်းနားနဲ့ပတ်သက်တဲ့နေရာပြီးတော့ရှားကြည့်တော့27နေရာလို့တွေ့တယ်ဟုတ်ကဲ့ဒီဟောတေဗီနောက်ဖြစ်မဖြစ်နဲ့ပတ်သက်ပြီးပြောရတယ်ဗျာ27ချိန်လောက်တွေ့တယ်လက်ရှိဒီဒီ software ထဲမှာရှားကြည့်တော့လေဟောအဲ့တော့ဒီဟာကဟုတ်ဗုဒ္ဓကဒီအပြက္ခဏနာနဲ့ပတ်သက်ပြီးတော့ပြောရင် तू ဟာအာမခံချက်ပေးတဲ့ပုံစံနဲ့ပြောတယ်အဲ तू ပြောတဲ့ပုံစံဟုတ်တယ်ဟုတ်တယ် तू မှာဒီရာနဲ့ပတ်သက်ပြီး recommendation ကောင်းကောင်းရှိတယ်အာမခံချက်ကောင်းကောင်းရှိတယ်ဒါကငါမပြောဘူးဆိုပြီးတော့အာမခံတယ်ငါပြောတာကငါပြောတဲ့အတိုင်းမှတ်ပါဟိုဆိုပြီးတော့လဲထက်လောင်းပြီးတော့ तू ဟိုမာလိကဗုဒ္ဓတောက်တာမှာဆိုဒီထက်ပြောတာလားဖြည့်ပြောတာလားရှိတာပါရှိတယ်အဲ့တော့ဟိုကျန်တဲ့တရားအများစုမှာငါကဒီလိုဟောတယ်ငါဒီလိုပြောတယ်ဆိုတဲ့ပုံစံမျိုးနဲ့ positive ဟိုပုံစံနဲ့ပြောတယ်ပေါ့ဒီအပြက္ခဏနာမှာတော့ထူးခြားတာကဒီပြည့်ကသုံးပုံနဲ့မှာ negative ပုံစံနဲ့ပြောတယ်ငါမဟုတ်ဘူးငါဒီလိုပြောတာမဟုတ်ဘူးဆိုတဲ့ငင်းချက်ပုံစံနဲ့ဟောတယ်တရားဒီတစ်ပုဒ်ပဲရှိတယ်ဟုတ်တယ်ဗျာအဲ့တော့ဟိုသူလည်းအဲ့ဒါပြောကြတော့ဟိုဒီဟာကလည်းကျွန်တော်တို့ကဒီရှင်းဘဝနောက်ဘဝဖြစ်ခြင်းမဖြစ်ခြင်းဟာတရားနဲ့မဆိုင်ဘူးဆိုတဲ့ကောက်ချက်ကိုယူခြင်းရလဲခိုင်ပါလေလို့ဟုတ်ကဲ့အဲဟိုကလည်းပြန်ပြောတယ်ခင်ဗျားတို့ခိုင်ပါလို့မျိုးတဲ့ယူရခြင်းအကြောင်းရလဲခိုင်ပါလေပေါ့သူတို့ကတခြားသုတ်တန်တွေမှာလဲသူကတခြားသုတ်တန်တွေထောက်ပြပြီးတော့ပြောတယ်ပေါ့ဟုတ်ကဲ့ဘယ်လိုဟိုတခြားသုတ်တန်တွေကနောက်သူတွေကနေပြီးတော့ဆောင်းတဲ့သူတွေကနေပြီးတော့ဖြစ်သက်ထားလို့ယူရရောက်တော့ပါဖြစ်ပါကဘယ်သုတ်တန်မှခင်ဗျားယူရမပြောပါဘူးဟုတ်တော့ဟုတ်ကဲ့ပါပြောမပြောလို့ဆိုတော့ဒီလောက်ခိုင်ပါတဲ့အပြောအဲ့ခိုင်ပါတဲ့အပြောတော့ပါခင်ဗျားတော့အဲ့ဒီသုတ်တန်တွေကိုခင်ဗျားသဘောကြည့်ပြီးနောက်တော့ပါတကယ်လူရင်းစီအထိသိပ်ပျောက်နေတာဖြစ်ပဲသူတို့လည်းရောက်နေခဲ့တာပဲဟုတ်ပါရောက်နေခဲ့တာပဲလို့ဆိုတာမေပထမဆုံးတွေ့တဲ့ဒါပရပိုင်ကြီးပေါ့ဗျာဟုတ်ပါပရပိုင်ကြီးဟိုဒီပြဿနာဆက်တဲ့ကိုသူကမယူဘူးလို့ပြောတာဟုတ်ပါမယူဘူးလို့ပြောတဲ့အခါကျတော့အဲ့ပရပိုင်ကြီးရဲ့တပည့်ဖြစ်တဲ့ပရပိုင်ကြီးကဘာပြောလဲဆိုတော့အာဆရာတော်ကလည်းပေါ့သူတို့ဆရာတော်ကိုပြောတော့ပေါ့ဘယ်တဲ့
ညပြင်ဘာစကားမှမပြောတာပဲပေါ့ဖြစ်တယ်လည်းမပြောတာမဖြစ်ဘူးလည်းမပြောတာအဲ့လိုမပြောတာဖြစ်ခဲ့တာနဲ့တောင်မှဒါကိုပြီးတော့တိတ်ကြိုက်ပါတယ်တိတ်တက်တတ်ပါတယ်နဲ့အဲမြောက်ပြောတာပေါ့လေအဲ့လိုထင်တယ်လို့သူတို့ဆရာတော်ကြီးကိုပြားရှိပါတယ်သူတို့ရှုံချတာတာပေါ့တော့ရှုံချတဲ့ခါကျတော့အဲ့ဘယ်ပိုင်ကြီးဆရာကိုပြန်လျှောက်တယ်သူတို့လည်းပြောပြအောင်ပြားပေါ့ဒီတော့တော့ရှင်ပြားပြောတာကိုနားလည်ပါပြီဒါပေမဲ့သူတို့နားမလည်ကြဘူးအဲကြောင့်လို့သူတို့လည်းပြောအောင်ဆိုတော့ညသူတို့မေးတယ်ဗျာဆက်ပြီးတော့ဘာမေးလဲဆိုသူတို့ကဘာကြင်ကြင်နေကြတော့တုံးပေါ့ဒါနတ်ဖြစ်ဖို့ကြင်တယ်အဲ့လိုပြောကြတာပေါ့တော့အဲ့လိုဆိုရင်နတ်ကိုတွေ့ဘူးသလားပေါ့ဒါမတွေ့ဘူးပါဘူးပေါ့အဲ့လိုဆိုမတွေ့ဘူးလို့ဆိုပေမဲ့နတ်ရဲ့အတန်ရောကြားဘူးသလားငါတို့ဒီလိုကြင်ကြလို့ခုလိုပြောလို့နတ်ဖြစ်တာဖြစ်တယ်ဆိုတဲ့ဟာမျိုးနတ်ကပြောတဲ့အတန်ရောကြားဘူးသလားဒါမကြားဘူးပါဘူးပေါ့လို့ဆိုရင်မင်းတို့ကနတ်လည်းမမြင်ဘူးနတ်ရဲ့အတန်ဗလာလည်းမကြားဘူးအဲ့လိုဖြစ်ခဲ့တာနဲ့ဘင်းတို့လုံနေတယ်ဆိုတော့ဘင်းတို့ဥပမာအားဖြင့်ဆိုလို့ရှိရင်လူလေးတယောက်ခါတဲ့အိယာတွေကနေမထတိုင်ဖြစ်တယ်။ဘာဖြစ်လို့မထနေတာဆိုလူကောင်မလေးတယောက်ကိုကြိုက်တယ်။အဲ့ကောင်မလေးတယောက်ကိုမရလို့သူဖြစ်ထခြင်းစိတ်လည်းမပေါက်ဖြစ်ပြီးအိတ်နေတယ်ဆရာပြောပြန်ပြောတယ်။အဲ့ဒါဆိုအဲ့ကောင်မလေးကဘယ်မျိုးရတော့ဘာလူမျိုးတော့ဟုတ်တော့ပဲရွယ်လောက်ရှိတယ်သူတို့တိဘူးတဲ့တော်ပြောတာမင်းဒီကောင်မလေးလည်းမမြင်ဘူးပဲတဲ့ဒီကောင်မလေးကိုတခါလဲမင်းကြိုက်တယ်မင်းကြိုက်နေတဲ့ကောင်မလေးလည်းဘာလူမျိုးလို့လည်းမသိပဲရွယ်လို့လည်းမသိဘယ်လိုရုပ်ရည်ရှိပါလဲမသိပဲပြောတယ်မင်းကတော့တကယ့်ကိုအယူဝယ်လို့ပြောတယ်လို့မင်းတို့လည်းတတ်ဖြစ်ချင်တယ်လို့အဲ့လိုဖြစ်နေတယ်လို့ဟိုဖျားတယ်ပြီးတော့ပြောတယ်ဗျာပြောလေလေကားကြီးတင်းလှုပ်နေတယ်လူတယောက်อ่ะအဲဘယ်ဆောက်ကိုဆောက်လို့ဆိုတော့ဟိုသူ့အဆောက်ကိုယူဆောက်ဖို့လို့သူ့အဆောက်ကိုကြီးอ่ะဘယ်မှာတော့လို့ဆိုဘယ်မှာလို့လည်းမပြတယ်ဘူးအဆောက်ကိုလည်းမရှိပဲနဲ့လေကားကြီးလှုပ်တယ်ဆိုလေကားဆိုတာတကယ်တော့အဆောက်ကိုတက်ရမယ်ရှင်အားပဲပေါ့အဲအဆောက်ကိုလည်းမရှိပဲနဲ့လေကားကြီးလှုပ်တယ်ဆိုဒါလည်းပဲဥပမာနောက်တစ်ခုနေတယ်သူပြောတာအဲ့လူကိုသူပြောတာဗျအဲ့လူကိုပြောတဲ့အခါကျအာဒါလည်းတကယ်ဟုတ်တယ်ပေါ့နော်အဲ့ဒါလည်းအရှင်မြတ်ကိုဖျက်တဲ့ပတ်ချံပဲပြီးတော့ဟိုတာမျိုးလို့ပေါ့ဟိုဘုရားကတော့အပြတ်ကရဏပြောတဲ့အခါမှာနင်းနင်းတဲ့ပုံစံနဲ့ပြောတယ်အဲပြိုင်းကာတဲ့ဒီကိရဘကဆိုဥမာဗာဇုတ်ဆရာတော်လို့ပုံမျိုးလေးကအရှင်မြတ်ကိုမိလိမ့်နာပညာဝတ္ထုရဲ့နတ်ဆတော်နတ်ဆိုင်အမျိုးကိုကာပြီးတော့သူကတောက်လျှောက်ပြန်ပြီးတော့ဒီဟာကိုကာပါပြန်ယူကြတယ်ဗျာယူတဲ့အခါကျတော့ပြီးတော့လေအဲဒီကိုတမ်းပြီးတော့ဟိုသတိထားမိတယ်ပေါ့ဟုတ်ကဲ့ဟိုဧကိစ္စသဇတာကိုဝဲရောက်တာပဲတူတူယူရတာဗျာလေဟုတ်ပါတယ်ဗျာဗျာဟိုဥပမာပြောနှစ်ခုပေးတယ်ဗျာတစ်ခုကတော့လူတစ်ယောက်ကပထမခြေလှမ်းဒုတိယခြေလှမ်းတတိယခြေလှမ်းပေါ့လူကလှမ်းတယ်ဒုတိယခြေလှမ်းဖြစ်လာတာပထမခြေလှမ်းကြောင့်မဟုတ်ဘူးဒါပေမဲ့ပထမခြေလှမ်းနဲ့ဆက်ဆက်တယ်ကာတိခါဝေကလည်းအခေယဗျာကာတိကြောင့်ခါဝေဖြစ်လာတာမဟုတ်ဘူးဒါပေမဲ့ဆက်ဆက်မှုရှိတယ်ကောင်းဝေးကြောင့်ကားငယ်ဖြစ်လာတာမဟုတ်ဘူးဆက်ဆက်မှုရှိတယ်။သူကဟိုဒီလူလည်းမဟုတ်တခြားလူလည်းမဟုတ်ဘူးဆက်ဆက်တယ်ဆိုတဲ့ပုံစံမျိုးကြီးကိုတသတာအယူပဲပြန်ပြောသွားတာ။ဟိုပြီးကြတဲ့မှာရှာတော့လေဒီအဲ့ရနဲ့ပတ်သက်တဲ့ဟာကမိလိမ့်နာပြန်သာဘူးသူတစ်ခုပဲရှိတယ်။နာသာတော့နာသာအညောနဲ့ပတ်သက်တာလေ။ပြီးတော့အဲ့ဒါပဲတွေးပြီးတော့အဲ့ဒါယူပဲခိုင်းပြီးတော့သူကရှင်းရှင်းဝါနောက်ဝါဆက်ဆက်မှုကိုအတင်းပုံဖော်ယူနေပြီဖြစ်တယ်ဝိလိဒပညာဝထုကတကယ်ကြတော့ဗုဒ္ဓဘုရားရဲ့တရားပါမဟုတ်တာ။တောတာသနာ900ရှိတဲ့အခါကြမှာရေးတဲ့စာအုပ်ပဲ။အဲ့ဒါကတပည့်တော်ဟိုကကြမှာနော်ပင်စတန်ခါရင်ဒါမှမင်းတို့ဝင်းလက်ထက်မှာပါလာတာနော်။ဒီလိုမင်းတို့ဝင်းလက်ထက်ကြမှာပါပါပေါ့။တမန်တော်။အဲတကယ်ကြတော့အဲ့လိုပါရတာဖြစ်ပေမဲ့လေတကယ်ကိုတရားကြီးလည်းပဲသူတို့ဗမာတွေကဆိုရင်ဗမာတွေမှာကျုပ်လဲပါတာပေါ့။မှန်ပါအစာဆုံးမဲ့မောရတဲ့စာအုပ်ထဲမှာအိဆောင်တုံးပါအဲနောက်ထပ်မဲ့မောရတဲ့စာအုပ်တို့ကတော့ဗကတိဝလို့ခေါ်တဲ့ဒီမလေးဆရာတော်ရေးတဲ့ကဗျာစာအုပ်ပါမလေးဆရာတော်ရေးကျုပ်ရခန့်တော့ကအိဆောင်နှုတ်တော့ငါရချင်တယ်ဆိုပြီးတော့ကို
တက္ကခန်တဲ့အထက်မှာဘာသာဟုတ်ယူမလဲဆိုတော့အိစာဟုတ်ယူပဲလို့ပြောပြီးတော့ဒါကိုကျုပ်ရဲ့အမငယ်တယောက်ကနေပြီးတော့အိစာဟုတ်ကျုပ်ကတည်းပေါ့နော်မာကြီးတယောက်ကတော့ကျုပ်ကိုတက္ကလတဲ့နာလေးတစ်ခုကတည်းပေါ့နော်မာငယ်ကတော့မာကြီးလိုလဲနည်းနည်းပြီးစပီရှယ်အားလည်းရှိနေတာဆိုတော့အိစာဟုတ်နှုတ်နေပဲဟုတ်ပြရတာပေါ့နော်ဘာစိတ်လုံးမလို့လားဟုတ်ပြီတယ်မလို့ပဲအမေလေးကြီးကနာရင်ကြီးကျင်သေးတယ်ကွာ။ဟိုဒီနားမှာတာ။မှန်ကဲ့။ယူစားပါလေလား။ဒီနားကြီးကအမေ။အဲအဲ့လိုပါတော့။ညီများဟိုတက်တက်တတာပဲပြောနေရှင်ညာကိုပါပြည့်လို့ပြောပါစေလို့ပြော။အဲ့ဒါပဲပြောတော့ပါပဲ။နောက်ဝိလိဒပညာဝထုတဲ့ဆက်လျင်းပြီးဒီကလာ။ဗန္တလေးတက်ကတော့ကဆရာတယောက်ပါတော့။အဲ့ဆရာတယောက်ရဲ့နေသားကတော့ရှိဘူးအနောက်မြောက်ပိုင်းစီကနေတရားလို့ထင်တယ်တမ။အဲနောက်ကြီးလာတဲ့အခါကျတော့တကုံတက်ကတူမှာတော့သူဗာမောက္ခဖြစ်တယ်။ဗာမောက္ခတော့ဘာစာရဲ့ဗာမောက္ခလို့မြန်မာစာရဲ့အဲ့ဒီမှာကတိကအဲ့ဒီကကတိကမဟုတ်ဗာမောက္ခလို့ဟုတ်ဟုတ်အဲ့လိုဖြစ်တယ်ဗာမောက္ခကျုပ်တော့မဟုတ်ဘူးတော့တော်တမ။အဲ့ဒီဗာမောက္ခရဲ့ဇနီးကကျုပ်ကြောင့်ရောက်လာဘူးတယ်တမ။အဲသူနဲ့တိရတူတဲ့ဘသူပါလာလို့ပေါ့နော်အားလို့သူရေးခဲ့တဲ့ဒီတက္ကသိုလ်ပညာပဋိသာစာဆောင်နဲ့ကဝိလိဒပညာဝတ္ထုကိုဝေဖန်ထားတဲ့ဒါလို့ဝိလိဒပညာတက္ကသိုလ်ပညာပဋိသာစာဆောင်မှာလို့အဲသုံးဥစ္စာလောက်ကိုထူတယ်ဗျာလို့တော့ခဲ့ရတယ်ဟုတ်ပါဟုတ်ပြီအဲ့ဒါလားဟုတ်ပြီဟုတ်ပြီအဲ့ဒါကျွန်တော်လည်းထလားကျွန်တော်လည်းတင်းနေအသေးလေးဒီဒီဟုတ်ဒါတော့ဘာလို့တော့ပါတော့တိုင်နေတော့မှာလားတိုင်နေတန်းနေအခင်းရလဲတော့ဟုတ်ခင်းရလဲတော့ဟုတ်ပြီဟုတ်ပြီရေကလည်းတော့ဘူးတလားရေကတော့မတော့ဘူးထင်တယ်တော့ညတော့ဒီတော့စမင်းတော့မေးတော့တယ်ဟုတ်လားဒီဘက်တန်းနေရာရှေးဘူးနေဘူးလားရတာအဲ့ဒါတိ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 ုးလို့ရှိရင်ဟိုကျုံထွက်မှာသိုးရင်ဟုတ်လားဟုတ်တယ်ဒီကဘာဖြစ်လို့ရှေးထားတာဒီနေ့ခံလေးပြီဟောဟုတ်ပြီအဲ့ဒီကဘယ်လိုလာပါဘူးဗျာမလမလားကျန်နေတာဟုတ်ပြီအေးပါဗျာတင်လို့ပါဗျာနော်ဟိုအထက်ကရောညပြေးတော့မှာလားအထက်ကလည်းအထက်ချေးနေတာချေးနေပါတော့ထားဖို့လဲကျအဲ့ဒါကျအစ်ပိတ်ခဲ့တာဟုတ်ပြီဖောက်တော့ကွဲမှာဟောဟုတ်တော့ကွဲမှာတွေ့ဟုတ်ပါဗျာတင်တော့ပါညတန်းပါတယ်ဒီကကျလာဒီကဒီပါတော့တော့ကွာတယ်ဟုတ်လားတန်လေးကောင်းပြီအေးအေးအဲ့ဒါတော့ဟုတ်တယ်ဘောကဘောကတော့အစ်စ်ပိတ်ဟုတ်ပြီအစ်စ်နာမကတ်ရစနာအစ်စ်နာကတ်ဖြတ်လိုက်ဘောလို့ဆိုတော့လေနည်းနည်းသူချက်လို့မရတော့ဘူးရတော့လားခေါက်တော့ကအစ်စ်နာကတ်လို့ဖောက်လိုက်ရင်ပြင်းပြီးပါသူကဝါဟုတ်ပြီဟုတ်ပြီဘယ်လုံးနိုင်တဲ့လူကိုမလုံးနိုင်တဲ့လူကရှောက်ဝေးပါနေရတာအားနာကြရတော့ကွာလက်ကက်ပြတ်တော့လို့လေပါနော်ဘောပြန်လာပြီ။ဘယ်ပြ။ဘယ်ကြီးဟုတ်လား။ဘာလို့ဒီကနေ။ဘာသာချင်းလေ။အဲ့ဒီလေ။ဘွန်ဆန်တိုင်းမှာသူဒါလေးနေတော့ဒါလေးနေ။ဘယ်ကြီးလဲ။ဘယ်ကြီးကဲကျလောက်ပါလားဗျာလောက်ပါတော့တာ။သူကဟိုတိုင်းကဗျာ။ကြိုက်လိုက်ဟော။ကြိုက်လိုက်တာ။ကြိုက်လိုက်တာ။ဘူကလေးပါ။ဒါမဲ့ကြိုက်တဲ့နေနီးတော့ကြိုက်တဲ့။ကျွန်တော်ရဘူးတယ်ကြိုက်လိုက်တာ။ဟမ်။ကျွန်တော်မိတ်ဆွေကြီး။အဲ့တော့ဒီနေ့ရှိရတဲ့သူကအုပ်ဖို့ရတယ်ဗျာပြီးတော့အဲကျွန်တော်အုပ်ဖို့ကဘူလာညင်ဘူလာအုပ်ဖို့ဒါပေမဲ့ကြိုက်လက်ဘူလေးချက်ဘူပဲကြိုက်လက်ပြဖို့အဲ့ဒီကျွန်တော်တကယ်ရင်းရှိတော့ဟိုလိုမှာပါဘူးလေဟိုကခုကသူကကြိုက်လက်မျိုးရဲ့အနောက်ဘက်ထဲမှာ50ပဲလောက်ဝေးတဲ့နေရာပြောတာဟုတ်လားဒါဇာတိရတော့ဘိုင်းတော့အုပ်ဖို့နဲ့သူတို့ရဲ့ဇာတိမျိုးနဲ့ထင်တာနီးပဲထင်တယ်ကျန်သလားညာညာတော့နီးတာပေါ့ဘယ်လိုလဲ။ရောရဲ့အရှိပဲအနောက်ဘက်ပဲ။ဟုတ်တယ်။အဲ့ဒါဇာတိ
ဘွားတော့အိမ်ထောင်ကြတာဟုတ်ပါတယ်အဲ့လိုပေါ့နော်အဲသူကလည်းဒီတရားသူကလည်းဘိုးကြီးလူတယ်ဘိုးကြီးသုံးဝရတယ်ဆိုလားကိုရင်ကလေးကဘိုးကြီးလုံးတာဆိုတော့လေးကားချစ်တဲ့ကြီးလောက်တော့ဒါသာပေါ့နေခဲ့ရပါနော်ဟုတ်တယ်နိโอเซนที่จะได้อ่ะครับคือนะดูคือเมลาจีนี่แหละเมลาจีอ๋ออ่ะอจีราอ๋อเออโหเอาดิอจีราอ๋อปีได้รอบไปจ้ะแล้วตัวตะกตุก็ตัดหมดละอ๋อปริยัติตะกตุปริยัติตะกตุแต่ไอ้เนี่ยตัวตริยะพวกอ่ะย่ามาพอล่ะครับๆปริยัติตะกตุก็ไม่รู้จักตะคันไม่ยอมถ่ายตัวได้เลยไม่เกี่ยวหรอกป่าวครับอังกฤษดาด้วยป่ะตินันจีอ่ะไอ้หลอน4000ไม่ใช่2000เนี่ยขึ้นแล้วไม่ใช่ถูกกะล่ะโอ้ตินันเกยเลยชื่อเกยล่ะเดี๋ยวอันนี้ตินันเนี่ยตินันเนี่ยเราไม่ไม่ผิดหรอกตักกูอังกฤษสามสามแบบกูมา4000ถูกกะล่ะ2000เลยเกยกว่าถ้าเกิดเนี่ยหลูตัวแล้วบ่ครับต้องโหยเนาะคุณเนี่ยโพธิ์ขึ้นเนี่ยเนาะพี่ดาวอ่ะตามครอเลยเนาะจะเสร็จลงတော့ကြာကြာတော့ပါဗျာဘာလို့လွတ်ဖြစ်တော့တာလောက်လဲပါနော်ကြည့်ရင်လို့ဘာလို့ဖြစ်တာပါလဲဘိုးကဘယ်လိုကလည်းနိုင်လဲလို့ဆိုတာကိုမြင်ချင်လို့အဲ့လိုပေါ့ဗျာညာစက်ပါဗျာအာခုတကြုံပြောနေတာပါလေဟောရောက်တာဗျာဟိုကဒီတော့မိတ်ကြီးတွေဟိုမီလီယာဒီညာဟိုလေလာမြင်ညာဟိုဆရာတက္ကသိုလ်ပညာစာဆောင်ပါရောက်နေတဲ့ကြောင့်အေးဗျာတက္ကသိုလ်ပညာပရိသတ်စာဆောင်ပါကဲသူရေးတဲ့ဟာတွေကကျေသူပညာပရိသတ်စာဆောင်တဥ္စာလောက်မကတော့ဟုတ်ကဲ့အခန်းဆိုင်ကြီးလာပါအခန်းဆိုင်လည်းဘုတခါတည်းရေးလိုက်ဟုတ်တော့ဟုတ်အဲ့ဒီထွက်လာတဲ့တက္ကသိုလ်ပညာပရိသတ်စာဆောင်ကျတော့အကြီးဖြစ်သွားပြီပေါ့ဟုတ်အဆူကြီးဖြစ်လာဟုတ်တယ်တဥ္စာသုံးဥ္စာလောက်အဆူကြီးဖြစ်သွားပြီပေါ့နော်အဲ့ဒါကိုအဲ့ဒီသူ့ကိုကျော်လည်းတွေးကြည့်တာပေါ့ဗျာတမန်အဲ့ဒီတော့ကလည်းကဟာသူကရေးနိုင်တာဟာလို့ဆိုတော့ဆိုတော့သူမိမနဲ့တွေ့တဲ့အခါကျတော့တွေ့ကျင်တယ်လို့သာပြောတယ်ခါဟုတ်တယ်တဲ့သူကလည်းပြောတယ်ဆိုတော့ပြောတယ်ပေါ့နော်ခုတော့ဒီသွားပြီအဲ့ဒီပါပါတွေ့ကြဘူးတွေ့လဲရဘူးဟုတ်တယ်သူမိမကတော့ရှိတယ်ပါတကယ်သူမိမတော့တိတ်မကြည့်ဘူးလေခွန်ကြီးကဒီကတည်းတော့ရှိပါပြီရှိပါတယ်အဲ့သူသမီးကလေးတယောက်ကတော့ဂျပန်ရောက်တယ်အညာလည်းတော်ထက်တယ်ကြောတားလေးရတော့ဒီမှာပဲကြည့်တားလေးလည်းဆိုတော့ဂျပန်နဲ့ရောက်သွားလေရောလားကြည့်ပါဦးလားသူကတော့ဘောဆာရဲ့သမီးလေးဖြစ်တဲ့အတိုင်းတကယ်လည်းထက်တယ်တကယ်ရှိတော့မတွေ့တာလည်းအဲ့တခါပဲတွေ့တယ်ဒီအဲ့တခါပါလာလို့စကားစီပြောတယ်သူနဲ့တွေ့တဲ့နေရာတော့သူလည်းတွေ့နေတာဖြစ်တယ်တော်သူအကြောင်းလေးပဲကြားပါရဲ့အဲ့သူလည်းတင်းတဲ့တရက်ထဲကကဲကဲဖြစ်နေမှာပေါ့တော့အဲ့ဒါအေးတော့လည်းမကြဒီလိုတင်မလားမသိပါဘူးဘုမင်းလည်းလည်းပြောပါမယ်ဒီလိုအဲအဲ့ပါဆိုရင်သူရေးထားတဲ့မီလီတာပညာဝတ်ထုကဲတယောက်တည်းရေးတာမဟုတ်ဘူး၃ယောက်လောက်ရေးတာလို့ဆိုတည်ရတယ်မှအဲတယောက်ကမီလီတာပညာဝတ်ထုအဲပြတ်တော်တော်များများပြဿနာရေးလိုက်နောက်တယောက်ကဆက်ပြီးတော့ခဏနဲ့ရေးလိုက်နောက်တယောက်ကဆက်ပြီးတော့ရေးလိုက်ဘုံကြီးတော့ဝင်ရေးတာဒီလိုပြရတယ်တော့အဲ့တော့လေဘယ်လိုလုပ်ပြီးတော့ရှင်သာအေနာရဟန္တာကြီးဖြစ်လို့ရပါလဲတော့အဲဒီတန်းကလည်းပဲအဲ့ဒီတိုင်းပဲမဟုတ်ကဟုတ်ကဒီတိုင်းကြီးလောက်ထားရတာခါတူကသူကကြောက်သားထင်တယ်ရှာဘုံကြီးကဒီပဲစီနဲ့သူ့အပိုင်ကျုံခိုင်းသူကအပိုင်ဟုတ်ဒီပတ်တီမကျုံဆိုတဲ့ခါကျတော့ဟုတ်ရဲ့အဲသူရပါတော့ဟုတ်ပါသူလည်းကကြသူကနေကြိမ့်တာပေါ့တော့အကြိမ့်တယ်လို့ကြိမ့်တာသူကြိမ့်တာကိုအဲ့ဖုန်ကြီးကကြားလိုက်တာဖုန်ကြီးလည်းပြန်ကြိမ့်တာပေါ့တော့အဲပြန်ကြိမ့်တဲ့ကကြတော့အဲ့လိုနာဂတိနာနဲ့ဟိုလည်းပေါ့မိလိဒ္ဓနဲ့ဖြစ်နေရောဗျာအဲ့ဒါကြဟိုးအရင်ဘဝကပေါ့တော့အဲအခုကြားတဲ့ကကြရဏတိနာရဟန္တာဖြစ်အဲ့လိုပေါ့ကြတာအဲ့တော့ဟိုရင်ကြားလိုက်ကကြသူကတော့ဒါကမီလီနာပဲပဲ။မီလီနာပြင်ဆိုတာရှိလို့လားလို့။မီလီနာပြင်ပဲရှိဘူး။ဟုတ်တော့မေတ္တာဆိုရပြင်တယောက်ရှိခဲ့ဘူးလေ။ဥရောပနေပြီးတော့လာပြီးတိုက်တဲ့အထက်မှာကြံခဲ့တဲ့မင်းတမျိုးပေါ့တော့။အိန္ဒိယမှာရှိခဲ့ဘူးလေ။
အဲ့ဒါမိတတာအဲ့ဒီမိလိတပညာဝတ္ထုပေါ်တဲ့အချိန်မတိုင်ခင်နှစ်100တော့ကပေါ်ခဲ့တယ်ရှင်ဘုရင်အဲ့ဒီရှင်ဘုရင်ကထက်ပြတ်တာဆိုတော့အဲ့ဒီရှင်ဘုရင်ကိုဇာလိုက်လို့ထင်တာတကယ်ကတော့အဲ့ဒီရှင်ဘုရင်ကတေးပြီးသွားပြီသူတို့ရေးတဲ့အချိန်ဟုတ်တယ်အဲ့ဒါအထိကိုသူကရေးထားတာဗျာအဲ့မိလိတပညာဝတ္ထုဒီတန်းဆိုတဲ့သဘောမျိုးလို့ပေါ့ဗျာအဲ့အဲ့တော့ကိုကြည့်ပါတယ်ပြီးတော့အဲ့ဒါကိုငါရကျင်လိုက်တာဟာလို့ခုတော့မများတော့ဘောတာအဲ့လိုတွေ့ရတာကျဲဆရာတော်ကြီးလို့ဆိုတယ်မတွေ့များမတွေ့ဘူးလားမသိပါဘူးတော့ဘာဘာရုပ်ဆရာတော်ကြီးလို့ဆိုတာလေးပေါ့တော့တကယ်တော့ပြိလိတာပညာဝတ္ထုကိုကြောက်ကနေပြီးတော့ဘယ်လဲလို့ကြီးတယ်ဟုတ်ပါဘူးဘာဖြစ်လို့ရေးတာလဲလို့ဆိုရင်ပြင်းပြင်းရေးတာနည်းနည်းသူအဲ့ခုနကဟိုဆရာလေးကစောင်းမအောင်ဟုတ်ဘူးသူကပူစောလားဆရာသူတော့အကောနာဟို၃ယောက်ပေါင်းနေတယ်ဆိုတော့ဟိုပညာတက်လို့ပညာမရတာပါကြီးပဲတည်တယ်စောတယ်အဲ့ရအရှင်ပြစောတယ်စောတယ်ဟုတ်တယ်ကျောင်းကတော့ကိုယ်လည်းဒီလိုရေးထားရတာတဲ့သူကသမိုင်းရှိရှိနဲ့ပြောတာလို့ဖြစ်လာတဲ့ခါကျတော့သမိုင်းရှိရှိနဲ့ပြောတာဆိုလို့ရှိရင်အဲ့ဒီအဆက်30ပေါ့လားဟုတ်ပါဘူးဆက်30နောက်ဆုံးတစ်ချက်ကတစ်ခါလဲအိန္ဒိယတဲ့ဒီဟိုဟာမရှိဘူးအမရှိရနေပြီးတော့ဘယ်ကနေမှရသတိယုတ်ဆရာနေပြန်ရတယ်တိယုတ်ကတော့ရေတော့ကလေးရှိတယ်တဲ့အဲ့လိုပဲဗျအဲ့အဲ့လိုအသေးပဲပြောနေတူပါအရှင်ကတော့ပြီးတော့ကြွနေနေတက်ချင်အဲတက်ချင်တယ်ပြတော့ဟုတ်ပါဗျာပြန်လည်းရောက်တတ်သလားရောက်တတ်ဆိုတော့တပြည့်တော့ကျမ်းမိုင်းစိတ်မကောင်းဘူးဗျအဲ့ဟုတ်လားအေးဒါဆိုတော့ဒီလိုပါဗျာတော့ဘောဒီမှာထားလိုက်ပါဘောဘောထိုင်လိုက်ကာဒီရအပေါ်မှာထိုင်လိုက်တာကိုပဲဟာလေကျွန်တော်လုံးဝတော့ဆေဟိုဘက်မှာထိုင်အဲအဲအဲ့ဒီကထိုင်လို့ကောင်းတယ်ဟုတ်တယ်ဒီဘက်ကဟာတွေကတည်းကဆေကခွက်အဲ့ဒါညိုလေးတွေ့ရတယ်ပေါ့နော်ကောင်းလိုက်တာကွာတယ်ပေါ့လေအဲအဲ့လိုတွေ့ရတယ်ပေါ့နော်အဲကျုပ်ကသူမေးခင်ကတည်းကပါပဲအဲကျုပ်ကဘီလီယံပြောင်းထုတ်ဖယ်လဲရေးတာဘာဖြစ်လို့လဲဆိုဝိသုဒ္ဓိမက်ကိုဖယ်လဲရေးတာဟုတ်ဗျာဝိသုဒ္ဓိမဲ့ပဲလဲရေးတာလည်းပဲဒီမှာနိဗ္ဗာန်တိပ္ပဏီလို့ဆိုရယ်လဲဒီဆရာတော်ရေးတဲ့နိဗ္ဗာန်တိပ္ပဏီဆိုတဲ့စာအုပ်ကြီးကိုအဆရာတော်ရဲ့နိဗ္ဗာန်အကြောင်းသူပြောတာကိုကျုပ်ကနေပြီးတော့မဟုတ်ဘူးလို့ဖယ်ရှားပြတဲ့အခါကျတော့သူကနေပြီးတော့ဒါဟုတ်ပါတယ်ဆိုတာမျိုးလို့တည်းပြန်မငင်းနိုင်တဲ့အခါကျသူ့ရဲ့စာအုပ်ဘီယိုတွေကနိဗ္ဗာန်တိပ္ပဏီစာအုပ်ကိုကျုပ်ကအဲ့ဒါဖတ်စားမှာလို့ပြောလိုက်တာပေါ့ကျုပ်ကမဖတ်ဘူးယတ္တဒ3ပတ်လောက်ကြာတဲ့အခါဒါသူတည်းကလည်းတစ်ချိန်လောက်ကတွေ့တွေ့နေတော့မဖတ်သေးဘူးလားမဖတ်သေးဘူးပြီးသေးဘူးလားမဖတ်သေးဘူးတဲ့အဲလိုပြောရရင်တော့အာနာပါလေပေါ့လေသူကနေဒီလောက်ဖတ်ခိုင်းနေပါပဲခွက်လိုက်တာကောင်းပါလေသူအားရလို့မဟုတ်ပေမဲ့လို့လည်းပဲဖတ်ရပါပဲဆိုပြီးဖတ်လိုက်တဲ့အခါကျတော့ဖတ်ပြီးသွားတဲ့အခါကျတော့ဒီစာအုပ်ကြီးကတော့တော်တော်ကိုဟာမကြဘူးအဲ့တော့သူဟာမကြဘူးလို့ဆိုတဲ့အကြောင်းကိုအိစာကိုပေးလိုက်တဲ့ဘုန်းကြီးကိုပြန်ပြောနေတယ်လည်းပဲစကားဆုံးမှာမဟုတ်ဘူးလို့အရှိကြီးပြောရပါလားအဲ့တော့ကစာအုပ်ကလေးတော့ရေးပါပဲဆိုတော့ရုပ်ကလည်းအဲ့တော့ကကော်ပီဆက်ကူလေးဖြစ်တဲ့ဟာဝယ်ထားတာနားရပါဗျာဘယ်တော့မှမပေးရဘူးဘယ်တော့မှမပေးရပဲအဲ့ဆိုင်တစ်ဆိုင်သွားတဲ့ခါကျအဲ့ဆက်ကူတို့ကြီးတွေ့ရတယ်တကယ်ချင်းတယောက်တည်းဟိုတဲ့ပါမင်းမျိုးသွားလေရင်တဲ့ဒီမျိုးကအဲဒီစက်ကူဆိုင်ပါအဲ့ဒီအထုပ်ကလေးဝယ်ခဲ့တာအဲ့ဒါနေပြီးကျုပ်စီပါအဲ့ဒီအထုပ်ကလည်းရှိတာပြီးတော့အဲ့ဒါကိုခေါချိုးချိုးချိုးပြီးတော့ကျုပ်စာရေးတာပေါ့ကျုပ်ကလည်းပြည့်စည်ရတဲ့တဲ့ပုံပြီးဆိုစလုံးကကြီးပုံရတယ်အဲဇာမင်းက300လောက်ရှိပါမိလိတာပညာပဲလဲလို့ဟောမိလိတာမဟုတ်လေဒီနိဗ္ဗာန်တိပ္ပဏီပဲလဲလို့ရေးတာပေါ့နော်အဲ့တော့ဆာမင်းက300လောက်ရှိပဲဇာလုံးကကြီးရတယ်ပေါ့ဖြစ်တာတော့ရက်ကိုဘယ်လောက်မှမရှိဘူး9ရက်ခွဲပဲရှိတယ်အဲ9ရက်ခွဲ10ရက်မြောက်10ရက်တဲ့ခါကျနေတဝက်ကြပြီးသွားပြီးသွားတဲ့ခါကျအဲ့ဟာတွေကိုတစ်ခါလဲချုပ်ကိုအဲ့နှချုပ်လိုက်တာတော့ချုပ်ပြီးတော့သူ့စာအုပ်ရဲ့အဲ့ဒီကျုပ်ရဲ့ရေးထားတဲ့စာအုပ်ရဲ့ဆာမင်းက300လောက်ရှိတဲ့စာအုပ်ပေါ့ဗျာအဲဒရင်နဲ့စက်ကိုနဲ့ထုတ်ပြီးတကလားအဲကျုပ်ကြောင်းကကိုရင်လေးတပါးကိုအဲ့ဆရာတော်ကြီးစီတော့ပုတ်ခဲလိုက်တာပေါ့ဗျာတော့ပုတ်ခဲလိုက်တာဆရာတော်ကြီးဘာမှမလှုပ်နိုင်တော့အဲ့လိုဖြစ်သွားတယ်ပေါ့ဗျာအဲ့တော့30ပဲဆရာလား30ပဲဆရာတော်ကြီးနည်းနည်းလား
အဲ့တော့အဲ့ဒါနေပြီးနောက်ဆိုရင်ကျုပ်ပဲတခါတားအောင်ကူတော့တာဗျာအဲ့ကျုပ်နေကြီးกว่าတဲ့နေရာရောက်နေလဲပဲခုနှစ်ရက်တစ်ချိန်တော့လာပြီးပါဆိုလို့ခုနှစ်ရက်တစ်ချိန်ကျုပ်လည်းမနဲ့စီသုံးခံပဲတယ်လူเจ้าသွားပြီးတော့ညနေပဲကြပါပဲဗျာတယ်ပေါ့ဗျာနေတိုင်းအဲ့အပတ်တိုင်းပတ်တိုင်းနောက်ဆိုရင်ကျုပ်ဒီလိုဝတ်သွားတော့တောင်းပါကျုပ်ကိုတွေးကျင်တယ်တွေးကျင်တယ်လို့ပြောလို့ကျုပ်ကသွားတွေ့ရတယ်ဘာလို့ရှိလဲဘာလို့ရှိလဲအဲ့တော့လည်းဘာလို့ရှိလဲမေးတာပဲအဲ့လေအဲ့လိုကလည်းသူမကန့်ကွက်ဘူးပေါ့ပါတော့အဲ့လိုမျိုးသူမလုပ်ပါနဲ့ဗာညာလဲမကန့်ကွက်ပါတော့ကန့်ကွက်ဘူးအဲ့ဒါပြောမစင်တော့အဲ့ဒီနိဗ္ဗာန်ဒီပဏီတဲ့မှာသိရတဲ့အရာတွေကဟိုရဲဟိုရဲစာအုပ်ကအကြောင်းအရာတွေပါတာဘူးဗျာရှင်ဘုဒ္ဓဂေါတာရဲ့ဝိသုဒ္ဓိပတ်ဝိသုဒ္ဓိပတ်အဲဝိသုဒ္ဓိပတ်ထဲကအကြောင်းအရာတွေပါတော့ဟာဝိသုဒ္ဓိပတ်ဆိုတာကအဋ္ဌကထာဆရာကြီးပဲအဋ္ဌကထာဆရာကြီးဆိုတာကလူတိုင်းအနေပြီးတော့ခေါင်းပေါ်တင်ထားတာအဲ့တော့သူကလည်းပဲပြောတယ်လို့ဘောဓာတင်ခါရာတင်ခါရာတရားတွေကအဖြစ်တရားတွေကိုပြောတာအဘောဓာနိဗ္ဗာန်အဘောဓာမဖြစ်တော့ဘူးဆိုတဲ့အရာတွေဟာနိဗ္ဗာန်နိဗ္ဗာန်ပဲလို့ဘောဓာတင်ခါရာအဘောဓာနိဗ္ဗာန်နဲ့ตัวดาวิเลนะปัญญาวุฒิโกပြီးတော့ဟောလေဒီဝိသုဒ္ဓိဘက်ကိုโกပြီးတော့ပြောတာဆိုတဲ့အခါကျတော့ဒီဝိသုဒ္ဓိဘက်တော့ဒါဝေဝဥပပါဗောသူပန်တဲ့အဆွေပန်တယ်လို့ကဝေပါပဲသူမားတဲ့အဆွေတော့လည်းပါတယ်လို့ကဝေပါပြည့်ပဲအဲ့တော့သီလရဲ့သမာဓိရဲ့ပညာရဲ့ဒီသုံးခုကိုအတွက်အခွင့်ရေးတာဒီလေပဋိဌာယဒါရောတပိညောသိတံပိညိသအဲ့ဒါခါရဲအဘဝရနဲ့အဲအဲ့ဒီလိုမျိုးလိုခါသာလေးကိုပဲနှက်ဖွင့်တာဝိသုဒ္ဓိမကျမ်းကြီးပဲဒီဝိသုဒ္ဓိမကျမ်းကြီးကလည်းဘလောက်ထက်မြက်တယ်လဲလို့ပြောဘုန်းကြီးတွေမဖတ်လိုက်နဲ့တဲ့ဖတ်လိုက်လို့ရှိရင်ဘုန်းကြီးတွေမှာထွက်နဲ့ထွက်တဲ့တစ်ထက်ကိုတော့ဒေသာဘောလုတ်ပါတစ်ထက်ကပါလဲဆိုရင်တော့ထွက်ရပါတစ်ထက်ကတော့လူထွက်ရပါပဲလူမထွက်ရင်တော့ထွက်ပါတော့ထွက်ရင်လူထွက်ပါဒီကြတော့အဲ့လိုမျိုးကိုဘုန်းကြီးကိုဖြစ်စေနိုင်တယ်ပေါ့နော်အဲ့လောက်ထိကိုသူလည်းပဲအနစ်ထားကြတာပေါ့နော်အနစ်ထားကြတာဆိုတော့အခုရိတ်တာတွေဆိုရင်အဲ့ညာနဲ့ကင်းတယ်ဟာဘာလို့မှမရှိဘူးအဲ့ဒါကိုပဲခေါင်းပေါ်တင်ထားကြတာဒါနဲ့အဲ့ဥဒ္ဓိပဲကျမ်းကြီးကိုသီလကိုဟာပထမဆုံးဝေပါမယ်သီလဟာတကယ်ဘုရားဟောထားတဲ့သီလလားဘုရားဟောထားတဲ့သီလမဟုတ်ဘူးလားပေါ့မှန်ပါဩအဲ့ပါတကယ်ဘုရားကပြည့်ပြည့်ဖို့ရံအတွက်လွတ်မြောက်ဖို့ရံအတွက်အလိုအနေပြီးတော့တခါတည်းဘယ်လိုမှရှုပ်ရှင်းပြီးတော့သူ့ကိုသိမ့်ပိုက်ထားတာမျိုးမဖြစ်အောင်အတွက်လွတ်မြောက်စေတဲ့ဟာသီလပေါ့လားဒါဆိုရင်ပါတိဝခတာဝရသီလတော့ဣန္ဒြိယတာဝရသီလတော့စရှိပြည့်သီလတွေရှိတာပေါ့အမျိုးမျိုး၅ပါးသီလတွေလို့၈ပါးသီလတွေလို့တကယ်တော့ဒါတွေကသီလမဟုတ်ဘူးပဲဒါတွေကဘုန်းကြီးရဲ့စီကံကလန္နာတွေပြောတာပါပေါ့နော်ဘုန်းကြီးရဲ့ဇီကံကလန္တာဆိုတာဘုရားရဲ့အသက်ဘုရားဒီဘုရားဖြစ်လို့ဝါ20ရမှာတိလာကိုသူတတ်မှတ်ပေးခဲ့တာလို့ဝါ20ဘုရားခင်တော့ဘယ်လိုဆိုဘုန်းကြီးတွေတရားရကြတာဟာကဲတိလာမရှိပဲတရားရတာလားပေါ့အဲ့တော့ပါဠိဘောကတိလာမဟုတ်ဘူးပေါ့ပါဠိဘောဆိုတာကဘုန်းကြီးရဲ့အခွင့်အရေးရဲ့ဇီကံပဲအဲ့လိုပဲကြောတိတာပေါ့နော်အဲ့ဒါလည်းပဲတွေ့တီလာလောက်ထားတယ်ဗျာတတိတော့ချိန်သွားတာတတိတော့ပြောင်းလဲဖြစ်သွားတာလည်းအဲ့ညာလေးပါတယ်ဗျာဟုတ်ကဲ့တတိကရင်တော့ဟိုတီလာတွေဆိုရင်မာဝီနီဆိုနေ99ပါရှိမယ်ဟိုတီလာရဲ့ကက်တဂိုရီပေါ့သူ့ရဲ့ခေါင်းစဉ်တွေကိုတတိတော့ခွဲမသိဘူးဗျာဟုတ်ကဲ့ရင်တော့တီလာဆိုဟိုကလည်းတီလာဒီကလည်းတီလာကမှတ်လိုက်ဟုတ်တယ်နောက်ပိုင်းညာအမြဲပြောင်းသွားတယ်ဟိုဥပုသောင်းတဲ့လူတယောက်မှထားမယ်ကျင်းဝယ်လူတယောက်မှရှိရမယ်ကျင်းဝယ်ကိုရင်လေးတစ်ပါးမှရှိရမယ်ကျင်းဝယ်ตัวดีตาธนานี้เนี่ยจริงมั้ยคือตาธนามาปาวินเนี่ยอภัยนี้ตะคุณเนี่ยดีจริงๆได้มาดูไล่หน่ามั้ยจริงเว้ยจ้ะจ้ะยูนิเว้ยวินีสมมุติตําแหน่งชาติเป็นแค่เฉพาะโอเคไอ้สิตาสิเลยสิตาโอเคเวลาไปตาสิเลยจริงๆไม่ใช่อ่ะเดี๋ยวจะดูจริงดีดีอภัยที่เจมปาวินเนี่ยหลุดเดียวนี่ไล่หน่ามั้ยเฉพาะครับอะอันน่ะเนี่ยอရှင်พระคุณนายไปเจอได้ဟိုတကယ်ဖျားပြောတဲ့ဒီလားနဲ့ဒီဝီနီကြတဲ့အဟောက်အရင်တော့မမြင်ခဲ့ဘူးဗျာဟုတ်ကဲ့နောက်ပိုင်းကျမှဟိုနည်းနည်းလေးပိုပြီးတည်လာတယ်ပေါ့ဗျာဟုတ်ကဲ့
အဲ့ဒီလနဲ့ဆက်လျက်ပြီးကလာပုံမြင်နေလဲပဲ56ခု9ခုလောက်ပြောတယ်ဟုတ်ပါဘူးပုံမြင်နေတစ်ခုဆိုရင်ဘာပြောသလဲလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပေါ့ဗျာနော်အဲဒီတီလာကိုဖက်ပြီးကြလားအတက်အစီခံဒီကိုကြောမှာပေါ့နော်ခေါင်းကြီးကိုပြန်ပြီးဆွဲတယ်လူတို့တွေอ่ะပေါ့နော်ပြန်ပြီးဆွဲပြီးတော့သူ့ကိုခါရလွယ်ကျိုးတွေတက်ထားတယ်အဲ့လွယ်တွေကလည်းရုပ်လိုက်ရင်တော့ပြတ်ပါဒါပေမဲ့ပြတ်လို့ရှိရင်ဘာစီရပါစအတင့်ခံဘာစီရပါအတင့်ပါဆိုရင်လည်းတွေ့သူခြိထားတဲ့လွယ်ကျိုးကိုပြတ်သွားလို့မယုံเออมายุ่งไว้ท่าล่ะไอ้หลูเนี่ยแหละตู้ลาไม่ด้วยหรอกเนาะลาไม่ด้วยแล้ว59เนี่ยเราชื่อวีที่อ่อนเนาะไม่ด้วยคือยิงน่ะสาง่ะใช่มั้ยตัดเนี่ยสิดาแล้วตู้ยอมออกมาป่ะเนาะเราจะละไอ้หลูยิงน่ะสาง่ะเนี่ยก็เนี่ยไอ้ดอยมีหลองใช่มั้ยไอ้ดอยมีหลองในขาจะแล้วอ๋อตู้ว่าป่าတော့มั้ยมีได้ป่ะถ้าจริงတော့ยกบีถะไปอ่ะมาป่ะเนาะใช่มั้ยดีโจ้ฤาโผผัดไปชาวบ่าวดูชาวอดีคันไล่เด้อ๋อถ้าซื้อတော့ตีละแผ่ไปอัตตอดีคันน่ะเว้ยตีละอัตตอดีคันผู้อย่างด้วยตีละไปล่ะล่ะถ้าหมดตู้ช้าๆมิ่บๆเนไถ่ไถ่ผู้อย่างด้วยตีละตัดผัดล่ะหรอล่ะเนาะตีละสุดาอัตตเสียนนี่ซิแล้วคือช้าๆมิ่บๆเนี่ยอัตตเสียนได้อ๋อด้วยดูส่องทิ้งเสียอ๋อตัดผัดพอล่ะใช่มั้ยโอ้ถ้าเสถ้าตีละบ่ถูกโหไอ้တော့จุกก็တော့ไอ้ตีละကိုအဆုံးစုံဘယ်လိုမြင်လိုက်တယ်လဲလို့ဆိုတော့ပါဠိပေါ့ตีละဟာตีละမဟုတ်ဘူးဘာဖြစ်လို့တော့လို့ဆိုလို့ရှင်ဝိတာခာခုနှစ်နှစ်တမိမှာတောတပါဖြစ်တယ်လို့ဝိတာခာခုနှစ်နှစ်တမိမှာတောတပါဖြစ်ရင်ဝိတာခာပါဠိပေါ့ခာตีละကို၆တီထိုင်လို့လားပါဠိဘောကတိလာစောက်တီဖို့ထားလို့ပါဠိဘောကတိလာတောင်ပေါ်ခြင်းမပေါ်ပါလို့ဟုတ်တော့အဲသူပြီးတော့လည်းယောက်ျားသားလည်းမဟုတ်ဘူးလို့သူမိန်းမသားလို့ဟုတ်လားဒီတိလာတော့သူလည်းမဆက်ပါဘူးပေါ့သူသောတာပန်ဖြစ်တယ်ဆိုတာအရိယာဖြစ်တာပဲလို့ဒီအရိယာဖြစ်တယ်ဆိုတာတိလာရှိလို့ဖြစ်တာပေါ့တိလာမရှိရင်အရိယာလည်းဘယ်လိုလုပ်ဖြစ်မှာလဲပေါ့နော်အဲဒါလို့ဆိုရင်ပါဠိဘောတိလာကတော့ဥဒ္ဒခာမစောက်တည်ဘူးလားတည်ကြတယ်လို့အဲ့လိုဆိုတော့ဥဒ္ဒခာမစောက်တည်ရဘူးလို့ဆိုတဲ့အဲ့ဒီပါဠိဘောတိလာဟာအရိယတိလာတော့တိလာမဟုတ်ဘူးပေါ့တကယ်ဖျားသီလပဋိဌာယနရောတပိညောစိတ်တံပိယင်းစာဘာဝယအတာပိနိဗ္ဗာန်ဘိက္ခုသောဣမဝိဇ္ဇတယေသတ္တအဆုံးဆုံးလေးမပြောရဝိဇ္ဇတယေသတ္တဟုတ်ကဲ့နော်အရှုပ်တွေကိုกุชเช่နိုင်တာဒီဒီလာပဲလို့သူပြောတာမဟုတ်လားအရှုပ်တွေဆိုတာဒုက္ခတွေကိုပြောတာပေါ့နော်အဲဒုက္ခတွေကိုရှင်းနိုင်တာဟာဒီလာပဲဆိုအရိယာလည်းပဲဒုက္ခတွေရှင်းနိုင်မှုရအောင်လို့ပဲဟုတ်လားအဲအဲ့လိုဆိုရဲမှာကြာတော့ဒီဒီလာဟာဒုက္ခရှင်းတဲ့ဒီလာမဟုတ်ဘူးဘာဒီမောဒီလာပေါ့နော်အဲ့လိုဆိုတော့ဒါဒီလာမဟုတ်တာတွေတော့သူဒီလာပြောတယ်လို့ဆိုတော့တကူတိုင်းတကူတိုင်းဟိုရင်ပြောတယ်ပေါ့နော်တော့ဘုန်းကြီးတော်ကခရယ်တော်တဲ့ဂူကြီးတကူတဲ့မှာ260ရှိပြီတဲ့ရှင်းလုံးတယ်အဲ့ဂူကြီးရဲ့အဝပါဟိုတဲ့ဝကန်းကောပဲကြီးရှိတယ်တဲ့အဲ့ကန်းကောကြီးကပွင့်ပြီးတော့အောက်ကိုကျွေးကြတယ်ကန်းကောပွင့်နေတယ်အဲ့ဒါမှမလို့သူအဲ့ရဟောအထက်ကိုမဟုတ်ကြည့်တော့ကန်းကောပွင့်အပြင်မှာပွင့်တယ်ဟိုတခါမှမမြင်ဘူးလေ။လေဘုန်းကြီးရပါဗျာ။ဟုတ်ပါ။ဒါပြောမစင်တော့ဇက်ကုန်တရေဒီလာကိုသူစောက်တည်နေပါဗောနော်။အဲတကယ်တော့အဲ့လိုမျိုးလို့စောက်တည်နေ။တော့တနေ့တော့ဂျွာတရွာသူတို့မျိုးကိုဆုံးကပါ။မျိုးတွေကကောင်မလေးတယောက်ကသူယောက်ျားရဲ့မိဘဖြစ်တဲ့ယောက်ခမနဲ့မတည့်လို့ထွက်ပြေးလာ။ထွက်ပြေးလာသူနဲ့တွေ့ရ။အဲ့ကောင်မလေးကလည်းตัวละเตี่ยวแท้พ่อนี่ก็เลยเตี่ยวแท้สุดแล้วครับจ้ะปยุบีนึกเสร็จตาบ่เปียปยุบีนึกเสร็จได้ครับแล้วพ่อนี่ก็จี้ไล่ได้ครับจ้ะแล้วตัวตะคันตั้วฤาก็เปลี่ยนตาบ่ตั้วฤาเปลี่ยนอ่ะนี่ภิแล้วดีกว่ามาเลียอ่ะอายุสุอยู่เว้ยลูกตัวเปลี่ยนตาบ่เนาะถ้าเนี่ยตู้หยอกจ้าก็เลยเว้ยนอกก็นี่ไล่ล่ะเปียไล่ล่ะทีหน้ามาดีละมา
เออกอมาลิเตียวตั้วราบ่ตุ้ยไหลพูล่ะพะยาบ่ตั้วไปเลยย่อซะตุ้ยไหลพูได้งาเพียอยู่สุจีตะคู่เว้ยตุ้ยไหลได้เลยดิโลบอกได้บ่เผียแกถ้าแล้วเว้ยตีละล่ะเผียเนาะเออนอกตะคาไอ้อุชุบเตตัวนี่ไปแล้วตู้ตู้ไอ้ผมเป็นน่ะบ่เนาะตั้วรู้ตั้วมาตั้วได้ขาจ้ะเนาะไอ้นี่อุชุบตัวนี่ไปแล้วตูลาออกဆိုပြီးတော့ဒီแท้ပါဒီသူ့သူ့ရဲ့အုပ်ချုပ်မှုအောက်မှာရှိတဲ့ကလေးရှိတဲ့အမျိုးသမီးတွေကိုရပတ်ကိုစီးထားခိုင်းတယ်။ဟုတ်။ချိတ်ပိတ်ထားလိုက်။ကလေးတွေကတော့မဆိုရဘူး။တော့ဆိုတော့ကလေးတွေကငိုတာပေါ့တော့။တားငိုကြတဲ့ခါကျတော့ဘာဖြစ်လို့ငိုတာဆိုတော့တော့ဆိုရလို့ဘာလို့တော့ဆိုရတာဆိုတော့သူကချိတ်ပိတ်ထားလို့ဘာလို့ချိတ်ပိတ်တာဆိုဒီဘုန်းကြီးပြင်တာဗလားလို့။ကဲဆက်လို့ဆိုရဲဆိုပြီးတော့တခါလေအဲ့ဒီဘုန်းကြီးကိုမတိပေးကြရောအဒီဝဲတကယ်ပါဒါလို့ဆိုရင်ကလေးတွေချင်းရတယ်မဖြစ်အောင်သူ့ပြန်တာကငါသွားပါမယ်ဆိုပြီးသူသွားတာပေါ့ဗျာသွားတဲ့ခါကျဟိုကျတော့အဲ့ဒီအုတ်ချုပ်တဲ့အုတ်ချုပ်ရည်မူရတယ်ပဲရှစ်ခိုးတာပေါ့အဲရှစ်ခိုးတဲ့ခါကျသွားနေနှုတ်ဆက်တာပေါ့နော်အဲမဟာရာဇလိုပဲနှုတ်ဆက်တယ်ရှစ်ခိုးလည်းပဲအဲလိုသူ့မဟာရာဇကောင်းဖို့တဲ့မဟာရာဇပဲတာရုမဟာရာဇဆိုတာပြောပေါ့ဗျာနောက်တစ်ခါဒကမလည်းအဲ့လိုရှစ်ခိုးတယ်အဲ့လိုတကမကြောင့်လဲအဲကောင်းမွန်တဲ့မဟာရာဇာဆိုတော့နှုတ်ဆက်တဲ့ခါကျဘိနာဘုန်းကြီးတွေကပြောတယ်တဲ့ရှင်ပြားလဲယောက်ျားမမသိမိန်းမကြည့်ယောက်ျားကတော့မဟာရာဇာပဲဒါဒေဝီပဲမဟာရာဇာမဟုတ်ဘူးပါဒါမသိပါဘူးတဲ့မိန်းမမသိဘူးတဲ့ယောက်ျားမလည်းမသိဘူးတဲ့ကဲယောက်ျားမမသိမိန်းမမမသိအောင်ကိုကိုအဲ့ဒါတီလာလဲအဲ့ဒါတီလာလို့တယ်ဘယ်လိုလုပ်မလဲကြာတော့အဲ့တော့ကျုပ်ကပုံနေဦးပထမဝေပါလားဟုတ်ပါပုံတွေကိုအများကြီးတမာတိဘက်လည်းပုံတွေအများကြီးပညာဘက်ကလည်းပုံတွေရှိတာပဲပညာဘက်ကပုံတွေတော့သိမှာမဖြစ်ဘူးတော့တမာတိဘက်ကပုံတွေဆိုတော့အကုန်ပါတယ်ကြီးတယ်ဟုတ်တယ်လားတော့အဲ့တော့ဟာလို့တိလလည်းပါတယ်တမာတိလည်းပါတယ်ပညာလည်းပါတယ်ဝိတုဒ္ဓိဘက်ကဘယ်မှန်တာတော့ပေါ့တိလလည်းမမှန်ဘူးတမာတိလည်းမမှန်ဘူးပညာလည်းမမှန်ဘူးလို့ဆိုပါတော့ဘယ်မှမှန်တာတော့ပေါ့ကဲဒါလို့ဆိုရဲအဲ့တော့မမှန်တာကြီးကဘာဖြစ်လို့ဒီခါတည်းမမှန်ရတာလဲပေါ့သူကိုးတဲ့ဟာကိုတွေ့ရပြန်သူကိုးတာမီလီတာပညာဝတ္ထုကိုသွားကိုးတယ်မီလီတာပညာဝတ္ထုကသူ့တဲ့ချင်း၄500လောက်စောတာဟုတ်တယ်အဲ့ဆိုမီလီတာပညာဝတ္ထုကတော်တော်ကိုခေစားနေဖို့ရတယ်မီလီတာပညာဝတ္ထုရဲ့အဲ့ဒီကုဏအဘုဒ္ဓတင်္ခါရအဘုဒ္ဓနိဗ္ဗာန်ဆိုတဲ့ဟာကိုမီလီတာပညာဝတ္ထုကပြောတာဆိုအဲ့မီလီတာဝတ္ထုပညာဝတ္ထုပြောတာကိုသူတို့ဒီဘက်ကကိုးတာပေါ့ဟာလို့ဒါဆိုရင်တော့မိလိတာပညာဝတ္ထုလည်းပါရပါပဲမိလိတာပညာဝတ္ထုလည်းဝေဖန်တိုက်တယ်ဆိုတော့ပြုတ်တော့ဝေဖန်တာဗျာနော်ဝေဖန်တဲ့အခါကျမိလိတာပညာဝတ္ထုကပြဿနာပေါင်း182ပုဒ်လားရှိတယ်182ပုဒ်ကိုဒသနဆရာပြဿနာဝဲကဝေဖန်မယ်ပေါ့ကျန်တဲ့ဟာတွေတော့ကမဝေပါပါဘူးပေါ့ဒါနဲ့ဒသနဆရာပြဿနာ80ကျော်ပါကုန်ချေလေအဲ့ကုန်ချေကိုကြောက်ဝေပါလားအကုန်လုံးဘယ်သူမှမပြည့်နိုင်ဘူးဗျာကြောက်ဝေပါထားတဲ့ဟာဘောဗျာနော်ဘယ်သူမှမပြည့်နိုင်ဘူးဆိုတာတိပိတကဆရာတော်ရဲ့တိုက်အုပ်ဆရာတော်ကြီးဖြစ်တယ်ဆရာတော်လည်းဖတ်တယ်သူလည်းမဝေပါနဲ့အဲ့ဒါအရှင်မြတ်ဟိုကမာပါဠိတော်ဂိုင်းရုပ်ဆရာတော်လားအဲ့ဆရာတော်ကြီးကဟိုအရှင်မြတ်နဲ့ดูโหญาติเจ้ามาเจ้าไว้มาตะลิ้นซုံးเนี่ยตีละရှင်ยีเนี่ยไกลอ่ะบาลีดอไกลมั้ยล่ะถูกเด้อล่ะบาลีดอบาลีดอไกลบาลีดอไกลกันยุคเสียแล้วไม่เปล่าล่ะถูกบาลีดอกันยุคเสียแล้วยีอ่ะတော့ตึกเลยเว้ยเสียแล้วยีแล้วไม่ชื่อหรอกเลยพี่เราจะตุ๊ดเว้ยอ่ะแล้วตึกสาตัดน่ะแล้วผอกูเลยだไม่รู้เลยเว้ยตุ๊ดตุ๊ดตุ๊ดมาผิดก่อนนะไม่ใช่ญาติเออต่อไปเนาะตุ๊ดมาซีเนี่ยဝင်ได้อ่ะดิအဲ့ဒီတဲ့လာငါနိုင်ကခွဲတော့မယ်လို့ဆိုတဲ့ခါကျခိုင်းနေရလဲအများကြီးရှိတာဟုတ်ပါ့။အများကြီးရှိတာဆိုတော့တတ်နိုင်သမျှအထိစုကြပါပေါ့။စုကြပါလို့ခိုင်းတော့အဲ့ဒီပါဠိတော်ဂိုင်းကကြံခဲ့တဲ့ဆရာတော်ကြီးရဲ့လက်တက်ကလည်း80ကျော်လောက်ဖြစ်နေပြီ။အဲ့ဒါလည်းတိပိတကဒရဆရာတော်ရဲ့တိပိတကစာမူကဝင်မယ်ဆိုရင်သူ့ကိုဆရာတင်ပြီးတော့ဝင်တော့တာဖြစ်တဲ့အတွက်တိပိတကဆရာတော်ကသူ့တပည့်အဲ့လိုဖြစ်သွားပြီပေါ့။သူကတိပိတကတရာဆရာတော်ရဲ့ဆရာဖြစ်သွား။တိပိတကတရာဆရာတော်ကလည်းသူ့တပည့်မဟုတ်လား။အဲ့လိုဆိုတဲ့အခါကျတော့အာ
ဒါပါဠိတော်ကံကလည်းဘာမှသိလောက်တာမှမဟုတ်တာပဲတပိတ်နဲ့ဆွစားတာပဲရှိတယ်ပုဂံနဲ့ဆွမစားဘူးဟုတ်လေကိုယ်စားရင်တော့ပါပဲကိုယ်ရောတခါတည်းတပိတ်ထဲကိုထည့်ပြီးမှသူကနေပြီးတော့စားတယ်ဆိုတာဟုတ်တာဟုတ်ပါဘူးအဲသူနဲ့အတူတူစကံကပါဠိတော်ကံချတော့ပေါ့ဗျာဟုတ်ပါဒါအဲ့တပားပဲရှိနေတူပါတယ်တစ်ကြောင်းပဲရှိတာပေါ့ဗျာကျတို့လည်းသူ့အောက်ကကြောင်းပါပဲတော့ကကြောင်းဆိုကျတို့ကလည်းတကြောင်းတော့တကြောင်းပဲတကြောင်းပဲလို့တရွာရဲသားကိုဗျာတရွာရဲသားဆိုတော့လည်းကျတို့လည်းပါဠိတော်ခိုင်ဝင်တယ်လို့ပြောရပါပေါ့တော့အားရှိပါအောင်သူစီပါအဲ့လိုသဘိတ်နဲ့ဆိုသားတာပဲရှိတယ်ဘုရားကပြောတာလည်းပါသဘိတ်ဖုံးဆိုတာမပါဘူးတဲ့သဘိတ်ဖုံးဆိုတာမပါတော့ဆိုတဲ့အခါကျတော့သူကသဘိတ်ဖုံးကိုမပါပဲနဲ့ပဲသူသဘိတ်ပဲကြိုက်တွေ့တာပေါ့နော်အစားပြီးဆိုရင်လည်းပဲတပိတ်နဲ့ပဲစားတာပါဠိတော်အတိုင်းကိုကျင့်ကြံနေဆိုတော့ဒါပဲသိရတာပါဠိတော်အတိုင်းကျင့်ကြံတာတော့ဆက်ကလည်းပြည်တော်တော့သူတပည့်ဖြစ်တဲ့သီလရှင်တွေကြတော့ဥုတ်တယ်ဥုတ်တယ်ဝါရဲဥုတ်တယ်ဥုတ်တယ်ဆိုလို့ရှိရင်အဘွယ်ကားဇလတာဘွယ်ကုပိစီရာပိသတော်ဝိသာဩသာမဏေဆိုင်ဟုတ်တော့ဒါရီသူတို့ရွတ်ကြတာဆိုဘိဓမ္မာဒါပြောင်းဟောပါပါဘုရားပဲတော့ပါဠိတော်ကမဟုတ်တာတော့ပါဠိတော်ကမဟုတ်ဘူးပဲလို့လေအဲ့ဒါကိုပါဠိတော်မဟုတ်ဘူးတောင်းသူသိသွားတယ်မဟုတ်ရှိဘူးလို့သူပြောရမှာပေါ့သူကတော့ဘသူတုံးလို့ဆိုလို့ရှိရဲ့သူကဗန္ဓလေးဘာလဲဝိသုဒ္ဓတိုက်ရဲ့တောင်ပန္နာကျောင်းတိုက်ဟာဘာလို့သိလားသိဘူးထင်တယ်သလင်းတိုက်ဆိုတော့ဘာဆိုလားဗျာတော့သလင်းတိုက်လို့ပတ်တယ်တော့ဟောရတော့ဒါအဲ့ဒါဘယ်လိုအဲ့မိဖုရားကြီးမိဖုရားကနေဆောက်တဲ့တိုက်ဟိုတောင်ပိုင်းထဲမှာလည်းတိုက်ရှိသေးတယ်တောင်ပိုင်းထဲကတိုက်ကလည်းဥဋ္ဌိခသာဘယ်လိုမှဘဝနဲ့တပတ်ကတိကဆရာတော်အဲ့ဥဋ္ဌိခကျောင်းထဲကတောင်စလင်းဆရာမြောက်စလင်းပေါ့အဲဟုတ်တယ်အဲ့ဒီစလင်းတိုက်ကိုဆောက်တဲ့ဒကမဘသူတော်လို့ဆိုလို့ရှိရင်ဝိသုရေဝပရိညေဒီဘန္ဒီရဲ့ရှင်မြင်းကြီးတာပဲဘယ်သူလဲသူဟုတ်လားမင်းတော့မင်းတော့ဝင်ပင်တော့ဝင်မင်းတော့ပင်ရနေပြီးတော့သူသမီးတယောက်ကိုနောက်ထပ်တက်မဲ့ရှင်မြင်းလာလို့ရှိရယ်ဘီဘရားလောက်အောင်တော့သူ့ကိုတပင်တိုင်းဝင်သမီးဖြစ်နေခတ်ထားတာအဲသူ့ယောက်ျားမရွာသေးဘူးတော့သူသေးပြီးလို့တက်မဲ့ယောက်ျားတက်ပဲလက်ထားပါအဲသူသေးပြီးတက်မဲ့ရှင်မြင်းကြတဲ့အဲရှင်မြင်းကြတဲ့အခါကျတော့သူကြံခဲ့တဲ့မိဖုရားကြီးကနေပြီးတော့သူသမီးရဲ့ကြိုက်တဲ့မင်းသားလေးတယောက်ကိုခေါင်းကြီးလူတဲ့မင်းသားလေးတယောက်ကိုကြိုက်တာ ਉਹ ကြိုက်တာဆိုတဲ့ခါကျအဲ့ဒီမင်းသားလေးကိုပဲရှင်မင်းတင်မယ်ဆိုပြီးတော့အကိုကြီးတွေကိုတတ်ပြပြီးဟောသူကဒီမှာရှင်မင်းဖြစ်တယ်တဲ့ရတာသူရှင်မင်းဖြစ်တဲ့တင်တဲ့ခါကျတော့အဲ့ဒီမင်းသမီးရဲ့အကြီးသမီးနဲ့ဟိုရဲလောက်ပါအဲရဲ့ဟိုရဲလောက်ပါပေါ့နော်ဘိတ်ဒိတ်သောပါအကြီးသမီးနဲ့ဘိတ်ဒိတ်သောလို့ဒါလည်းပုံနာနေပြီးတော့လုံနေတော့ပါအငယ်သမီးကတခါတည်းပြင်းထန်ထားရတယ်လာတဲ့ပြီးတော့အကြီးသမီးနဲ့သူ့ရဲ့ရဲ့ဟိုရဲရှင်မင်းကြားထဲမှာဝင်ထိုင်လိုက်ပြီဟောဗျာဘိတ်ဒိတ်သောနဲ့လို့မတော်တာဟောတော်တဲ့ငေါက်လိုက်တာဟိဘိတ်ဒိတ်သောပါလားအဲ့တော့သွားပြီဗျာဖြစ်သွားတာပေါ့နော်ဟောအကြီးသမီးကလည်းထွက်ပြေးလာဟုတ်နော်အကြီးသမီးကလည်းထွက်ပြရသလိုခုနကတပည့်နိုင်မင်းသမီးကလည်းထွက်ပြရတာအဲ့ဒီတပည့်တပည့်မင်းသမီးရဲ့ကြောင်းပါဆရာတော်စာချဆရာတော်တပါးကျွတ်လို့ရွာအဲ့ခုနပါရမပါဠိတော်ကိုင်းဆရာတော်ရဲ့ဆရာအာနေပါအဲသူတို့ကတော့အဲ့ဒီတပည့်နိုင်မင်းသမီးရဲ့ကိုရင်ကနေဥပဇင်းဖြစ်ထားတယ်သူတို့သူတို့ဥပဇင်းဖြစ်ပြီးလို့သိမကြခင်အတဲတဲမှာပဲမင်းတို့ပဲဟိုတဲ့ဒီဘောပဲကိုလည်းပဲဟိုတဲ့ကနေအာနာသိခံရတာပေါ့နော်အဲ့ဒီအနာအတိတ်ခံရတဲ့ခါကျတော့သူတို့လည်းပဲအဲ့ဒီကနေပါလေးကနေထွက်ပြီးတော့တခါလည်းမခုတ်ကူသူသွားနေလိုက်သေးတယ်မခုတ်ကူသွားနေရင်ကနေမှမခုတ်ကူတော့ရဆွဲရွာကျွတ်လို့ရွာအကြောင်းလို့ပြောတယ်အဲ့ဒီသွားနေရင်ကနေပြီးတော့ပါနောက်ကြတဲ့ခါကျတော့မင်းကောတကိုင်းတော့မင်းကောတော့ရောက်လာပြီးတော့သူတို့ပါဠိတော်ကိုင်းထူတော်ကြတာလို့သူတို့သိရတယ်ပေါ့ဗျာဒါကတော့ရှိပါတယ်ကြုတ်ပြောရတာအကြောင်းအရာလေးတွေအကုန်ဆုံးတောင်တည်ဖို့ရချက်လက်လေးတွေတည်ဖို့တည်းလိုအပ်တယ်ဆိုပြီးတော့ပြောတာပါတော့တော်တယ်သူလည်းတော်တော့ကိုဘုံကံကြီးပါတယ်သခိုင်းတော်ယူကြီးတစ်ခုလုံးပါဦးရှိကလေးကရေဆက်ယူတည်လိုက်တာတည်ပြီးတော့အမြင့်ဆုံးနေရာတနေရာမှာရေကန်တည်ပါ
ရေကန်တယ်ပဲနေရာသူနဲ့မတဲတဲ့ဘုံကြီးပိုင်တယ်သူနဲ့မတဲတဲ့ဘုံကြီးပိုင်တယ်သူတပည့်တယောက်ကိုအဲ့ရေကန်တယ်တဲ့နေရာပိုင်တဲ့ဘုံကြီးစီကိုစားလိုက်ခိုင်းတာစားလိုက်ခိုင်းလို့ဟောချာတပည့်ဖြစ်ပါရောသူတပည့်နဲ့ဟိုစားတဲ့ဘုံကြီးနဲ့အဲချာတပည့်ဖြစ်သွားတဲ့ခါကျမှအဲ့နေရာကိုခါရဲရေကန်တယ်ဖို့ရန်အတွက်အဲ့ဒီဒီလားရှင်ကနေပြီးတော့ပြောရတော့တာပေါ့နော်နေရာပေါ့နော်အဲဒီလားရှင်ကသူ့တဘက်ဖြစ်နေတော့အဲ့ဒါသူ့ပေးလိုက်ရတာလေဗျာအခုခါရစကိုင်းတောင်ရုပ်တစ်ခုလုံးကိုပေးတဲ့နေရာအမြင်နဲ့အမြင်ဆုံးအကောင်းနဲ့အကောင်းဆုံးပေါ့ဗျာဟိုကြီးတကူဆရာတော်ဆက်လုံနေတဲ့နေရာအဲတီတကူဆရာတော်ဆက်လုံနေတာကသူကတော့ဒီတင်တာကြတော့ဆက်တင်တင်တာမဟုတ်တော့ဘူးလေဝေါ်တာရင်းနဲ့တင်တာဖြစ်သွားပြီเย็นว่าတော့မဟုတ်ဘူးတရက်ပင်စိတ်သားပါသူဆက်ယူပါအာအဲတကယ်ဆက်ယူကြီးအဲ့မှာအဲ့ဆက်ယူကြီးပြက်လို့ရှင်ပြင်ဖို့ရအတွက်ဘာနာတိုက်ထဲမှာလည်းပဲမဆက်နေထဲထားရအဲဂျပန်ခေလောက်ရောက်သွားတဲ့ခါကျအဲ့ဘက်ဆက်နေလည်းပဲဂျပန်ငွေနဲ့ပဲပြန်ပြီးတော့လဲယူလိုက်ကြတဲ့ခါကျအခုကုန်ရောမှရှိတော့အဲ့လိုဆိုတော့လေအဲ့ရည်စက်ကြီးလည်းပဲသိလုံးမလုံးနိုင်တော့ဘူးကျွတ်တော့ငယ်တော့တော့အဲ့ရည်စက်ပဲမောင်းပါသေးတယ်တော့ပါအဲ့ဒီဒီတကူဆရာတော်လက်ထက်ကြပါဒီတကူဆရာတော်ကတည်ပြီးတော့အဲ့ဒီရေကန်ကြီးတဲ့ပဲသူရင်တွင်တာပဲဟုတ်ဒီဘက်ကဆက်ယူကတော့မရှိတော့ဘူးမရှိတော့ဘူးအဲ့ဒီရေကန်ကြီးတဲ့ကလိုင်းနေတာဒီလိုက်ရှင်ကြောင်းနေဒီလိုက်ရှင်ကြောင်းနေအကုန်လုံးကိုဒီခါပိုက်နေတယ်အကုန်ဖျက်ပေးထားတာအဲအခုဘယ်လိုဒီတကူပေးတယ်ထားလဲအဲ့တိုင်းပေးတာပဲအဲ့ဘုံကြီးအဲ့လောက်ထိကိုသူလည်းဘုံကြီးရယ်ပြောကြတယ်ကွာအော်တော့သူမင်းကွန်ရောက်လာဒီအဲ့ဒါတော့ဘာမှကျုပ်ကမပြောပါဘူးအဲ့လိုပဲကျုပ်ရဲ့ဒီပြိလိဒပညာဝတ္ထုကိုဘာလို့ဖိုင်လဲအတိပိတကရဲ့တိုင်ဟုတ်ချာတော့လည်းတချောင်းအတိုင်ဟုတ်ချာတော့ကိုယ်ရယ်ကဖတ်ကြည့်ဘူးဘာပြောကျုပ်ရဲ့တဘန်လေးနေခဲ့တဲ့ဆရာတော်ဘာမဆိုရင်ဟာမဆိုရင်ဆရာတော်တဘသူရေကဟိုတော့ဘောတိုက်ကဟာတဲ့ဟာပြောတဲ့ဒီဟုတ်ဆရာတော်ပြောဆရာတော်ပြောဆရာတော်လည်းဘာမှမပြောဘူးပြောတော့နောက်ကျကဲအဲ့လိုပြောဦးသေးကွာလို့ဘုဒ္ဓတိမဲ့ပဲလဲဆရာဟောကျွေးရေးပြီးတော့ခရဲသူ့ကိုကတ်လိုက်တယ်ဆိုတော့ကျုပ်ကကတ်လိုက်တယ်ဆိုတော့ကိုကိုက်တာဟုတ်ပါတပ်ပြီးကဒါတူတော့ရေးတာဖြစ်တယ်ဗျာအဲ့လိုမှားရင်ပြင်ဖို့ရတာတော့ပြည်တပြီးတော့ဆရာဖြစ်တာအရှင်များတို့ပြီးတော့ဆရာကြီးကိုပြီးတော့ပို့လိုက်တာပါဒါပြင်ဖို့ပို့လိုက်တာပါအဲဆရာရဲ့လောက်ဖတ်လိုက်ပြီးတော့အောက်စီပြန်ပြေးလိုက်ဘာမှမပြောဘူးအဲအကြောင်းအလူတွေကနေပြီးတော့ဖတ်ကြဘူးလည်းဘာမှမပြောတာဘူးဘုဒ္ဓတိပတ်ကိုပေါ့ဗျာဘာမှမပြောတတ်တော့ဒါရောပူပညာဆိုပြီးတော့မလာမလေးပါစာရေးဆရာတောင်းပြတာအဲတောင်းပြောပါအဲအဲ့ဘူပညာရှင်သွားခတ်ကြပို့သွားချက်တယ်အဲတလီကားရဲ့ရဲ့နေစိတ်ပြန်ပြန်သွားမေးကြဘူးလို့ပဲဒါဒီကဒီပြည်ရတာတော့စာဥစားတော့တော့ဖောက်ကြပါတော့ဒီပဲနေလို့ဘူးကဒါတဲ့ဘဏ္ဍာယုံကဘူကြီးရဲ့ဒီကြီးကြီးကြီးကြာဘယ်သူကဘူပါဘူပြန်အဲ့ဒါကဒါရယ်ဝင်တပည့်ဆရာဒီတရားဆရာတော်ဘေးဒီကလဆရာတော်တေဒီချာအဲ့ဒါတရားဆရာတော်ဘာလို့တောင်းပါ့မလဲဘာဖတ်မြော်ဦးနဲ့ပြရတယ်သူဒီစွာအဲ့ကျော်တမီးကမောချောင်းအဲ့စားဦးဆိုဒီပြဖားတယ်ဆရာတို့ဘုရားတော်နားထောက်တင်လို့ဘာလာပါဆရာတို့ကြောက်ကြောက်တဲ့ဆရာတဲ့ပေါ့ဘယ်လိုပြောလဲအင်းဗန်နေစကားတော့တကယ်တီးတဲ့လူကပဲဘာမှပေါ့ကွာလို့ဘယ်လိုဒါပဲကတကယ်တီးတဲ့လူကတီးလားတကယ်တီးတဲ့လူကကြုံလားဖတ်တဲ့လူလားရေးတဲ့လူလားဆိုဖတ်တဲ့လူလည်းကတားတယ်မှမသိဘူးဟုတ်တော့ရေးတဲ့လူလည်းကတားတယ်မှမသိဘူးဘာကရိယာတက်တက်ပဲပြောပြီးလို့ဆိုရစကြတော့အော်သူအဲ့လိုပြောလိုက်တယ်ဆိုတော့ပထမဆုံးကတ်လိုက်တယ်ကျုပ်ရဲ့ဆရာဆိုတဲ့ဇေဝဆရာတော်ဇေဝဆရာတော်ကသူ့တပည့်တွေပေါ်လာပြီးတဲ့နေ့ကျတော့အဲ့ပြောတယ်တဲ့သူဥစားရတော့ပါ
အတူပဲအရောပါလို့ဆိုတယ်အဲ့ဒါကိုဘယ်လိုပြောလဲဆိုတော့ကျုပ်တို့ခေါ်တာလဲညာနာလို့ဆိုတော့ညာနာတို့ကရဲတယ်ရဲတယ်ရဲတယ်ညာနာတို့ကရဲတယ်ဟုတ်အဲ့လိုပြောတယ်လေညာကဲပြီးရောတကယ်ဆိုသူတို့သာရပိတဲ့ပုဂ္ဂိုလ်ကြီးတွေကဝေဘာမလာကြတော့အဲဘယ်သူမှကျုပ်တို့ပြောတဲ့ဟာကိုဝေဘာဘူးဗျာကျွန်တော်တီဗီတကတရာဘုန်းကြီးကြီးတောင်တရားဆွဲနေတယ်။ဟိုဝတ်တော်တဲ့ကဂျာတာဆိုတဲ့ပုဂ္ဂိုလ်ကြီးဝိသဇဘာရထကူအဲ့တော့၃ပါးရှိတာပမာဏသူတပါးရှိသူ့လည်းတရားဆွဲတယ်။တပါးကြီးမှဆွဲတာနော်။ကဲတော့ဂျာတော့ဆိုပြီးတော့ဒါလည်းဒါကြီးကြိုက်ကောင်။ဒါကြီးဂျာဘုန်းကြီးလည်းတရားဆွဲတယ်။နော်ဝက်လက်ဘုဇိုးရဲ့ဥဒိတ်တာဆိုတဲ့ဟာအေးမာဇီဆာတော်ကြီးကိုဝေဘာနဲ့ညာလီကားဆိုတဲ့စာအုပ်သူပြန်ပြီးတော့ဖြေပါတယ်ကျမ်းကိုရေးတဲ့စာရေးတဲ့ဘုန်းကြီးပေါ့အဲ့ဘုန်းကြီး၄ပါးကိုရှင်းဝနောက်ဝိုင်းနဲ့သူဘယ်စာအုပ်မှာရှင်းဝနောက်ဘဝပါလို့သူရေးထားတယ်ဒါကြောင့်အဲ့ဒါကြီးကမှားနေတယ်အဲ့ဒါကြီးမှားနေတာကြီးကိုမိစ္ဆာဒိဋ္ဌိကိုပြောပါမယ်အဲ့မိစ္ဆာဒိဋ္ဌိကိုဒါလူတွေဖားလို့ရှိရင်လူတွေလည်းမိစ္ဆာဒိဋ္ဌိဖြစ်ကုန်ကြပါလိမ့်မယ်အဲ့ဒါကြီးကိုမိစ္ဆာဒိဋ္ဌိဖြစ်တယ်ဆိုပြီးတော့ခါတယ်မိစ္ဆာဖို့ရံတွေ့သံဃာမာနကဖွဲ့နေပြီးတော့ဒါဆောင်ရွက်ပြီးပါတရားစွဲတာဗျာသူတို့သာဟုတ်တည်တယ်သူတို့သာဟုတ်တည်တယ်ဣဗိတကဒရဆရာတော်ဆိုရင်မဟာဗုဒ္ဓဝင်ကျောင်းကိုရေးတာမဟုတ်လားမဟာဗုဒ္ဓဝင်ကျောင်းရေးတယ်ဆိုကြတဲ့ကမဟာဗုဒ္ဓဝင်ကျောင်းရဲ့ပထမအုပ်ပါဆိုလို့ချေပါရမီလေးအကြောင်းနေရေးထားတာဆိုတော့အဲ့တော့ကရှင်းဘဝနောက်ဘဝတွေအများကြီးပါတာပေါ့အဲ့လိုပဲပုဂ္ဂိုလ်တစ်ပါးတိုင်းတစ်ပါးတိုင်းကလည်းသူတို့ရေးတဲ့စာအုပ်တွေကျဲအဲဝတ်တို့ချာတော့ဆိုတာကြတော့တခါတည်းကိတာလောဘတခါတွေကိုနောက်ဘဝတွေကနေပြီးတော့ဒီဘက်ကိုဖြစ်နေတော့သူတို့သဘင်ကလည်းနောက်ဘဝဖြစ်နေတာသူတို့အမွေးကလည်းနောက်ဘဝဖြစ်နေတာဟောအဲ့လိုတွေပြောတာပေါ့နော်ဟောဒါဆိုရင်ကိုလည်းသူလည်းစားတယ်သူတို့သူလည်းတရားစွဲတာပေါ့နော်အဲ့လိုပဲတဲတော့ဆရာတော်ကလည်းအဲ့ဒီတိုင်းပဲဝက်လက်ဆရာတော်လည်းသူ့ဘာရေးထားတယ်ဆိုတော့အဲဒီဘဝမှာဖြစ်နေတဲ့အရာကနောက်ဘဝကနေပြီးတော့ကြောင်းကြောင်းဖြစ်တယ်ဆိုတော့ခါကြီးကုန်းပြီးတော့နေနေတဲ့သူ့ကြောင်းအောက်မှာလဲတိုက်စားနေတဲ့လူကြီးတယောက်ဟာအဲ့ဒီတယ်ပေါ့နော်အောက်ပြေကိုသွားပြီးနေတဲ့ခါကျအောက်ပြေမှာတခါတည်းဟိုပြောမှာဘူးကြီးနဲ့ကလေးတယောက်ဝေးလာတယ်ပေါ့ဟောအဲ့ဒါအဲ့ဒီလူကြီးဝင်ဝေစားလို့ဖြစ်တာဆိုပြီးတော့တွားနေပြောထားတဲ့သာဟုတ်တော့ရှိတယ်ပေါ့ဗျာအဲ့ဒါဖားကဒါလည်းပဲအာသူမိစ္ဆာဒိဋ္ဌိဖြစ်တယ်ဆိုတော့သူတို့ကနေဒီဘုန်းကြီး၄ပါးရဲ့အကိုအမောင်တို့ကိုသူတို့ဆိုတဲ့သာသနာ့ညွန်ကြိုင်းမှုဆရာတော်ဆရာက၃ယောက်နောက်ဒါလည်းဟိုလည်းရန်တာနဲ့ပုဂ္ဂိုလ်သူများရေးတဲ့ဒီကြီးဓမ္မစရိယဖေးလိုက်ဦးဒိတ်လိုက်တယောက်၄ယောက်ပေါ့ကွာအေးရပုဂ္ဂိုလ်၄ယောက်အဖိုးကြီး၄ပါးပေါ့ရှစ်ဦးကိုဟောဒီရှင်းဝနောက်ဘဝတွေပေါ့ဒါပြောတဲ့စကားနဲ့တက်လေးပြီးတော့တရားဆွဲတာတကယ်တည်းဆိုရင်တော့ဒါဆိုရင်သူတို့တရားဆွဲတဲ့သူပေါ့ရှိနေပြီဆိုတရားလိုရှိနေပြီဆိုရင်ဝိနည်းချက်ဖွဲ့ပြပြပါမလားဒါဟိုရေအပေါ့ဟုတ်ပါပြီ။ဒီနောက်တာသနာရေးရာရောက်သားလွာဆိုတဲ့ဟာရဲ့တဆော့လာအဲ့အရာတူတယ်။နောက်ကြ။နောက်ကြ။ဟောအဲတာသနာရေးရာရောက်သားလွာဆိုတဲ့အရာလည်းရောက်ရော။ကျုပ်ကိုတရားမဆွဲဘဲနဲ့ကျုပ်ကိုတစ်ခါတဖြတ်ချီးပြေးကြ။ဟုတ်ပါဘူး။အဲ့ဖြတ်ချီးပြေးကြတာဘသူကပြတ်တာလို့ဆိုကျုပ်ကလည်းအစတော့တော့မတိပါဘူး။ဩကဘာရဲ့ဘုန်းကြီးတွေကလည်းပြတ်တာပါ။ဘုန်းကြီးတွေကဘာလို့ပြတ်ပါလဲ။ဘုန်းကြီးတွေကဝိနေချဖွဲ့ပေးလိုက်လို့ရှိတာဘောလားသူတို့လောက်ရတာပါမဟုတ်ပဲအဲ့ဒီဝိနေချကနေပြီးတော့အဲအဲ့ဒီလိုမျိုးဒီဘုန်းကြီးပြောတာအတိုင်းတို့သာသနာတော်မှားနေတဲ့လို့ဆိုရင်ဘောဒါကိုမလုပ်ကြနဲ့တော့လို့လာသူတို့အမိထုတ်မှာဟုတ်လားအဲ့လိုအမိထုတ်တာကိုဒီအစိုးရမခံနိုင်ဘူးဝိနေဝဲပြည်ရဘာဖြစ်လို့မခံနိုင်တာလို့ပြင်တော့သူကသူ့အောက်မှာဒီသာသနာရေးကိုတစုတဲ့ရှိနေပြီအဲ့ဒီသူတွေကိုသွားနေပြီးတော့အုပ်ချုပ်ထိုင်အောင်ပေါ့နော်သူရဲ့ညွန်ကြားမှုတွေကိုသူခန့်ထားတာဩသူခန့်ထားတာဆိုတဲ့အခါကျတော့
သူညွန်ကြားရေးမှုတွေကအာရှင်ဖျားတော့ဒါဖွဲ့မပေးနဲ့ဟောဒီလိုပြောတာပေါ့တော့ဖွဲ့ပေးမယ်သူတို့ကသူကစွဲချက်တင်ထားတာသူဘယ်နဲ့လောက်ပါလို့ဆိုရင်ကိစ္စမရှိဘူးသူ့ကိုတရားစွဲမယ်လို့ဒါကိုအမောင်ပြောရတာပဲဒါဘသူကပြောလို့လည်းမင်းဒါသူတို့ရဲ့အစိုးရရဲ့ဥနေဝင်းတို့ရဲ့သူတွေကပြောလို့ပေါ့နော်ဒါတရားရေးဝန်ကြီးလို့ထားတယ်ပေါ့ဗျာဘာဖြစ်လို့အဲ့လိုပြောရတာလို့ဖြစ်တော့ဒီလိုမျိုးလို့ဘယ်ဆွဲထားလဲကျုပ်ကနိုင်ပါကျုပ်ကနိုင်ရင်သာသနာတော်ကြီးကကြောင်းလဲသွားမှာကြောင်းလဲရမယ်ဆိုဘယ်သူကြောင်းလဲနိုင်ပါတော့အပြောင်းလဲနိုင်ဘူးဆိုရင်ပြုတ်ပြဲတွေဖြစ်ကုန်မှာမဟုတ်လားပြုတ်ပြဲတွေဖြစ်ကုန်ပြီဆိုရင်သူတို့ဖွဲ့စည်းထားတဲ့တန်ခါဖွဲ့စည်းတိတ်တိတ်တဲတဲလေးမဖြစ်တော့ဘူးအဖြစ်တော့ရေသူတို့ကဆိုရှယ်လေးအစိုးရဆိုတာသူ့လက်အောက်မှာဘယ်သူမှလွတ်တာမရှိဘူးဖြစ်အောင်လုပ်ရမှာမဟုတ်လားဆိုရှယ်လေးဆိုတာသူ့လက်အောက်ကဘယ်သူမှလွတ်တာမရှိဘူးလို့ဘုန်းကြီးဆိုတာကတော့တဲ့သူနေတာဆိုတော့ရေကိုလက်ဝါးနဲ့မလိုက်တဲ့အခါမှာလက်ကြားထဲကနေရေထွက်သွားတယ်လို့ပြောပေါ့နော်ဘုန်းကြီးကဘာမှလုပ်လို့မရဘူးဟာလို့ပြောလို့လည်းတိခဲ့တယ်ဗျာအဲအဖွဲ့ကြီးဖွဲ့လိုက်တဲ့အခါကျမှအာနာရီအလိုက်တဲ့အခါကျမလေးသူလုံးချင်တာလုံးလို့ရတာဖြစ်သွားရောရတော့အဲ့ဒါကြီးကိုဥနေဝေကအတော်ကြီးကိုဝါတာအဲလဲဖြစ်ပြီးတခါလာဘဘာပြေရှိမြထောင်နေထဲမှာရှိနေတဲ့တခါတည်းအပြစ်ရနေတဲ့သူတွေအကုန်လွတ်စီဗျာဘာလို့လွတ်တာတော့လို့ဆိုလို့ရှိရင်တန်ခါဖွဲ့ကြီးဖွဲ့သိနိုင်တာဝါတာလို့ဟုတ်ပြီဟုတ်ပြီဟုတ်ပြီတဲ့အနေနဲ့ပေါ့နော်အဲ့တော့တန်ခါဖွဲ့ကြီးဖွဲ့သိနိုင်တာကိုပြရတယ်ဆိုသေတံကြပြီးတော့ထားတဲ့သူတွေဆိုရင်ထောင်ချက်နှစ်ကိုပြောင်းလိုက်အဲ့ဒီနှစ်ကသူထောင်နဲ့၈နှစ်ရှိပြီဆိုရင်သူ့လည်းလွတ်လိုက်တော့အဲ့လို၅နှစ်ရှိပြီဆိုတော့နောက်တန်နဲ့၃နှစ်လောက်နေသေးပေါ့နော်အဲ့ဒါနဲ့ပဲသူလွတ်ရမယ်ဘယ်လိုမှမကြထောင်မကြသေးဘူးတရားအထုံးပြပေးရသေးဘူးသူ့လူသားမှုလို့ပါတော့ရှိတယ်လို့ပြောတယ်သူ့ထောင်လေတံကြမယ်ဟာဆိုလို့ရှိရင်ထောင်၁၀နှစ်တည်းဘူးထိုင်အောင်ဘယ်လိုငယ်လာဆိုတော့အဲ့ဒါလည်းသိသိမှမဟုတ်တဲ့အတွက်ကျုပ်ကတည်းကဒါလေးကိုသေချာသိတယ်လို့ပြောတာကနော်ကဲဗျာတခါတည်းသူကပြတာဝန်တာပြီးတော့ဒီလိုလောက်လိုက်တာဘာဖြစ်လို့ဝန်တာတာတော့သူလောက်တာမဖြစ်ဘူးပထမတစ်ချိန်သူ84ခုနှစ်အခြေခံဥတွေထွဲပြီးတဲ့ခါကျတော့ဒီအခြေခံဥတွေအောက်မှာဒီခွန်ကြီးတွေရှိရပါအဲ့လိုရှိဖို့အတွက်တခါတည်းတန်ခါဖွဲ့ကြည့်ဖို့ဖွဲ့ရန်ကုန်ထဲမှာမဖွဲ့မန္တလေးထဲမှာလည်းမဖွဲ့ဘူးမော်ဘီမှာဒီခရစ်ရှိတယ်သူတို့စိုက်ပျိုးရေးခြံကြီးခါရှိတယ်။အဲ့စိုက်ပျိုးရေးခြံကြီးထဲမှာဘယ်မျိုးနယ်ကဘုံကြီး3ပါး4ပါးလောက်ဘယ်မျိုးနယ်ကဘုံကြီး3ပါး4ပါးလောက်အဲ့လူတွေပြင့်ပြီးတခါလာပြင့်တာတော့ကြာနာပြင့်တာအဲ့ဒီအုတ်ချိုရေးမှုကတေးချာချာလိုက်လာတာဒိုင်ဦးကဘုံကြီးကကျွတ်တို့ကြွာတာဟုတ်ဒိုင်ဦးကဘုံကြီးသူ့ပြင့်တဲ့ခါကျတော့သူ့မီးထားမှာအထက်တန်းတွဲနေပဲစစ်တန်းတွဲမှာတခါတဲ့ကနုဒံမှာပါထားတယ်ပြောတာကနုဒါပေါ့တော့ဘုန်းကြီးဆိုတာကနုဒါနဲ့ပဲဖင်ကိုတုတ်ရတာလို့ဆိုတဲ့အခါကျတော့ကဲအဲ့လိုကိုတခါတဲ့သူ့ရဲ့သူတို့မျိုးရဲ့အုတ်ချွေးမှုကနေပြီးတော့သူ့ကိုတခါတဲ့လိုက်ပို့ရတယ်အဲ့လိုနဲ့တခါတဲ့ဗတိပိတကတော့ကတော့ရှောင်းနေတယ်အဲ့လိုအော်ရှောင်းနေတဲ့အခါကျတော့အဲလူပစ်နဲ့ဘုန်းကြီးတွေကတခါတဲ့အားလုံးပခုတ်ကူကဥတ္တရဆိုတဲ့အလဲတိုင်းချာတော်ကြီးကနာရကချုပ်ကြီးသူကလည်းအဘိဓဇာမဟာရထာဂုရုကြီးပေါ့ဗျာနော်နောက်ဦးဇေနကဘိဝတကအတွေ့အမူချုပ်အဲ့လိုနဲ့သူတို့ဖြေနေကြအဲ့ဆွေးနွေးချက်ကိုရန်ကုန်ကညောင်ထုံးချာတော်ဆိုတဲ့ဆရာတော်ကနေပြီးတော့ကန့်ကွက်လာအဲ့ဒါနဲ့ပြတ်သွားဗျာပြတ်သွားကဲပြတ်ပါစေဟာဆိုပြီးတော့နေလိုက်တာဟာ80ခုနှစ်ရောက်မှသူတို့အကြံဉာဏ်ရပြီးဒီကလာအဲ80သူတို့ဟာသူတို့ဇန်ကအစီမင်းဆွဲသူတို့လုပ်ခြင်းတဲ့ဇန်ကအစီမင်းသူတို့အကြိုက်တယ်ပေါ့ဆွဲပြီးတဲ့အခါကျတော့ဒါညွှန်ကြားမှုတွေလည်းရှိနေပြီပေါ့နော်အဲညွှန်ကြားရေးမှုတွေကနေပြီးတော့ပြောအဲဘုန်းကြီး32ပါးလာမတည်ဘူးပြင်လိုက်တာဗျာဒါကြပြင်လို့ရအောင်ကတော့အဲ့ဒီတော့သာသနာရေးဝန်ကြီးဖြစ်တဲ့သူကိုဒီခါတဲ့တိပိတကကြီးပါအလှဝဲတွေပါလေလာလို့တိပိတကကြီးဆို6ကတ်သူတို့ကအနာသိမ့်ပြီတဲ့ဘသူကမရှိတော့သူတို့ဖျားဝဲတော့ဘုဒ္ဓဘာတိမရှိတော့အဲ့လိုမရှိတဲ့အတွက်တော့မှလှုပ်ရတယ်ဖျားဝဲဖြစ်လာအောင်
ဘယ်လိုလုပ်ရတော့ဆိုတော့ဒီပိတကရဲ့အတွေ့အမှုဖြစ်တဲ့တကားတယောက်ကပေါ်တော့ဥမြင့်ဆွေပဲအဲ့ဒီတကားတယောက်ကငါကရန်ကုန်ကဒီမိုးချိုးတရင်သာကိုကိုကနေပြီးတော့မန္တလေးကနေကူပြီးတော့မန္တလေးကနေပြန်ထုတ်မိုးချိုးတရင်သာကိုသူကပြန်ရအောင်အဲ့လိုလူပေါ့ဗျာအဲ့ဒီသူကနောက်ထုတ်ပြကြတော့သူပြန်ပြောတယ်အဲ့ပွဲစည်းလာအောင်အတွက်မွေကြီးနှကောင်ဖမ်းပြီးတော့အဲ့ဖျားရဲ့ရတဲ့ဆက်တော့ရတယ်ပါထည့်ပြီးဒီကလာကွန်ပလတ်စစ်ဟိုတင်းနေနဲ့ကာပေါ့ဗျာတာစကားရည်နဲ့ကာတာအာမွေရနေပြီးဖျားလာဖူးတယ်ဖျားလာဖူးတယ်ဆိုတော့ငကူတော့စီတဲ့ဒါကျော်နေရရွာရရဟာရအကုန်လုံးအဲ့ဖျားပွဲလာကြပြန်တာအဲ့လိုနဲ့စီသွားတာဗျာဟုတ်နော်အဲ့တော့စီသွားဆိုနောက်ကြတဲ့ခါကျသူလည်းပြန်ထွက်ရပြီပေါ့နော်သူလည်းတီဗီတကနေပြီးတော့လွတ်လဲ့ရပြီဆိုတော့ကြီးဝါသွားပြီအဲ့တော့သူ့ကိုကြမ်းမရေးဆောက်ချောက်တဲ့ရှာကြီးကသူ့အတွေ့အမှုဖြစ်သွားတယ်ခင်ဗျ။သူကပြောတယ်ဆိုတော့အဲ့ဒါကိုပြန်ပြောတာ။အဲ့ဒါဟာတဲ့သူလောက်တာပါတဲ့။အဲဖျားဝဲကအစီဝေးမရှိတော့တဲ့အတွက်ပြီးဝေးလာအောင်အတွက်ဝေးဝေးလောက်လေ။အမွေကြီးတွေကိုအဲ့လိုလောက်ထားတာနဲ့သူကိုယ်တိုင်ကနေထုတ်ပြောလို့ပြရ။သူကိုယ်တိုင်ကမပြောရင်ဘယ်လိုလုပ်သီးမလဲ။ရုပ်တော့တော့ပြောတဲ့အလေးထားရှိတယ်။ရုပ်တော့ဘယ်လိုပြောဆိုရုပ်ကကျုပ်တဲ့နောင်တော်ကြီးနဲ့ကျုပ်ရဲ့ထွေးပြီးတကားတော့ဗျာဘုန်းကြီးရောက်တော့မှာဟိုနာရွာတရွာမှာဆရာလေးတို့ရွာရဲ့အနောက်ဘက်သားရှင်အဲ့ရွာတရွာမှာရဟန္တာဖြစ်တယ်သွားကြည့်အောင်ကျုပ်တော့ပြောကြတယ်ခင်ဗျာအဲ့ဒီအိမ်ကနေပြီးတော့လှဲနေလိုက်ပို့ရတာပေါ့ဗျာလှဲနေလိုက်ပို့တဲ့ခါကျတော့ဝလီစီလိုက်တာလူတွေကလည်းအဲ့ဒီသွားခုတဲ့လူတွေကဘူးပြန်လာတဲ့လူတွေကပြန်လာကျုပ်တို့ကဲကဲခါကျလာဘုန်းကြီးတဲ့ဘယ်သွားမလို့ရဟန္တာသွားဖူးလို့တဲ့ရဟန္တာသွားဖူးတာလက်နဲ့သွားဖူးရတာလားဘောကဲကျွတ်တို့ကဲကြတာဗျာအဲကျွတ်တို့ကလည်းအဲ့ဒီရောက်တဲ့အခါကျတော့အဲ့ဒီရဟန္တာဆိုတဲ့ပုဂ္ဂိုလ်ကအိတ်တယ်ရှိရတဲ့ခါရယ်ခရင်းကြီးကလေငါပြကြည့်ပေါ့ဗျာနော်အဲ့ဒါကြီးထဲမှာတော့ဖြားလေးခင်းလို့အဲ့ဒီကလာတဲ့လူတွေတော်တော်များလာပြီဆိုရင်တော့ထထိုင်ပြီးတော့ဟုတ်တော့ထထိုင်ပြီးတော့တခါတိလာပေးတာโอ้ลูกเรียกกระโดดจ้าปี้ดอยสุเปียไอ้ตัวอายุจี้ไอ้พวกนี้เลยอ่ะอายุสระแล้วจุเลยติเกียอ่ะเลยป่ะติเกียอยู่รู้เบลูยูเลยสระแล้วไม่ติหรอกนอกจากมาติเลยมีโหเรมายีจีน้าโหตั้วได้คามียีจีน้าพวกเนี่ยไอ้น่ะตู้ตะเบ้เปียอ่ะตู้เจ้ามาซะพี่แล้วกวยหดตาอ่ะแหละအဲယူရဲနေပြီးဆိုးသားပြစ်လို့ပိုက်ဆံနေပါလေရလာတယ်ဆိုရင်အဲသူလည်းရတာပေါ့နော်ရလာတယ်ဆိုရင်သူ့ပြောင်ရတာပေါ့လေဟာဦးစရာဒီပိုက်ဆံကိုလှူခံလို့ဘယ်ဖြစ်မှာတော့ဒီပိုက်ဆံကြိုက်ထားတယ်ဆိုရင်တော့ပျက်စီးမှာပေါ့ဟာဟုတ်လားဒီလိုဆိုရင်တော့ပြန်လောက်အောင်အိမ်သားလေးသွားချပြန်တခါသူကနေပြီးတော့ဒီဆက်ကူကိုအိမ်သားလေးသွားချဖို့ကောက်တယ်ကဲသွားပြီကျက်ကိုလက်နဲ့ကြိုက်လို့ဖြစ်ပါမလားအဲ့လိုဆိုရင်ခါတူလေးနဲ့ညှပ်ပြီးခါအင်းနဲ့အင်းသားတော့ကြာတယ်ပြန်သာအဲ့ဒါသူเจ้าကပူစင်းဖြားတဲ့အဲ့ဒါသူเจ้าကနေပြီးတော့အဲ့လိုထွက်သွားရာနေပြီးတော့အဲ့ဒီကိုရောက်တာတဲ့ကြာလေးပါဘာเจ้าလို့တည်ဝင်ခန်းအဲဝင်ခန်းတဲ့ဝင်ခန်းဟုတ်တယ်ဗျာတော်เจ้าတကယ်ကောင်းတဲ့တော်เจ้าညက်လဲအကျယ်ကြီးပြီးတော့ခါတောင်းမောပါသူရှိပါအဲအဲ့ဒီခုနေအဲ့လိုတွေ့ရသူလူလားတော့ပြုဒုက္ခတွေတော်ပြားပါတယ်ဒါနဲ့ပြန်လာတဲ့ခါကျတော့ညို့ရဲ့တော်တော်ကြီးကိုပြောတော့အချင်းကြီးကတော့ရှော်လိုက်တာရှမ်းနေရတော့ရှော်လိုက်တာလို့အလကားဘာမှမသိတဲ့လူတွေပါလားပေါ့အမေအဲ့လိုပြောရတယ်ကွာတဲ့ဘာဖြစ်လို့တော့လို့ဆိုတော့ကြာငါတို့တရားမင်းဒီတဲ့သိုးသေးတယ်ဗျာဘာဖြစ်လို့ငါတို့တရားဒီရဲ့သူကလူကတယ်မင်းလူရမ်းတာလို့ကိုယ်ရတာပဲပြောကြသိမ့်ရှိဘူးတဲ့တို့ကြမဲ့မွေးဟိုတော့ဗျာဖျားဖူးနေတယ်လို့ဆိုတာမွေးတော့တို့ကြကိုးွယ်သေးတယ်အဲမွေးကိုးွယ်တာနဲ့လူကိုးွယ်တာဆိုရင်မဲ့ဘယ်ဟာဘယ်ဟာပို့ပြီးတော့ကျုံးတယ်လဲပေါ့ဗျာအာမွေးကတရိစ္ဆာဆိုတော့မွေးကိုးွယ်တဲ့တို့ကြလူတွေကပိုးညံ့တာပေါ့ကွာတဲ့ဗျာကဲသူကပြောတဲ့ခါကျအေးဗျာလို့ဟုတ်တာပဲလို့ကျုံးလဲအဲ့ကြမဲ့တွေးမိရတယ်ပေါ့ဗျာနော်ဘုန်းကြီးတောင်းလေးလေးနိုင်ဟုတ်ကဲ့ပါ။အဲဒါပြောတာတော့များတော့နားနိုင်ထိုးကနေနေတာမေးချင်တာရှိမေးပါဗျာနော်။ဟုတ်ပါပါ။အဲကျုပ်ကလည်းပြောတဲ့ဟာကတော့အချက်လက်နဲ့ပြောတာဆိုတော့အကုန်ရှည်တာကြီးတယ်ပြီ။